မင်္ဂလာပါရှင် Sustainable Agriculture စန္ဒာရဲ့2024ခုနှစ်အတွက်ဒုတိယခြေလှမ်းတစ်ခုဖြစ်တဲ့ Public Lecture Series ကိုတက်ရောက်ပါဝင်ပေးကြတယ်တဦးချင်းတယောက်ချင်းစီတိုင်းရောဆရာဒေါက်တာတင်မောင်အေးကိုရောအဲကျွန်တော်တို့ Sustainable Agriculture Center နေပြီးတော့မှမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကြောင်းဥစွာနှုတ်ခွန်းဆက်သပါပါရှင်ဒီပါလဲမှာပဲအချိန်လေးအနှဲငယ်နောက်ကျသွားတဲ့အတွက်လည်းအားလုံးကိုတောင်းပန်ပါတယ်ရှင်ကျမတို့ရဲ့အဖွဲ့အစည်းအားလုံးတည်ထားပြီးကြသည်ဖြစ်တဲ့အတိုင်းပဲဝါသနာတူစိုက်ပျိုးရေးပွဲရမန္တမတွေစုစည်းထားတာဖြစ်ပါတယ်2022ခုနှစ်ကနေစပြီးတော့ဆွေးနွေးပွဲတွေစကားဝိုင်းတွေကာလတူကာလရှိသင်တန်းတွေကိုဖွင့်ထားခဲ့တာဆိုရင်အခုဆိုရင်2024ခုနှစ်ကိုရောက်ရှိလာပြီဖြစ်ပါတယ်ကျမတို့အဖွဲ့အစည်းအားဆိုရင်လည်းပါဝင်တဲ့ဆရာဆရာမတွေဟာစေတနာဝန်ထမ်းနဲ့အကျိုးမြတ်မျိုးပဲနဲ့စိုက်ပျိုးရေးပညာဆိုင်ရာဗဟုသုတတွေကိုအခမဲ့ဖြန့်ဝေပေးနေတာဖြစ်ပါတယ်ရှင်အခုဒီကနေ့ public lecture series မှာတော့ဆရာဒေါက်တာတင်မောင်ကြီးကမြန်မာနိုင်ငံရဲ့ရေချေတက်တဲ့အနာဂတ်နဲ့စားနပ်ရိက္ခာဖူလုံရေးအတွက်အဓိကတော့ချက်သို့မဟုတ်ပြန်လည်ရှင်သန်အပ်ဖြစ်သောစိုက်ပျိုးရေးဆိုတဲ့ကောင်းစဉ်နဲ့ဆွေးနွေးပေးသွားမှာဖြစ်ပါလိမ့်ရှင်။ဆရာဆွေးနွေးပေးနိုင်ပါရန်ဆရာကိုပြကြပေးဖို့အတွက်ဆရာမဒေါက်တာမမှုကိုလေးစားစွာဖြင့်မေတ္တာရက္ခာပါလိမ့်ရှင်။ကျေးဇူးတင်ပါတယ်ရှင်။အလုံးမင်္ဂလာပါရှင်။ကျမတို့ Sustainable Agriculture Center နေပြီးတော့နှုတ်ဆက်ပါရရှင်ဒီနေ့ဟောပြောပေးမယ့်ဆရာဒေါက်တာတင်မောင်အေးရဲ့အကြောင်းလေးကိုပထမဦးစွာမိတ်ဆက်ပေးခြင်းပါရရှင်အဲဆရာဒေါက်တာတင်မောင်အေးဟာဆိုလို့ရှိရင်ကမ္ဘာစီးပွားရေးဖွံ့ဖြိုးမှုအတွက်စိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးမှုဟာအရေးကြီးတယ်လို့ယုံကြည်သူတဦးဖြစ်တာနဲ့အတူစိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးတိုးတက်ဖို့ဒီကမ္ဘာလုံးဆိုင်ရာသုတေသနလုပ်ငန်းမှာကဏ္ဍစုံစိုက်ပျိုးရေးပညာရှင်အဖြစ်နဲ့၎င်းမြေစီလွှာသိပ္ပံပညာရှင်အနေနဲ့၎င်းအနှစ်30လောက်အတွေ့အကြုံရှိတဲ့ဆရာတဦးဖြစ်ပါတယ်ဆရာဦးတင်မောင်ရေးဟာဆိုလို့ရှိရင်မြန်မာထိုင်းနယူးဇီလန်နဲ့ဩစတြေးလျနိုင်ငံတို့မှာပညာသင်ကြားခဲ့တဲ့အတွေ့အကြုံတွေရှိပြီးတော့နိုင်ငံတကာရဲ့ယဉ်ကျေးမှုတွေအတွေ့အကြုံတွေဗဟုသုတတွေအများစွာရှိတဲ့ဆရာတဦးဖြစ်ပါတယ်ဆရာနေခဲ့တဲ့ဒေသရဲ့နိုင်ငံရေးနဲ့ဆက်သွယ်နေတဲ့စီးပွားရေးလုပ်ငန်းတွေအကြောင်းကိုကောင်းစွာနားလည်တဲ့အပြင်အဲ့ဒီဒေသတွေဖွံ့ဖြိုးတိုးတက်ရေးအတွက်လိုအပ်ချက်တွေနဲ့ဆက်သွယ်နေတဲ့စီရင်နဘွားဘူးချောချရေးတဘာဝအရင်အမြင့်စီမံခန့်ခွဲမှုစိုက်ပျိုးရေးစားနပ်ရိက္ခာဖူလုံရေးနဲ့တဘာပေါက်ပတ်ဝန်းကျင်စီမံခန့်ခွဲရေးတို့ရဲ့အရေးပါမှုကိုအလေးနက်ထားတဲ့သူဖြစ်တဲ့သူဖြစ်ပါရဲ့ရှင်။ဆရာဒေါက်တာတင်မောင်အေးရဲ့ပညာအရေးချင်းလေးကိုလည်းမိတ်ဆက်ပေးရမယ်ဆိုလို့ရှိရင်ဆရာဟာစိုက်ပျိုးရေးတက္ကသိုလ်ကနေပြီးတော့စိုက်ပျိုးရေးသိပ္ပံပညာဘွဲ့ကိုရရှိခဲ့ပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့မှာရှိတဲ့ AIT ကနေပြီးတော့စိုက်ပျိုးရေးနည်းစနစ်အထူးပြုဘာသာရပ်နဲ့မဟာသိပ္ပံပွဲကိုရရှိခဲ့ပါရရှင်။ဆရာဟာမြေစီလွာသိပ္ပံပညာအထူးပြုနဲ့နယူးဇီလန်နိုင်ငံမက်ဆေးတက္ကသိုလ်ကနေပြီးတော့ပါရဂူပွဲကိုရရှိခဲ့ပါတယ်။ဒါအပြင်ဩစတြေးလျနိုင်ငံမဲလ်ဘုန်းတက္ကသိုလ်ကနေပြီးတော့ပါရဂူပွဲလွန်သုတေသနဖယ်လို့အနေနဲ့လုပ်ခဲ့သူဖြစ်ပါရရှင်။ဆရာရဲ့လုပ်ငန်းအတွေ့အကြုံတွေကိုမိတ်ဆက်မှာမယ်ဆိုလို့ရှိရင်ဆရာဟာနယူးဇီလန်နိုင်ငံမှာရှိတဲ့ Landcare Research Limited မှာchemical analyst အနေနဲ့၎င်းနယူးဇီလန်နိုင်ငံမက်ဆေးတက္ကသိုလ်မှာရှိတဲ့မြေဩဇာနဲ့ထုံးသုတေသနစင်တာမှာသုတေသနလက်ထောက်အနေနဲ့၎င်း International Center for Tropical Agriculture CET ရဲ့အာရှဒေသဆိုင်ရာပလောပီနန်သုတေသန program မှာအကြီးတန်းသိပ္ပံပညာရှင်အနေနဲ့12နှစ်တာလုပ်ခဲ့ပါတယ်ရှင်။ဒါ့အပြင်တရုတ်နိုင်ငံနဲ့ကမ္ဘောဒီးယားနိုင်ငံတို့မှာ UNDP ရဲ့ပလောပီနန် project တွေမှာဆိုလို့ရှိရင် APB ဆိုင်ရာသင်တန်းကျွမ်းကျင်တဲ့ဆရာတယောက်အနေနဲ့၎င်းအဖွဲ့ခေါင်းဆောင်အနေနဲ့၎င်းတာဝန်ထမ်းဆောင်ခဲ့ပါတယ်ရှင်။ဆရာဒေါက်တာတင်မောင်အေးဟာ APB ဆိုင်ရာအပင်အာဟာရ Institute IPNI မှာဆိုလို့ရှိရင်အရှေ့တောင်အာရှ program ရဲ့ Indo-China ကျွန်းဆွယ်ဒေသအတွက်အကြီးတန်းအကြံပေးအနေနဲ့လုပ်ကိုင်ခဲ့ပါတယ်ရှင်။ဆရာဟာအပူပိုင်းအာရှနဲ့ Pacific ဒေသတွေမှာတွေ့ရတဲ့အပင်အာဟာရမြေစီလွှာစီမံခန့်ခွဲရေးနဲ့ရေရှည်တည်တံ့တဲ့စိုက်ပျိုးသီးနှံထုတ်လုပ်မှုရာသီဥတုပြောင်းလဲမှုနဲ့လိုင်လျောညီထွေဖြစ်တဲ့စိုက်ပျိုးရေးနဲ့ပြန်လည်ရှင်သန်နိုင်တဲ့စိုက်ပျိုးရေးဆိုင်ရာပညာရပ်တွေနဲ့ပဲမှာဆိုရင်အထူးကျွမ်းကျင်ပြီးတော့အဲ့ဒီလုပ်ငန်းတွေမှာတာဝန်ယူဆောင်ရွက်ခဲ့တဲ့သူဖြစ်ပါတယ်ဆရာဦးဆရာဒေါက်တာတင်မောင်အေးရဲ့ဆွေးနွေးမှုတွေကိုဆက်လက်နားထောင်ရအောင်ပါရှင်။ဆရာဒေါက်တာတင်မောင်အေးရှင်အတွေ့အကြုံများကိုမျှဝေပေးဖို့ဖိတ်ခေါ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့။ဆရာဆရာမများညီကိုမောင်နှမများအားလုံးကိုမင်္ဂလာပါလို့ပြောပြပါစေ။
နောက်ကကြာရင်အခု sustainable agriculture center ကိုလည်းကျွန်တော်လိုအခုလိုဖိတ်ထားတဲ့ကျေးဇူးအများကြီးတင်ပါတယ်အခုကျွန်တော်ပြောမယ့်အကြောင်းအရာလေးကတော့ဆရာမပြောသားတဲ့အတိုင်းပဲ regenerative agriculture ဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်စပြီးတော့ပြောပြမယ်ကျွန်တော်တို့ရဲ့ဒီမြန်မာနိုင်ငံရဲ့ရေရှည်တည်တံ့တဲ့အနာဂတ်နဲ့စားနပ်ရိက္ခာပူလုံရေးအတွက်ဒီပြည်လဲရှင်သန်အားဖြည့်သောစိုက်ပျိုးရေးစနစ်ဟာဘလောက်အရေးပါတယ်ဘလို့အဓိကကြတယ်ဆိုတာကိုကျွန်တော်ပြောသွားမှာဖြစ်ပါတယ်เนาะအခုကျွန်တော်ပြောတဲ့ regenerative agriculture ဆိုတာကကျွန်တော်တို့အနေနဲ့ဘလို့အဓိပ္ပာယ်ဖွင့်ရမလဲဘလို့ဘာသာပြန်မလဲဆိုတာတော့အတိအကျရှိကြမှာရှိလိမ့်မယ်အဲ့ဒါကြောင့်ကျွန်တော်တို့ကတော့ပြန်လဲရှင်းတဲ့အားဖြည့်သောစိုက်ပျိုးရေးလို့ပဲပြန်လိုက်ပါလေเนาะအဲ့တော့ကျွန်တော်တို့ပြောချင်တာတစ်ခုကတော့ဗမာနိုင်ငံရဲ့ဒီစင်စက်မပြတ်တိုးတက်ရေးဆိုတာကကျွန်တော်တို့ဘာကိုပြောချင်တာလဲ sustainable ဆိုတာကတစ်ခုကတော့စနစ်ပဲဖြစ်ဖြစ်နည်းပညာရေးဖြစ်ဖြစ်သူဟာအဆင်ပြေလားမပြေဘူးလားเนาะစီးပွားအားဖြင့်လဲတွက်ချေကြိုက်လားမကြိုက်ဘူးလားနောက်မှကျွန်တော် socially acceptable လို့ပြောလို့ရတယ်ဒီကျွန်တော်တို့ရဲ့လူမှုရေးလူတွေအနေနဲ့လက်ခံလားမလက်ခံလားဘူးလားနောက်ဆုံးအချက်အနေနဲ့ကတော့ကျွန်တော်တို့ environmentally ဒီ friendly ဖြစ်မဖြစ်ပေါ့နိပတ်ဝန်းကျင်နဲ့တဘာဝတွေမှာလက်ခံလားဘူးရှိလားမရှိလားဆိုမူတည်ပြီးတော့မှကျွန်တော်တို့ကဒါစစ်တမ်းပြက်လက်ခံနိုင်မခံနိုင်ဘူးစဉ်းစားမှဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ပြောချင်တာကတော့စားနေအခါလို့ပြောတဲ့အခါမှာကျွန်တော်တို့ကဘယ်လိုစဉ်းစားလဲဆိုရင်တချို့တွေမှာဆိုရင်ကျွန်တော်တို့က food security လို့ပြောရင်food accessibility လို့ပါတယ်သူတို့ဒါကို assess လုပ်လို့ရမလားနောက်တစ်ခါကျတော့လေအဲ့ဒီနေရာမှာရှိနေပေမဲ့လေအဲ့ဒီလူတွေဟာဒါကိုကျွန်တော်တို့ဝယ်နိုင်တဲ့ဟာမျိုးပေါ့ affordable ဖြစ်မဖြစ်နောက်ကအားကြောင့်မလို့ကျွန်တော်တို့က food accessible ဖြစ်လား affordable ဖြစ်လား available ဖြစ်လားဆိုတာကိုကျွန်တော်တိုင်းတာရတာဖြစ်ပါတယ်เนาะအခုကျွန်တော်ပြောချင်တဲ့ဟာကတော့အဓိကဆရာမတို့ပြောသလို lecture ဆိုတာအထက်ကျွန်တော်တို့သိထားတဲ့ဟာလေးကျွန်တော်နားလည်ထားတဲ့ဟာလေးတွေကိုအခုတရားလာလူတွေကိုကျွန်တော်တို့ကမျှဝေခြင်းအပြင်ကျွန်တော်တို့ရှေ့ကျွန်တော်တို့ဘာဆက်လုပ်ကြမလဲဆိုတော့စဉ်းစားရမှာဖြစ်ပါလေ။အဲဒီတော့ကျွန်တော်အခုနောက်တစ်ခုပြောမယ့်ဟာလေးကတော့ဟုတ်ပါပြီ။ကျွန်တော်တို့ပြောနေတဲ့အဲပြန်လဲရှင်သန်အားဖြည့်သောစိုက်ပျိုးရေးပေါ့နော် regenerative agriculture ဆိုတာပါလေ။အဲ့တော့ဒီကိုကျွန်တော်စပြီးတော့ကျွန်တော်တို့စဉ်းစားလိုက်ကြအောင်။ဆိုတော့အဲ့ဒီမှာကျွန်တော်ပြောထားတယ်အဲ့ဒီregenerative agriculture ဆိုတာကဘာလဲဆိုတော့ကျွန်တော်တို့အတကယ်တော့အဓိကအားဖြင့်တိတိကျကျဒီပက်ခွင့်ဆိုတာဒီတော့လောလောဆယ်မရှိသေးပါဘူးဒါပေမဲ့ကျွန်တော်တို့နားလည်တာကဒီပထဝီမြေကြီးပေါ့နော်ဒီမြေကိုကျွန်တော်တို့ကဘယ်ပေါင်းစုံမှာဘယ်လိုအဓိကထားပြီးတော့ management လုပ်မလဲဆိုတာပေါ့စီမံအုပ်ချုပ်မလဲဆိုတာကတော့ဒီ regenerative agriculture မှာအဓိကကျတာဖြစ်တယ်နောက်ခါကျတော့ကျွန်တော်တို့ကဘာကိုစဉ်းစားလဲဆိုတော့မီးတွေရေတွေလူတွေကျွန်တော်တို့တဘာဝတော့ယာတိဥရီတောင်းနေတာတွေကိုကျွန်တော်တို့ဘလို့များကာကွယ်ကြမလဲဘလို့များဒီနောက်ပြီးကျွန်တော်တို့ရဲ့တန်ရာဇာတာတွေကိုဘလို့များဘူကောင်းအောင်လုပ်မလဲဆိုတာလေးကိုလေဒီ regenerative agriculture ကခင်ဟစေတာဖြစ်ပါတယ်နော်အော်ကျွန်တော်အားနာလို့ပြောကျွန်တော် slide တွေအကုန်လုံးကတော့အင်္ဂလိပ်လူတွေတွေဖြစ်နေတော့အခုကျွန်တော်တက်ရောက်လာကြတဲ့ညီကုံမောင်နှမလေးဆရာစမများကိုကျွန်တော်ဗမာလူမရင်းနိုင်တာကိုကျွန်တော်အများကြီးကျွန်တော်တောင်းပန်ပါတယ်နော်ဒါပေမဲ့ကျွန်တော်တော့ဗမာလူပဲဖြည်းဖြည်းပြောတော့မှာဖြစ်တော့တကယ်လို့နားမနေတာရှိရင်မရှင်းတာရှိရင်လည်းမေးလို့ရပါတယ်အဓိကကျွန်တော်တို့ပြောချင်တာတစ်ခုကတော့အခုခုနပြောတဲ့ regenerative agriculture မှာဒီအဓိကကကျွန်တော်တို့ကသူအသစ်တစ်ခုဖြစ်တာကတော့ရေပေါ့နော်တကယ်တော့ကျွန်တော်တို့ကညီလဲလူတယ်ရေလဲလူတယ်ပေါ့နော်အဲ့ဒီရေကိုကျွန်တော်တို့ဘယ်လိုရှော့ချမလဲအကောင်းဆုံးဖြစ်အောင်လုပ်မလဲဆိုတာတွေနောက်ကအဲ့ကျွန်တော်တို့စိုက်ပျိုးရေးမှာလိုအပ်တဲ့ကျွန်တော်တို့ခေါ်တာသွင်းအားစုတွေပေါ့နော်မမျိုးဩဇာတွေဖြစ်ရင်ဖြစ်မယ်တခြားလိုအပ်တဲ့အရာတွေလုပ်သမားလိုအပ်ချက် labor ဖြစ်ရင်ဖြစ်မယ်သတ်သဖြင့်အရာတွေကိုလည်းကျွန်တော်တို့ဘယ်လိုများရှော့ချလို့ရမလဲနောက်ကအဓိကကတော့ကျွန်တော်တို့ကဘာလဲဆိုတော့အဓိကကတော့မြေပေါ့နော်မြေပြည့်အောင်မှုကိုကျွန်တော်တို့ကဒီပေါ့နော်ဘယ်လိုခေါ်မလဲကျွန်တော်ခေါ်တော့ land degradation soil degradation ပေါ့เนาะအဲ့ဒါကိုအဓိကကျွန်တော်တို့ကဥတည်တာဖြစ်တယ်အဲ့ဒီဒုတိယဆိုတာမှာလည်း၃မျိုးကျွန်တော်တို့ရှိလိမ့်မယ်အရင်တော့ကတော့ကျွန်တော်တို့ကမြေဩဇာခန်းနေမြေစီခန်းနေဆိုပါတော့အဲ့ဒါကတော့ chemical ဓာတုပေါ့เนาะအဲ့ဒီဟာတစ်ခုပဲဖြစ်တယ်နောက်ပိုင်းကျတော့ကျွန်တော်တို့ကမြေစီတိုက်စားလာတွေပါလာတွေမြေတွေဒီမသူရဲ့ကျွန်တော်မြေရဲ့မြေသားတွေတောင်းနေတာပြတ်လာကျွန်တော်က physical destruction လေးကျွန်တော်တို့တွေ့ရတယ်နောက်တစ်ခါကျွန်တော်ကိုးနားလည်လာတော့ biological degradation ပေါ့เนาะမြေထဲမှာရှိတဲ့ဒီအချိုးပြူတဲ့ microbe လေးတွေသေဝါတာเนาะညော့နေတော့ဒါတွေကလည်းကျွန်တော်တို့
မိမှာကျွန်တော်တို့ကတဖြည်းဖြည်းကျော့ပါလာတာလို့ကျွန်တော်နားလည်လို့ရတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီစိုက်ပျိုးရေးနဲ့ဆက်နေတဲ့ကဏ္ဍတစ်ခုဖြစ်တယ်တစ်တော့ပေါ့တစ်တော့တွေပြုံးလာတာလဲကျွန်တော်ပြောချင်တဲ့တစ်တော့ပြုံးလာတာခါမှာလဲ swipe cover တွေမဟုတ်ဘူးကျွန်တော်တို့ကဘာပြောချင်တာလဲဆိုတော့အဲ့မှာရှိတဲ့ဒီတစ်တွေရဲ့ value ပေါ့ကျလာတယ်ဘာလဲတန်ဖိုးကြီးတစ်တွေထုတ်သွားတယ်တန်ဖိုးနဲ့တစ်တွေပဲချန်ခဲ့တာလဲဒါလဲကျွန်တော်တို့မှာ degradation ဖြစ်တယ်လို့ပြောလို့ရတယ်เนาะဒါပေမဲ့ကျွန်တော်တို့စိုက်ပျိုးရေးလုပ်တဲ့ခါမှာလေသွားတွေအဖူကတော့ဒီအထွက်နှုန်းတိုးဖို့လဲလိုတယ်နောက်တစ်ခုကအဓိကကျတာတော့တို့ရဲ့ဒီစားဝတ်နေရေးအတွက်အကျိုးမြတ်ရဖို့အဓိကလိုတယ်ဒါကြောင့်မလို့ profitable ဖြစ်တဲ့ side business နဲ့ကျပ်ဖို့ဆိုတော့လေလိုတယ်ဆိုတော့လေကျွန်တော်မမေ့ဖို့လိုတယ်နော်အဲ့ဒါနဲ့ပြန်ပြောလိုက်မယ်ဆိုရင်ကျွန်တော်မန္တလေးရဲ့ဒီ agriculture landscape ကိုပြန်ကြည့်ကြည့်ရအောင်ကျွန်တော်ဘာကြောင့်အဲ့လိုတွေပြောနေကြတာလဲနော်ဆိုတော့အဲ့လိုပြောတဲ့အခါမှာဗမာပြည်ရဲ့ဟာမှာဆိုရင်လူတိုင်းအကုန်တည်ပြီးသားဖြစ်တယ်ဗမာနိုင်ငံအားဆိုလို့ရှိလို့ရှိရင်တော့အဓိကအားဖြင့်တော့ side business ကိုမိခွာတယ်နော်အဓိကအဖြစ်ဗမာပြည်မှာရှိတဲ့လူတွေရဲ့ဘဝတွေပေါ့နော်ကျွန်တော်တို့ဒီ2020တခုနှစ်20တခုနှစ်ကောက်ခံတာကြာရရတော့တကယ်ဗမာပြည်မှာဆိုရင် about 900ခန့်လုံးလောက်ကတော့နေမှာနေတယ်ပေါ့နော်ဟိုကျွန်တော်တို့ဒီကျေလက်ဒေသမှာနေကြတယ်နော်အဲ့မှာလဲဒီကျွန်တော်တို့ရဲ့ဒီ GDP ကလဲ22ရာခိုင်နှုန်း22ခန့်လုံးလောက်ကတော့ set view ကလာလို့ပြောကြတယ်ဆိုတော့ကျွန်တော်ပြောချင်တာကတော့ဒီဆက်ဒီလူတွေတိကြတာစိုက်ပျိုးရေးဆိုတာသူတို့ထင်တာကတော့ကျွန်တော်တို့လက်ရှိရဲ့ပြင်းမြင်လိုက်တာတော့လေယာဉ်လုပ်ငန်းစပားစိုက်တာအလောက်ပဲပြင်းမြင်တာတကယ်တော့ကျွန်တော်တို့ပြင်တဲ့စိုက်ပျိုးရေးဆိုတာကအဲ့ဒါတည်းမကဘူးကျွန်တော်တို့ကဘာလဲဆိုတော့ဒီစိုက်တာပြိုးတာပါတယ်မွေးမြူတာပါတယ်ငားတော်မှပဲငားမွေးတာတွေပါလာတယ်နောက်ပြီးတစ်တော်နဲ့တိနံရောစိုက်တဲ့ agroforestry ပါလာတယ်ဒါတွေအရဆိုလို့ရှိရင်လည်းစိုက်ပျိုးရေးကဏ္ဍမှာကျွန်တော်တို့ပါတာဖြစ်တယ်နောက်ခါကျတော့အဲ့လားနွဲ့နွဲ့နဲ့တီးနွယ်နေတဲ့လူတွေကြပြန်တော့လေကျွန်တော်စိုက်တဲ့လူတယောက်တည်းမဟုတ်ဘူးအဲ့စိုက်တဲ့လူတွေကိုရောင်းပေးတဲ့ဒီ format ဒီ twin house တွေရောင်းပေးတဲ့လူတွေเนาะနောက်ပါကျွန်တော်အဲ့အရာကြီးကိုကျွန်တော် process လုပ်တာပေါ့เนาะထပ်ပြီးတော့ဒီတံပိုးမြေကုန်နေလုပ်တဲ့လူတွေကလည်းစိုက်ပျိုးရေးမှာပါဝင်နေတာကိုတွေ့ရတယ်အဲ့တော့ကျွန်တော်တို့ဒီမှာပြီမှာတော့သိကြတာတော့စိုက်ပျိုးရေးကဏ္ဍကြီးဟာကျွန်တော်မှာအတွက်အရေးအကြီးတယ်နောက်ကျွန်တော်ဒေတာပေါ့ကြီးလက်ပြည်သူတွေအတွက်ကတော့ပို့ပြီးတော့အရေးကြီးတယ်လို့ပြောကျင်တယ်နော်နောက်တစ်ခုကအဲ့လိုတစ်ဆက်ချင်းကပြန်ကြည့်မယ်ဆိုရင်ဟုတ်ပြီကျွန်တော်တို့မှာအင်းရေကိုခဏထားလိုက်တော့နော်ဟုတ်တယ်ကျွန်တော်တို့မြေရှိတယ်ကျွန်တော်တို့ဒီမြေကြီးကိုကျွန်တော်ဘလို့ကျွန်တော်တို့ကဒီ land resource ပေါ့နော်အဲ့အရာတွေကိုကျွန်တော်တို့ဘလို့များညင်ကြမလဲကြည်ကြမလဲနော်ဘလို့တုံးကြမလဲလို့စဉ်းစားတဲ့ခါကြရင်အဲ့ဒါလည်းကျွန်တော်တို့ရဲ့ဒီတဘာဝဒီကျွန်တော်တို့မှရှိနေတဲ့ညီကျွန်တော်တို့မှရှိတဲ့ရည်ကိုကျွန်တော်ကောင်းမွန်စွာအသုံးချတတ်ဖို့လိုတယ်အဲ့လိုကြည့်တဲ့အခါမှာကျွန်တော်တို့ဒီ data လေးကတော့2019နှစ်လောက်ကဒီမြန်မာဒီစိုက်ပျိုးရေးဝန်ကြီးဌာနထုတ်တဲ့ data ဖြစ်တယ်เนาะအဲ့ဒါကတော့ကျွန်တော်တို့ကြည့်တဲ့အခါကျရင်ဗမာပြည်ရဲ့ဒီ3ပုံ2ပုံလောက်ကျရှိတဲ့ညီဟာเนาะဒီစိုက်ပျိုးမြေကြီးတွေ့ရတာအတွေ့တယ်နော်တကယ်တော့ကျွန်တော်လှက်ထားတဲ့မြေတို့စိုက်ပျိုးနေတဲ့မြေတို့အဲ့ဒါတော့တကယ်တော့လည်းညားလာတယ်တော့မဟုတ်ဘူးနောက်ပြီးတစ်တော့မှကြည့်မယ်ဆိုလို့ရှိရင်လည်းကျန်တဲ့ဟာကတော့ပြပေါ့ပေါ့လို့25ရက်ခန့်လောက်ကတစ်တော့ပြတာကိုတွေးရတယ်ပေါ့နော်ကျွန်တော်ပြောချင်တာကတော့ဒီ3ပုံ2ပုံလောက်ရှိနေတယ်ကျွန်တော်တို့ဘယ်စိုက်ပျိုးတဲ့3နေသေးတယ်လူတွေကတော့ပြောကြလိမ့်မယ်ဒီလောက်မြေကြီးညားနေတာကွာမင်းတို့ကတော့ဘာကြောင့်များသိရမလားခုနကအကင်လုံးတို့ချက်တဲ့ခါတိုးမထုတ်နိုင်တာလေလို့မေးစရာမေးခွန်းနေတော့ရှိတယ်။ဒါပေမဲ့ကျွန်တော်တို့နားလည်နေရတော့ကျွန်တော်တို့ရှိနေတဲ့ဒီမြေလေးကိုတက်နိုင်သလောက်ကျွန်တော်တို့ရဲ့နောက်လာမယ့်အနာဂတ်အတွက်ကိုချိုးချံချွေတာကောင်းမှုသာထားခဲ့မယ်ဆိုလို့ရှိရင်တော့နောက်လာမယ့်မျိုးဆက်သူတွေအတွက်ပို့ပြီးတော့အဆင်ပြေမယ်လို့ကျွန်တော်တို့ထင်တယ်။အဲ့ဒီတစ်ဆက်တည်းမှာပဲနောက်ဆက်လိုက်မှာပြပါလိမ့်မယ်။ဆိုတော့ကျွန်တော်တွေ့ရတာကတော့ဗမာမျိုးပုံကျွန်တော်ပြထားတယ်။အဓိကကတော့မာမျိုးပြထားတဲ့အခါမှာဆိုလို့ရှိရင်တော့ဒီမြကြီးလေးပဲဆိုတော့ပြောစရာမလိုဘူးလေနော်တံတွေမြင့်ရှိတယ်အရာဝတီမြင့်ရှိတယ်ချင်းလေးမြင့်ရှိတယ်အဲ့ဒါပြောစရာမလိုတကယ်တော့ဘာကိုကျွန်တော်ပြောချင်တာလဲဆိုတော့အဲ့ဒီမြကြီးလေးတဲ့မှာရှိနေတဲ့ဟာတွေနောက်တော့ကျွန်တော်အင်းလေးကံလို့ဟာမျိုးအင်းတော်ကြီးကံမှာရှိတဲ့ရေဒုတီကျွန်တော်မှာပြည့်ပြတ်အင်မတန်မှအရေးကြီးလာတယ်အဲ့ဒီမြတီမှာရှိတဲ့ဒီဒီတန်ဇာတ်ကိုလည်းကျွန်တော်တို့ကတံပိုးမချသွားအောင်မပြည့်စည်သောထိမ့်သိဖို့လေလိုအပ်တာကိုကျွန်တော်ပြောခြင်းနဲ့ဆိုတော့ကျွန်တ
ျွန်တော်ချင်းနောက် slide တစ်ခုကျွန်တော်ပြောမယ့်ခါမှာကြတော့ဟုတ်ပြီကျွန်တော်တို့သုံးခုတပုံစိုက်တဲ့မြေတွေရှိတယ်နော်ဆိုတော့သုံးခုစိုက်တဲ့မြေမှာကျွန်တော်ဘာတွေစိုက်ကြလဲနော်ဘာပြတ်စိုက်ကြလဲဆိုတော့ကျွန်တော်ပြန်ကြည့်ကြည့်တဲ့ခါကျရင်ကျွန်တော်တို့တွေ့ရမှာဖြစ်တယ်ဆိုဆရာမကြီးနောက် slide လေးနှစ်ခုလောက်ဆရာရွှေ့ပေးပါဦးဟုတ်ပြီနောက်တစ်ခု major crop မှာကြည့်လိုက်ပထမအရင် slide နောက်တစ်ခုအရှိရှိရှိဆိုတော့အဲ့ဒီကျွန်တော်ပြောမှုရှိโอเคအဲ့ဒါပြောလို့ရှိရင်ကျွန်တော်လူတွေနားလေတာကတော့ဟုတ်တယ်ဗမာပြည်ကတော့ထေချာတော့စပားဆိုင်တာပဲဟုတ်လားအဲ့တော့ပေပြောင်းဟိုကျွန်တော်တို့ဒီပေမျိုးစုံနော်ကျွန်တော်တို့အဓိကကြည့်လို့ရှိလို့ရှိရင်လည်းပေမျိုးစုံမှာကြည့်လို့ရှိရင်လည်းကျွန်တော်တို့မှတ်ပဲတို့ဒီဘယ်လိုခေါ်မလဲဒီပေစင်ကုန်တို့ပေတီစင်တို့အဓိကတွေ့ရတာဖြစ်တယ်ဒီထဲမှာတော့ကျွန်တော်မထည့်ထားတာချစ်ပြီးပေါ့နော်ဒီကျွန်တော်တို့ကလည်းပဲလဲပါသေးတာပေါ့နော်အဲ့ဒါကိုပဲဒီကပြောကြတယ်ထားပါတော့အဲဒါတွေကလည်းဟုတ်တယ်ဗမာပြည်မှာစပားပြောင်းစိုက်တယ်ကျွန်တော်ပြောင်းလဲစိုက်တယ်အဲ့ဒါတွေဗမာစိုက်ကြလေဆိုတော့ထပ်ကြည့်ကြအောင်เนาะပေချာတော့ကျွန်တော်တို့သိတာတော့ကူးစားရခိုင်လုံးလောက်ဖြစ်တဲ့ food production အဲ့ဒါတွေအကုန်လုံးကတော့တကယ်ကျွန်တော်တို့ရဲ့လက်ကွက်ငွေတောင်သူရှိရလာတာလို့ကျွန်တော်တို့သိထားရတယ်เนาะဆိုတော့အဲ့ဒါကိုဆက်ပြီးကြည့်လိုက်မယ်ဆိုရင်တကယ်ကြည့်တဲ့အခါကျတော့ကျွန်တော်တို့ဗမာနိုင်ငံကြီးဟာတကယ်တော့ဒီကျွန်တော်တို့ crop production ကိုပဲကြီးကြီးเนาะ animal production ပဲကြီးကြီးတကယ်တော့အင်မနာမှာပဲကျွန်တော်တို့ဘယ်လိုခေါ်မလဲ diverse ဖြစ်တယ်ပြောလို့ရတယ်ပေါ့เนาะအမျိုးစုံကျွန်တော်တွေ့ရတယ်เนาะကျွန်တော်တို့ land site တာတွေ့မယ်ယာ site တာတွေ့မယ်အဲ့ထဲမှာလေပြီးနံမျိုးစုံ site တယ်ပြီးသေးကြတော့မျိုးပေါင်း60 90မကဘူးကျွန်တော် site တာကိုတွေ့ရတယ်အဲ့ site တဲ့ခါမှာလေမတူညီတဲ့ကျွန်တော်တို့ရဲ့စက်ပြိုးရေးနဲ့ဆိုင်တဲ့ဒီပေါ် agroecological zone တွေမှာမတူတာကိုစိုက်တာပြောရတယ်။အဲ့တော့ဒီဓာတ်ပုံလေးမှာကြည့်မယ်ဆိုတော့ကျွန်တော်တို့လူတွေသိထားတယ်လို့ပဲဟုတ်ပြီဗမာပြည်ကစတီမရာတူရစ်စပါပြောင်းပဲဆိုတော့အဓိကပဲလေးမျိုးပေါ့နော်ပဲသုံးမျိုးဒါတွေမဟုတ်ဘူးကြည့်လိုက်ပါကျွန်တော်တို့တောက်တုံနေတယ်ကျွန်တော်ငရုတ်သီးဆိုလို့ရှိရင်လည်းအစိမ်းလည်းရှိမယ်အဆိုးလည်းရှိမယ်အချောက်လည်းရှိမယ်ကျက်တုံရှိပဲငြုပ်သီးရှိမယ်ကျွန်တော်တို့မထင်တာတွေပေါ့ပဲဆိုလဲပဲမျိုးစုံရှိတယ်အဲ့ဒါမျိုးတွေ့ရမှာဖြစ်တယ်ဒီတင်မကဘူးတခြားကျွန်တော်တွေဟင်းသင်းဟင်းရွက်တွေကျွန်တော်တွေတစ်သီးဥလားကျွန်တော်တို့အများကြီးစိုက်ကြအောင်လဲကျွန်တော်တွေ့ရမှာဖြစ်တယ်เนาะထားပါတော့နောက်တစ်ခွက်ကိုကျွန်တော်ပြန်ကြည့်တဲ့ခါကျရင်ကျွန်တော်တို့ဘာကိုကြည့်လိုက်လဲဆိုတော့2022ခုနှစ်23ခုနှစ်မှာတို့ထုတ်ပြန်ထားတာရှိတယ်အပီပီဆိုင်ရာကျွန်တော်တို့ဒီ food policy အနေပြီးတော့ထုတ်ထားတာရှိတယ်เนาะအဲ့တော့သူတို့လုတ်တဲ့ခါ survey လုတ်တဲ့ခါကျတော့ဗမာပြည်မှာသူတို့ကတော့နေရာအနှံ့တော့သူတို့လုတ်တာပဲပေါ့เนาะအဓိကအပြင်ကျွန်တော်တောင်ကုန်းဒေသတွေเนาะနောက်ခါကျတော့အပူပိုင်းဒေသတွေတောက်လို့ရှိရင်မြို့ဝကျွန်းမဒေသနောက်ခါကျတော့ကျွန်တော်တို့ရဲ့ဒီကန်ယူနန်ဒေသတွေလုတ်ကြတော့တောင်သူအားဖြင့်တော့သူက4000တော့သူတို့လုတ်လိုက်တယ်ဆရာမကြီးနောက်နှစ်ခုလောက်ဥမာနောက်နှစ်ခုလောက်သွားမယ်ထင်တယ် slide ကနောက်တစ်ခုဟုတ်ကဲ့အဲ့မှာတွေ့ရမှာဖြစ်တယ်เนาะပေကြာတော့သိရမှာအဲ့4000လောက်5000လောက်ကလည်းတော်တော်လေးကိုကျွန်တော်နိုင်ငံနဲ့နားလည်လို့ရတယ်ပေါ့เนาะအဓိကအဲ့မှာ तू တွေ့တဲ့ခါဒီမှာတော့ဘာကိုပြထားလဲဆိုတော့စပားကိုပြထားတယ် rice ပေါ့เนาะနောက်ပြောင်းပြပါတယ်နောက်တော့မြေပဲပါတယ်နှမ်းပါတယ်နောက်ခါကျတော့ဒီပဲစင်ပါတယ်ပဲစင်ကုန်ပါတယ်နောက်ခါကျတော့အံဩစရာပဲကျွန်တော်တို့ကပါလဲဆိုကွင်းရပါပါတယ်သူတို့လေ့လာထားတာထားပါတော့အဓိကကျွန်တော်ပြောချင်တာကဘာပြောချင်တာလဲဆိုတော့စတေဂျာရောကျွန်တော်တို့ဒီနေပေါ်ကန်ယူရန်နော်အညာဘယ်နေရာမှာမဆိုကျွန်တော်ကစပားအရေးကြီးတာကိုတွေ့ရတယ်ဒီလုံးခြုံကြီးစပားအရေးကြီးတယ်ပေါ့တတ်တယ်ဒါတော့သိကြတယ်ပြောကြမလို့ဒါပေမဲ့ကျွန်တော်တို့ပြောင်းဝပြန်ကြည့်တဲ့ခါကြလို့ရှိရင်ပြောင်းဟာကျွန်တော်တို့ရဲ့ဒီတောင်ပေါ်ဒေသတွေအတွက်တောင်တန်းဒေသတွေအတွက်ကတော့ကုန်းမြင့်ဒေသတွေမှာအရေးကြီးတာကိုတွေ့ရတယ်နော်အဲ့ဒါကတော့လေတခြားကျွန်တော်တို့ဒီကာယဝရန်ဒေတာနဲ့ရှင်လို့ရှိရင်ပေါ့နော်နောက်ခါကျတော့ဒီတခြားဟိုဟာတွေဖြစ်တဲ့ဒီနှံတို့နောက်ခါကျတော့မြေပဲတို့ကတော့ကျွန်တော်တို့အပူပိုင်းစုံမှာအရေးကြီးတဲ့အကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒါလည်းဒါသူတို့ရဲ့ဒါဒီဘယ်လိုခေါ်မလဲမြန်မာနိုင်ငံစိုက်ပျိုးရေးရဲ့ performance survey မှာလုပ်တဲ့ခါကျတော့သူတို့ဒါထုတ်ထားတဲ့ဟာပေါ့လေဒါပြောကျင်တာကတော့ကျွန်တော်တို့တည်းမှာဒီသီးနှံကြီးအရေးကြီးတယ်ဆိုတော့ဒါပြဟုတ်ပါပြီကျွန်တော်တို့ဒီသီးနှံကြီးရဲ့ဟာကိုပဲကျွန်တော်ထွက်နှိုးနေကိုကြည့်တဲ့ခါကျတော့တွေ့ရတိုင်းပဲစပားဆိုလို့ရှိရင်လည်းအဲ3တန်ခွဲလောက်ပေါ့နော်တစ်ဟက်တာကိုရှိတယ်ဒါကတော့ကျွန်တော် average ကိုကျွန်တော်ပြောနေတာပေါ့နော်ကောင်းတဲ့နေရာလည်းပိုကောင်းမယ်ရိုးတဲ့နေရာလည်းပိုရောက်မယ်ပေါ့နော်
တော့ပြောင်းဆိုလို့ရှိရင်လည်း၃နံဝဲကြော်ကြော်လောက်ထွက်တယ်ပေါ့နော်နောက်လို့ရှိရင်ပဲစင်းကုန်ဆိုလို့ရှိရင်တော့တထန်လောက်မပြည့်ဘူးနော်တို့အဲ့နှမ်းဆိုလို့ရှိရင်လည်းတန်ဝက်လောက်မရှိဘူးပေါ့နော်ထားပါတော့ပြောချင်တဲ့သဘောကတော့ကျွန်တော်တို့စိုက်နေအဓိကစိုက်နေပြီးနံရီတောင်မှပဲသူရရှိနိုင်တဲ့ဒီပိုတရှယ်ရင်းနာကြည့်မယ်ဆိုရင်ကျွန်တော်အများကြီးအထွက်နေတာကိုကျွန်တော်ဝင်းနေစွာနဲ့တွေ့နေရတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒါဘာကြောင့်လဲကျွန်တော်တို့ဒါလေးကိုဘယ်လိုကျွန်တော်တို့ဆက်ပြီးတိုးတက်အောင်လုပ်မလဲဆိုတာကိုတော့ကျွန်တော်တို့အများကြီးစဉ်းစားရလိမ့်မယ်ဆိုတော့အဲ့ဒါကိုတစ်ဆက်တည်းမှာပဲဟုတ်ပြီကျွန်တော်တို့ကဒါဆိုကျွန်တော်ပြန်ကြည့်ကြတော့မယ်ကိုယ်နိုင်ငံကြီးကိုဆိုတော့နောက်တစ်ခုမှပြန်ကြည့်လို့ရတယ်ကျွန်တော်ဆိုးဆိုးကပြောခဲ့သလိုပဲနောက်စလိုက်မှာဆိုလို့ရှိရင်ဒီဗမာနိုင်ငံကြီးဟာတခြားနိုင်ငံတွေနဲ့တော့တော်တော်ကွာကြားတာကိုတွေ့ရတယ်အင်္ဂလိပ်လိုပြောလို့ရှိရင်တော့ diverse country ဖြစ်တယ်လို့ပြောလို့ရတယ်ဒါပေမဲ့ဒီထဲမှာတော့ကျွန်တော်ကအဓိကကတော့မြေကြီးတွေကတနည်းတနည်းမတူဘူး diverse ဖြစ်တာကိုကျွန်တော်ပြောပြခြင်းနဲ့เนาะဟိုနောက်ပြီးလို့ရှိရင်ညာဘက်အစုံဆုံးကဟိုမှာကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကပြည်ရယ်ဒီ hilly zone ဆိုတဲ့ဒီတောင်တန်းဒေသတွေပါမယ်เนาะအဲ့ဒီမှာဆိုလို့ရှိရင်တော့မြောက်ဘက်ဆုံးမှာပါမယ်ကချင်တို့ဘားတို့မှာနောက်ပြီးလို့ရှိရင်လည်းချင်းရခိုင်မှာရှိတဲ့ western plain မှာလည်းပါမယ်နောက်ဘက်မှာပေါ့เนาะအရှေ့ဘက်မှာဆိုလည်းရှမ်းကုန်းပြည်မြေပေါ့เนาะကရင်နေထိပါတာပေါ့เนาะအဲ့ဒါကိုလည်းကျွန်တော်တို့ကဒီတောင်တန်းဒေသလို့ပြောလို့ရတယ်เนาะအလဲပိုင်းမှာဆိုလို့ရှိရင်လည်းဒီမူနေရေရှားပေါ့เนาะအပူပိုင်းစုံတွေတွေ့ရမယ်နောက်ရခိုင်တို့ပါလို့တင်လာရို့မှာဆိုလို့ရှိရင်လည်းကျွန်တော်တို့ကပါလို့ရှိရင်လည်း coastal region ကိုတွေ့ရမယ်အဲ့ဒါဝိမာဒေတာသဘောပြကျင်တာတော့ကျောင်းနိုင်ငံကြီးဟာစိုက်ပျိုးရေးဒီ agricultural agriculture ecological and industrial solution နဲ့ diverse ဖြစ်တာကိုတွေ့ရတယ်။နောက်ခါကြာလို့ရှင်အလဲပုံမှာကြည့်မယ်ဆိုလို့ရှင်လည်းကျွန်တော်နိုင်ငံမှာနေတဲ့ပြောတဲ့စကားတွေနေတဲ့လူမျိုးတွေအားလည်းအင်မတန်မှ diverse ဖြစ်တာကိုတွေ့ရတယ်။ဆိုတော့ကျွန်တော်ကမြေအမျိုးအစားအဖြစ်မြေအတန်းအစားအဖြစ်လည်းကျွန်တော်ကပို့ပြီးတော့ဒီဘယ်လိုခေါ်မလဲ diverse ဖြစ်တယ်ဆိုတော့ဒါကတော့ကျွန်တော်တကူဒီထက်အပြင်တခြားကျွန်တော်တို့ရဲ့ domination ပေါ့နော်အဲ့ဒါလည်း diverse ဖြစ်တာကိုတွေ့ရတယ်နော်ကျွန်တော်တို့ရဲ့ကိုယ့်ရဲ့ယုံကြည်မှုကျွန်တော်တို့ရဲ့အလေးထားတွေအားလည်းတွေ့ရတယ်ဆိုတော့အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကပြောတယ်အဲ့လိုတွေဖြစ်နေလို့ရှိရင်ငါတို့ကခုနကကျွန်တော်ပြန်သွားကျင်တာကျွန်တော်တို့ရဲ့ဒီရှင်တန်ပြန်လဲရှင်တန်အားဖြည့်သောစိုက်ပျိုးရေးကိုလိုလားမလိုဘူးလားလို့စဉ်းစားတဲ့ခါကျဘာကြောင့်ကျွန်တော်တို့ကဒါကိုလိုလဲဆိုတာလေးတွေကျွန်တော်အကုန်လုံးမျှကျင်ပါတယ်เนาะအဲ့ဒါ Next slide လေးကိုကျွန်တော်တို့ကြည့်လိုက်ကြအောင်အဲ့လိုပြောတဲ့ခါမှာတွေ့ရလိမ့်မယ်လမ်းညာဘက်မှာတကူကတော့ကျွန်တော်တို့ဒီစိုက်ထားတဲ့ဟာလေးမှာကျွန်တော်တို့ဒီစပားလေးဒီခေါ်မလဲဒီ upland လေးစိုက်ထားတာတွေ့ရမယ်အောက်ဆုံးကြီးမှာတော့ကျွန်တော်တို့ကဒီတောင်ကုန်းမဲရှိတာပေါ့နော်မြေပြက်နေတာကိုတွေ့ရတယ်ဆိုတော့ဘာကြောင့်ကျွန်တော်တို့လို့လဲဒီကျွန်တော်ချင်းကပြောခဲ့တယ်ဗမာပြည်ကအင်မတန်မှပဲဒီ fault die ဖြစ်တယ်ပေါ့နော်မြေဩဇာထက်တန်းနေနောက်ဆိုတကယ်ပင်တော့လေကျွန်တော်တို့ဒီမှာပြည်ကတကယ်ခုအချိန်မှာပြန်ကြည့်တဲ့ခါမှာကျွန်တော်တို့ထင်ရတယ်ကျွန်တော်တို့သိထားခဲ့တဲ့ fertile land fertile soil အခုချိန်မှာရှိတင်တဲ့တော့မရှိတာကိုသိကြတယ်။နောက်ခါကျတော့ biodiversity ပျောက်သွားတာကိုတွေ့ရတယ်။နောက်ခါတစ်ခါကျရင်ကျွန်တော်တို့သိနေတဲ့ကျွန်တော်တို့ indigenous knowledge ပေါ့ကျွန်တော်တို့ဒီမှာသိနေတဲ့ဒီဘယ်လိုခေါ်မလဲ။ဒီဆိုင်ရပြိုးနေဆိုင်နာเนาะဒီအသက်ပညာနဲ့ဆိုင်နာတွေကလည်းကျွန်တော်ပျောက်လာတာကိုတွေ့ရတယ်။တစ်ခါအပြင်ကြည့်မယ်ဆိုလို့ရှိရင်ဒီသိနှံမျိုးတွေတိရစ္ဆာန်မျိုးတွေဥမာပြင်သိနံဆိုလို့ရှိလို့ရှင်ဥမာပြင်မြေစပါးဆိုလို့ရှင်ကျွန်တော်တို့နောင်မွန်ဆန်ဆိုပါတော့အရှက်ပြင်မှာနောင်မွန်ဆန်ဆိုရင်အခုဆိုတိတ်မရှိတာကိုတွေ့ရတယ်။နောက်ပြီးဟင်းကပောင်းဒီလို့ခေါ်ရခိုင်မှာရှိတဲ့ဟင်းကပောင်းဒီဆိုတဲ့ဒီကျင်းငါဒီလို့ဆန်ဆိုင်အသီးမျိုးကလေအင်မတန်မှရှားလာတာကိုတွေ့ရတယ်ပေါ့နော်။ဆိုတော့ဘာပဲဖြစ်ဖို့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့တိုင်းနဲ့ပြည်နဲ့အကုန်မကြည့်တဲ့အခါမှာတချို့သောသိနံတွေတချို့သောမျိုးတွေဟာတဖြည်းဖြည်းနဲ့ပျောက်လာတာကိုတွေ့ရတယ်။ဒါကတော့ကျွန်တော်တို့အဲ့အရာတွေကဘာလို့ပြလဲဆိုရင်ကျွန်တော်တို့ဖြစ်လာမယ့်အနာဂတ်ရဲ့ဒီစားနပ်ရိက္ခာဖူလုံမှုနဲ့အစီအမပြတ်ဖွံ့ဖြိုးတိုးတက်မှုတက်ဖို့အဓိကအနောက်ရှက်ဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ဖို့တော့လိုတယ်။နော်တစ်ခါတည်းမှပြောချင်တာကတော့ဒီကျွန်တော်တို့ပြောနေတဲ့ဒီ land degradation နဲ့ပြော site degradation ပြောအဲ့ဒါလည်းတတော်ကိုကျွန်တော်တွေ့ရတယ်နော်အဓိကမှကျွန်တော်တို့ကဒီတဲဆန်မြေကြီးဖြစ်လာတာလေနောက်လို့ရှိရင်ကျွန်တော်တို့ကဘယ်လိုခေါ်မလဲမြေကျဉ်တဲ့မြင့်လာတာတွေနှိပ်လာတာတွေနော်အဲ့ဒါတွေကိုတွေ့ရခါ chemical pollution ပြောတဲ့ခါမှာကျွန်တော်နောက်ပိုင်းဆက်ပြောပါမယ်ကျွန်တော်တို့ကတွင်းတဲ့သွင်းအားစုတွေကိုအမှန်ကန်ကန်မသုံးတတ်တဲ့အကြောင်းမလို့ကျွန်တော်တို့ဖြစ်လာတာတွေနော်နောက်ခါအခုနောက်ပိုင်းတော့လူတွေတွေးနေတာကတော့ carbon footprint ပေါ့နော်နောက်လို့ရှိရင်ဒီ
ผ่านลงตั้งหน่วยพอทอดแต่ဖြင့် Greenhouse Gas พออะไรดีอ่ะรอดีตกตะในနိုင်ငံนี้มารออกุเฉยมารอตรัวอเปอตันตรัวตลอดคิวใส่นี่เราถุยอ่ะได้มั้ยเราชื่อมารออธิกอ่ะรอเรามีดีเป็ดอ่ะถุยอ่ะได้เบี้ยปุ๊งโจจี้ไล่เลยเราบลูเมียเราไซต์โตยารอไม่แลกုံมีพอเนาะถ้าเราอญามาជីเมย์ဆိုเลยเต้ทุ่งนี่โตยาได้เนาะถ้าเพียงเนี่ยถ้าเตจาราတော့เราดิโลขึ้นล่ะแกรู้สิเนาะနောက်တစ်ခေတ်မှာတော့ကျွန်တော်တို့တော်တော်ခက်ခဲခက်ခဲရုန်းကန်အောင်မယ်ဆိုတာကိုကျွန်တော်တို့နားလည်ဖို့လိုတယ်။ဆိုတော့အဲ့ဒါကိုပြောမယ်ဆိုရင်ကျွန်တော် Northland ဘာကြောင့်ကျွန်တော်အဲ့ဒါတွေကိုပြောရလဲ။ဟုတ်ပြီပြန်ကြည့်ကြည့်ရအောင်။ကျွန်တော်တို့ဒါကတော့ဒီ2020လောက်ကဖြစ်မယ်။ Asian Forestry Cooperation Organization အဲ့ဒီကောင်ကတော့ကျွန်တော်တို့ကိုရီးယားမှာခြေစိုက်ထားတာဖြစ်တယ်။အဲ့မှာကြည့်ကြည့်တဲ့ခါကျတော့ကျွန်တော်တို့ရဲ့ဒီ mangrove တွေပေါ့နော်ကျွန်တော်တို့ရဲ့ဒီဒီအတိုင်းမှာပဲကြည်ကြည်ဒီလာရီမှာပဲကြည်ကြည်ရခိုင်မှာပဲကြည်မန်ဂရိုတွေကအတော်ပြက်လာတာကိုတွေ့ရတယ်เนาะတခါကြံကြည့်ပြန်တော့လဲဟုတ်ပြီအဲ့ဒီဒီတောင်ပေါ်ကြည့်ပြန်ကြံပြတော့လဲဒီကျွန်တော်ပြောရခိုင်ရုံးမှာပဲကြည်ကြည်ရှမ်းဥမှာပဲကြည်ကြည်ပဲခူးရုံးမှာပဲကြည်ကြည်တစ်တော်တွေကပြုံးလာတာကိုတွေ့ရတဘောအဖြစ်လဲတော်တော်ပြက်လာတာကိုတွေ့ရတယ်ဒါသူတို့ရဲ့ရှာဖွေချက်ကတော့လောလောဆယ်ကတော့ဗမာပြည်ကခုနှစ်ခုမြောက်ပေါ့နော် most deforested country ဖြစ်တာကိုဝင်နေဆောင်နဲ့တွေးရတယ်ဒါပေမဲ့2024ကျွန်တော်အခုပြောတဲ့အချိန်မှာတော့ဒီကျွန်တော်သိကြတာတော့ကျွန်တော်တို့ကခုနှစ်ကနေပြီးတော့6ပဲတက်သွားလား5ပဲတက်သွားလားဆိုတာတော့ကျွန်တော်တို့မသိဘူးပေါ့နော်သိကြတော့ခုနှစ်ကတော့2020ကရှိခဲ့တာပေါ့ဒါကတော့ကြောကျင်တာကတော့ကျွန်တော်နိုင်ငံမှာကျွန်တော်အားကိုးနေရတယ်မိခိုးနေရတယ်တစ်တော်တွေဟာလည်းသိကြပေါ့ပြုံးတိနေပြီဆိုတာကိုဒီသူတို့ရဲ့သူတေသနာစာတန်းကအတိအကျဖော်ပြထားတာကိုတွေ့ရတယ်ဟုတ်ပြီနောက်တစ်ခုကြည့်မယ်ဆိုလို့ရှိရင်ဘယ်တော့ထိကြွားရဲဆိုတဲ့အခါမှာဆိုရင်1090ခုနှစ်ပေါ့နော်အဲ့ဒီလောက်ကနှစ်ကဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီဘလုခေါ်မလဲ forest cover ဆိုလို့ရှိရင်ဟိုလာလောက်ရှိတယ်60နီးပါးလောက်ရှိတာပေါ့နော်58ဆိုတော့60ရာခိုင်နှုန်းတော့ရှိပြီမဲ့2020ခုနှစ်မှာတော့ဒီကောင်40နီးပါးပေါ့40ကျော်ကျော်ပဲရှိတာကိုတွေ့ရတယ်20ရာခိုင်နှုန်းနီးပါးလောက်ကျသွားတာကြည့်အဲ့ဒါတွေမဟုတ်ဘူးကျွန်တော်တို့ပြောနေတဲ့သူတို့ပြောတဲ့ဟာပဲ close forest open forest လို့ပြောတယ်ဒီကျွန်တော်တို့ရဲ့ cover တွေကလည်းအင်ပလန်းမှာပဲကျလာတော့တွေ့ရတော့ကျွန်တော်တို့ဟာဒီတစ်တော်နဲ့ပတ်သက်လို့ရှိရင်ဗမာပြည်ဒီအတော်လေးကိုစိုးရိမ်စရာကောင်းတဲ့နိုင်ငံတစ်ခုဖြစ်လာတယ်ဒါကလည်းကျွန်တော်တို့ရဲ့ဒီဘယ်လိုခေါ်မလဲ carbon footprint တို့ကျွန်တော်တို့ရဲ့ရတီကလူပြောင်းလဲမှုနဲ့အင်ပနာမှချိတ်ဆက်တယ်ဆိုတော့လေကျွန်တော်သတိမမေ့ဖို့လိုပါတယ်ဆိုတော့ဟုတ်ပြီတက်တော့ပြောသွားပြီတက်တော့ပြောပြီတော့ကျွန်တော်ဘာကိုပြောချင်တာလဲဟုတ်ပြီရေပြန်ကြည့်အောင်ရေဟုတ်ပြီကျွန်တော်ကတော့ရေကြည့်တဲ့ခါမှာကျွန်တော်တို့လူတွေနေတဲ့အင်တော်ကြီးကံကိုကြည့်မယ်နောက်ကျွန်တော်တို့အင်းလေးကံကိုကြည့်ဆက်သက်ချင်းပေါ့တော့ ARV မြကြီးကိုကြည့်မယ်ထားပါတော့လောလောဆယ်ကတော့ကျွန်တော်ကလောလောဆယ်ကတော့ကျွန်တော်ကအင်းလေးကံပြောပြထားလဲ water qualityအဲ့လိုကြည့်တဲ့ခါမှာလေကြည်စမ်းမအောင် water ကိုကြည့်တဲ့ခါမှာဒါကတော့ကျွန်တော်အထင်ပြောတာမဟုတ်ဘူးဒါကျွန်တော်တို့သုတေသနလုပ်ခဲ့တဲ့ကျွန်တော်ရှာထားခဲ့တဲ့ဒါသူတို့ရဲ့ဟာတွေကိုကျွန်တော်တင်ပြတာတိုင်းဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ကိုယ်တိုင်လည်းဒီအင်္ဂလိပ်ဒေသမှာဒီကျွန်တော်ဒီပင်တယနော်ညောင်ရွှေရွှေညောင်အဲ့ဒီဒေသမှာဒီပတ်သက်ပြီးတော့ကျွန်တော်လုပ်ခဲ့တဲ့သုတေသနတွေရှိတယ်ဒါပေမဲ့ကျွန်တော်ဟာတွေတက်စာရင်ဒါကတော့ဒါတရားဝင်ဒါဒါသာဖြစ်တဲ့ကြအောင်ဒါကိုပြတာဖြစ်တယ်เนาะအဲ့လိုကြည့်တဲ့အခါဝင်းနေစရာကောင်းတာကျွန်တော်တို့ရဲ့အင်္ဂလိပ်ရေထဲမှာအင်မတန်မှကျွန်တော်မလို့ခြင်းနဲ့အာဆင်နစ်လို့เนาะမက်ဂနီးစ်လို့ဟာမျိုးเนาะနောက်အမက်ဂနီးစ်လို့ဟာမျိုးနောက်ခါကျတော့ကျွန်တော်ဖော့စပရက်လို့ဟာမျိုးတွေကကျွန်တော်လိုအပ်တာထဲပုံမြင့်နေတာကိုတွေ့ရတယ်ပြောချင်တာကတော့ဒီအင်မတန်မှကြောက်ဖို့ကောင်းတဲ့အာဆင်နစ်ကိုအစိုက်တက်မှုလို့ပါတော့ပါလေเนาะကျွန်တော်တို့ကတခါရဲကိုဒါမဖြစ်မရှိတဲ့ဟာပေါ့เนาะဒါကျွန်တော်တို့ရှိမှအော်ဆရာပဲကျွန်တော်တွေ့လာရတယ်နောက်ခါကျတော့ရေကိုကြည့်လိုက်ပါဒီရေလေးအင်ပနာမှာကျွန်တော်တို့အရင်တော့ကတော့အင်းရရေကိုပဲကျွန်တော်တို့တောက်တယ်ရေချိုးတယ်ပြုတ်တယ်ဒါပေမဲ့အဲ့ဒီခါကြီးကလည်းလောဆယ်အခြေမှာတော့ကျွန်တော်တို့သတ်မှတ်တဲ့နှုတ်နဲ့ရှင်ဒီနောက်နေတာတာပတတီပေါ့နောက်နေတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီကျွန်တော်တို့ဗန်နိုင်ငံရှိတဲ့ဒီ water quality ကလည်းပေချားပေါက်ကျနေတယ်ဆိုတာကိုလည်းကျွန်တော်ပြောချင်ပါတယ်နော်ဆိုတော့အဲ့ဒါနဲ့ပတ်သက်လို့နောက်တစ်ခုကြည့်ပြီးရင်ကျွန်တော်တို့ကဘာပြောချင်တာလဲဆိုတော့ဒီ water quality ပြီးတဲ့ခါကျတော့ကျွန်တော်တို့ကဟုတ်ပြီတစ်တော့လဲဟိုပြီးသွားပြီเนาะကျွန်တော်တို့မြေလဲပြီးသွားပြီဆိုတော့ကျွန်တော်ပြောချင်တာကတော့ဘာလဲဆိုတော့အခုဒီအရေးကြီးတာကဘာလဲဆိုတော့ဒီဟာဒီမှာဒီ integrating agroforestry practices ဆိုတော့ပြောချင်တဲ့သဘောကတော့ကျွန်တော်ဒီ agroforestry နဲ့ဆိုင်နေပေါ့เนาะ
ဒီတစ်တော့တင်းတန်ရောညှက်ဆိုင်ကြတာလေအင်မတန်မှအရေးကြီးတယ်ပထမပုံမှာပြထားတာဆိုရှင်ဗမာပြည်မှာပြောကြမှာပေါ့เนาะဟုတ်တယ်တစ်တော့ဆိုလို့ရာဘာလေးမဆိုင်ဖြစ်ဘူးလားရာဘာဆိုင်တာပေါ့เนาะအဲ့ဒါကြောင့်မို့ချုပ်ကုန်ပြီဆိုလို့ရှင်လေကြီးကြီးကျယ်ကြီးပေါ့เนาะကျွန်တော်တို့ဒီမြေတွေကိုယူပြီးဆိုင်နေကြတာပေါ့เนาะဒါပေမဲ့တော်တော်များတော့လုတ်ပတ်ငယ်ဒီများပါတယ်ကျွန်တော်ပြောချင်တာကတော့အဲ့တစ်ခုတည်းအားဆိုလို့ရှင်ကျွန်တော်တို့တစ်ဖက်ကကြည့်ပြန်တော့diversity ပေါ့เนาะအဲ့ဒါဟာနဲ့ပတ်သက်လာလို့ရှင်เนาะတမျိုးတဲ့စိုက်တာမကောင်းဘူးလို့ကျွန်တော်တို့သိရတယ်နောက်မှာကျွန်တော်တို့ရှမ်းပြည်မှာဆိုရင်တချို့တွေကဟိုရှိလိုရာထက်ပိုပြီးကျွန်တော်တို့ကတွန်းနေကြတာရှိတယ်ဥပမာဖြင့်ဒီကျွန်တော်တို့ဒီ avocado ပေါ့เนาะထောက်ပတ်တီကိုတွန်းနေဒါတချို့နေရာမှာဆိုရင်အင်မတန်မှပဲစိုးရင်ကြာကောင်းတယ်ဘာလို့ခောပတ်တီဟာဆိုအင်မတန်မှရေလိုတယ်เนาะအဲ့လိုတွေကိုကျွန်တော်တို့လိုရာထက်ကျွန်တော်တို့ပိုတွန်းနေဆိုရင်ကျွန်တော်တို့ရဲ့ဒီပြဿနာမြေပြဿနာရေပြဿနာဖြစ်လာတာကိုကျွန်တော်တွေ့ရတယ်เนาะအဲ့ဒါလေအိမ်နာအရေးကြီးတယ်ဆိုတော့တစ်ဖက်မှာကျွန်တော်ပြောရတဲ့ပုံအဲ့ဒါဆိုလို့ရှိရင်ကျွန်တော်တီယော်လေးစိုက်လို့မရဘူးလားပေါ့เนาะကျွန်တော်တို့ဒီဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ကတခါလေဒီထော့ပတ်ပင်လေးရယ်နောက်ခါကျတော့ကျွန်တော်တို့ကအရေးလိုမဲ့ဒီ Arabical Coffee လေးရယ်တွဲစိုက်တာလေးကျွန်တော်ပြထားလေးရှိတယ်အဲ့တော့လေဒီဒီမျိုးစနစ်လေးပေါ့เนาะဒီတခါပြကြည့်မယ်ဆိုလို့ချားတင်းတာလေးကျွန်တော်ရွေးလို့ရတယ်ကိုကိုလိုဟာမျိုးတို့တော့စီဘဝင်နေဇာတိပိုတိတို့ဘာတို့ဆိုတာလဲသူဒေသနဲ့သူကျွန်တော်တို့စဉ်းစားလို့ရတယ် agro forestry မှာเนาะဒါကျွန်တော်ကဒါတော့အကုန်ပြောပြနေတာမဟုတ်ဘူးဒါအချမ်းချင်းလေးပေါ့เนาะကျွန်တော်တိတ်ပြေးသွားတာပေါ့တစ်ဖက်ကကြည့်မယ်ဆိုကျွန်တော်တို့ဒီတောင်တန်းပေါ့เนาะပလောင်မှာကြည့်မလားရှမ်းမှာကြည့်မလားကျွန်တော်တို့မှာအဓိကအရေးကြီးတော့လက်ဖက်ပေါ့เนาะလက်ဖက်ဆိုတာကတော့ကျွန်တော်တို့ကဒီကျွန်တော်စားဖို့တောက်ဖို့တကူတယ်မို့ကျွန်တော်တို့ရဲ့ social မှာလည်းအရေးကြီးတဲ့ဟာဖြစ်တယ်အဲ့ဒီလက်ဖက်ပင်ကိုလည်းကျွန်တော် site တက်မယ်ဆိုလို့ရှိရင်ကျွန်တော်တို့က soil erosion မှာသုံးမလားစသဖြင့်ပေါ့လေเนาะကျွန်တော်တို့ကတိထက်တင်းညာ site မလားဆိုတာကိုလည်းကျွန်တော်စဉ်းစားလို့ရတာဟိုကျွန်တော်တို့ပြောကြင်တာဖြစ်တယ်ဒါကြောင့်မို့လို့အရေးကြီးတာကတော့ကျွန်တော်တက်တော့ပြီးနာရော site ချင်းဟာလေအင်မတန်မှာပဲကျွန်တော်စိတ်ဝင်စားဖို့ကောင်းတဲ့ဟာဖြစ်တယ်လို့ပြောကြင်တယ်ဟုတ်ပြီကျွန်တော်တို့ပြောတာကတော့တက်တော့နဲ့ရေကိုပြောသွားပြီဟုတ်ပြီကျွန်တော်မျိုးပြန်ကြည့်ကြအောင်ဆိုတော့နောက်တစ်ခုမြေကြီးတဲ့ခါမှာတော့ဒါကျွန်တော်ရဲ့ဒါ thesis လေးပေါ့เนาะကျွန်တော် thesis လေးကရှမ်းပြည်တောင်ပိုင်းမှာလုပ်တာဖြစ်ပါတယ်เนาะအဲ့ဒီလုပ်တဲ့ခါမှာကြာလွန်ခဲ့ကြာခဲ့ပါပြီလွန်ခဲ့2020ကျော်အစိတ်30လောက်တောင်ရှိပြီထင်တယ်ထပါတော့ဆိုတော့အဲ့ဒီကြာခဲ့ခါမှာဘာကိုကျွန်တော်တွေ့ထားလဲဆိုကျွန်တော်တို့သိခဲ့တဲ့ဟာပေါ့เนาะကျွန်တော်တို့ရှမ်းပြည်ကအင်မတန်မှာပဲဘယ်လိုခေါ်မလဲဟိုမြေဩဇာထက်တန်တယ်ရာသီဥတုကောင်းတယ်ပြောတယ်ဆိုပေမဲ့ရာသီဥတုကောင်းတယ်ဆိုတော့ကောမှန်တယ်တို့တော့လည်းပဲမြေရတော့အင်ပနတ်မှာပဲကျွန်တော်စိတ်မကောင်းစွာနေပဲခက်ညံ့ညံ့တွေ့ရတယ်ပေါ့သူပြကျွန်တော်မြေနီတွေပေါ့ဗောနော်ဒီဒီဘေးဥတာပေါ့ဒီမိသားဖွဲ့စည်းမှုကောင်းပင်နဲ့ထင်မှတ်ပါတယ်ဒီကျွန်တော်တို့မှာရှိတဲ့ဒီ fertility ပေါ့နော်ဒီမြေရတဲ့ပြန်နေတာကိုတွေ့ရတယ်တေချာကတော့ကျွန်တော်တို့ကအဓိကတော့ phosphorus ကအင်ပနတ်နည်းနေတယ်မြေချင်းနေတယ်တေချာကတော့ soil organic matter ပေါ့အဲ့ဒါလေးအင်ပနတ်ညော့နေတယ်ဟောနောက်လို့ရှင် base security ကြည့်မယ်ဆိုလို့ရှင်လည်း CC မှာဆိုလည်းနေနေတာကိုတွေ့ရတယ်ဆိုတော့တွေ့ရတော့ကျွန်တော်တို့အဲ့ဒီညီကြီးမှာကျွန်တော်တွင်းအစီကိုပြန်မဖြည့်ပဲနဲ့เนาะပြန်မထိန်သေးပဲနဲ့တော့ကျွန်တော်တည်တံအထက်တိုးလာမှာမဟုတ်တာကိုကျွန်တော်သိကြတယ်เนาะကျွန်တော်ရှင်းမှာပြထားတော့ကျွန်တော်ဒီဘာမှမထည့်ဘူးဗျာမထည့်တဲ့ခါကျတော့အပင်လေးကတွေ့ရတဲ့အတိုင်းပဲတခါလေးတိတ်တိတ်မောမောနဲ့တခါလေးလေလေပိမိန်လေးဖြစ်နေတော့တွေ့ရတယ်ပေါ့နော်ဒါကိုလည်းကျွန်တော်တို့ပြောကျင်တာကတော့ကျွန်တော်တို့မှာရှိတဲ့ဒီ soil quality ကလည်းကျနေတယ်ဆိုတာကိုကျွန်တော်ပြောကျင်တာပါဆိုတော့နောက်တစ်ခုပြန်ကြည့်မယ်ဆိုလို့ရှိရင်လည်းဟုတ်ပြီရှမ်းပြည်တယ်မဲလားဟုတ်ပြီကြည့်ရအောင်ပြန်ပြီးအလဲပိုင်းလောလောဆယ်နေပြည်တော်ပေါ့နော်အဲ့တော့နေပြည်တော်ကိုကြည့်ကြည့်လိုက်တယ်နေပြည်တော်မှာကြည့်တဲ့ခါကျလို့ရှိရင်လည်းကျွန်တော်တို့ကဘာဖြစ်လဲဆိုတော့ဒီ neutral level ပေါ့နော်အဲ့ဒါလည်းနည်းနေတာဗျာတွက်လားဒီ fertility ကလည်းကျော့နေအဲ့ဒါတော့ကျွန်တော်လုတ်တာမဟုတ်ဘူးသူတို့ publish data ပြပေးကြတော့ကျွန်တော်တို့တော်တော်များစဉ်းစားနေတယ်ဒီ organic carbon ပေါ့ organic ဒါကတော့ဒီ organic carbon ဆိုတော့ organic matter ဆိုတာ organic matter လာတာပေါ့အဲ့ဒါလေး important တဲ့အောင်တွေ့ရတယ်เนาะနောက်ပြီးရှင်အဓိကကြားရဲကျွန်တော်တို့ရဲ့ nitrogen တို့နောက်ပြီးရှင်ကျွန်တော်တို့လိုအပ်တဲ့ဒီ phosphate တက်ပေါ့เนาะပြောချင်တာကတော့ available phosphate ကလည်းနည်းနေတာကိုတွေ့ရတယ်ပေါ့เนาะဆိုတော့အညာဥဒ္ဒါပေါ့နေပြည်တော်ကလည်းမြေရလဲကျွန်တော်တို့ထင်တယ်လို့မဟုတ်ပါဘူးသူလဲအမှန်နည်းနေတာကိုတွေ့ရဒါကတော့ publish data ပေါ့နော်ဒီကျွန်တော်တို့ဒီအခုကျွန်တော်ရှိနေတဲ့ time မှာလဲအခုကျွန်တော်တို့စိုက်ပျိုးမြေရ50ရာခိုင်နှုန်းကျော်ကျော်ဟာဒီ soil organic ပတ်သက်လို့ရှိရင်100ရာခိုင်နှုန်းထက်နည်းနေတာကိုတွေ့ရတယ်နော်အဲ့ဒါကလဲဒီဒါကျွန်တော်နိုင်ငံတွေဟုတ်ပါဘူးကျွန်တော်တို့ထက်အများကြီးတာတယ်လို့ထင်တဲ့ယူရီးယားနိုင်ငံတော်မှာပဲအဲ့ပြဿနာကြီးအကျုံနေတယ်နော်ထားပါတော့ကျွန်တော်နောက်တစ်ခလစ်ကိုပြန်ကြည့်လဲဟုတ်ပါပြီဟုတ်ပြီရှမ်းပြည်လည်းအဆင်မပြေဘူးနေပြည်တော်လည်းအဆင်မပြေဟုတ်ပြီနောက်တစ်ခုအောင်ကျွန်တော်တို့ကြည့်လိုက်အောင်ချင်းပြည်နယ်ကြည့်လိုက်အောင်ဟုတ်နော်ရေချခိုင်တို့ချင်းတို့ချင်းပြည်နယ်ကြားလို့ရှိရင်လည်းတ
တောင်တန်းဒေသလေเนาะတခြားတွေဆိုတော့မကြည့်ပါဘူးဒါတော့သူတို့ပြတဲ့အခါမှာတော့ပေးကြတာတော့ erosion တော့ပေးကြရတယ်เนาะပေးကြတာ serious erosion ဖြစ်နေတယ်ဆိုတော့ဒါကျွန်တော်တို့ရဲ့မြေစည်းလွှာတိုက်စားမှုပေါ့เนาะအဲ့ဒါဖြစ်လို့ရှိရင် soil land degradation soil degradation မှာလည်းအဓိကကြတာကတော့အဲ့ဒီကောင်ပဲ erosion ပဲအဲဆိုတော့အဲ့ဒါလည်းရှင်းပြရလဲစိတ်မပြေပြန်းမှုဟုတ်ပြီတစ်ခါပြန်ကြည့်ပြန်တော့လဲဟုတ်ပြီတို့ဆိုလို့ရှိရင်တော့တခြားဒေတာကိုကြည့်ကြည့်ရအောင်ကျွန်တော်တို့ကြည့်တဲ့ခါကျတော့ဒါကတော့ကျွန်တော်တို့ကဒီဒီ protocol လဲဒီ agrochemical ဆေးပေါ့เนาะဒီကျွန်တော်တို့သုံးနေတဲ့ဒီအဓိကကတော့ပိုတက်ဆေးတွေမိုတက်ဆေးတွေဒီ laboration ပေါက်တက်ဆေးတွေရဲ့အကျဉ်းချန်တွေဘယ်လောက်များလဲကြည့်ကြည့်လိုက်ပါဟာကျွန်တော်တို့ site တဲ့နေရာမှာဒါကတော့ကျွန်တော်တို့ကဒီပေါ့เนาะဒီကျွန်တော်တို့ဖျဲသီး site ပြီးရဲ့ခါမှာဖျဲခင်တွေနောက်ပိုင်းတွေ့ရတဲ့ဟာတွေပေါ့เนาะတွေ့ကြရတော့အဲ့ဒီမှာလဲကျွန်တော်တို့မထင်မှတ်ထားတဲ့ဒီ petty site တွေဟာတော်တော်ကိုမြင့်နေတာဆိုတာကိုလည်းတွေ့နေရတယ်။ဒါတွေကလည်းဒီမြေမှာလာပြီးတော့ထိခိုက်တော့ soil pollution ဖြစ်တာပေါ့နော်။အဲ့ဒါမှဒီဟာလည်းတွေ့နေရတယ်။ဆိုတော့ဟုတ်ပါပြီ။အဲ့ဒါဆိုလို့ရှိရင်နောက်တနေ့ကျွန်တော်ကြည့်လိုက်ကြအောင်။နောက်တစ်ယောက်ကြည့်လိုက်ကြတော့နောက်တစ်ခန္ဓာပေါ့တော့ဟုတ်ပြီကျွန်တော်တို့ပြောနေတယ် physical လည်းမသိမကောင်းဘူး။ဟုတ်ပြီ။ဟိုကျွန်တော်တို့ကဒီ chemical မှာလည်းထိခိုက်တယ်။ဆိုတော့ biological မှာကြည့်မယ်တော့လေကျွန်တော်တို့ဒီ microbe တွေကအင်မတန်မှနည်းလာတာကိုတွေ့ရတယ်ဒါကလည်းကျွန်တော်တို့ဒီရှာထားတာပေါ့เนาะဒီ low microbial activity ဖြစ်လာတယ်အဓိကအပြင်ကျွန်တော်တို့ကကြက်သွန် site တွေကြက်သွန် site ကြီးတွေမှာတခါတည်းဒီပေါ့เนาะ monocrop site တခါတည်းသုံးလင်းကားနဲ့ site လာတဲ့အခါမှာဒါကတော့ဒါကြက်သွန်ကိုရှာထားတာပေါ့လေကြက်သွန်မှာခြားပြီးနဲ့ site မယ်ဆိုလဲဖြစ်နေမှာပါပဲကျွန်တော်ပြောတဲ့သဘောကတော့ဒါကတော့ကျွန်တော်တို့ရဲ့ mismanagement နေပေါ့เนาะဆိုတော့ဒါကိုကျွန်တော်တို့တွေ့နေရတယ်ပြောကျင်တာကတော့ကျွန်တော်တို့ရှိမှာဒီဓာတုအားဖြင့်ဩနော်ယူပအားဖြင့်ဩဒါမှမဟုတ်ရှင်ဒီစီဝအားဖြင့်လည်းကျွန်တော်တို့ကအင်မတန်မှသိထားမယ်ဆိုတော့ကျွန်တော်ပြောကျင်တာပါနော်ဆိုတော့အဲ့ဒီရှေ့ပုံမှာပဲပြထားတယ်ကျွန်တော်တို့ကဗာလေဆိုတော့တကယ်လို့များသိနာတစ်ခုတည်းကိုတစ်မျိုးတည်းမဆိုင်ပေနဲ့ကျွန်တော်လှည့်ပြောင်းဆိုင်လို့ရှိရင်အဆင်ပြေတယ်ဆိုတာကိုလည်းကျွန်တော်တို့အဲ့ဒီစောစောဝါပြခဲ့တဲ့ဟာမှာကျွန်တော်တို့ဒီနားလည်နိုင်တယ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဟိုနားလည်တာကတော့နောက်လာမယ့်နှစ်20 30ပေါ့ကျွန်တော်တို့တော့ရှိပါဦးမလားတော့မသိဘူးဟောအဲ့ဒီအချိန်မှာဆိုလို့ရှိရင်တကယ်တော့ကျွန်တော်တို့အသေးစားကျွန်တော်တို့မလုပ်ဒီအချိန်မှာမလုပ်နိုင်ဘူးမလုပ်ကြဘူးဆိုရင်အင်ပနာမှာဒုက္ခရောက်ကြဦးမယ်เนาะအဓိကကဘာလဲဆိုကျွန်တော်တို့ဒီရေမှာဖြစ်နေတဲ့ဟာအင်းလေးကန်လို့အင်တော်ကြီးကန်လို့ ARD မြစ်လို့စသဖြင့်အဲ့ဒီမှာဖြစ်နေတဲ့ဟာတွေမှာကျွန်တော်တို့ဒါတကယ်လို့ကျွန်တော်တို့ဒီအခြေအနေမပြေနိုင်ခဲ့ဘူးမထိနိုင်ဘူးဆိုရင်ကျွန်တော်တို့ဘာလို့ဆက်နေလဲဆိုတော့ဒီကျွန်တော်တို့ပြည်သူလူထုကြီးရဲ့ကျန်းမာရေးနဲ့သွားဆိုင်နေတယ်เนาะအဲကျန်းမာရေးကဏ္ဍမှာလေအင်မတန်မှာပေါ့ကျွန်တော်တို့အစာအိမ်မှာဖြစ်လာတာတွေတော့ကင်ဆာရောဂါဖြစ်လာတာတွေတော့နှလုံးရောဂါတွေသွေးတို့တွေစသဖြင့်ပေါ့ဗျာဟုတ်နော်အဲ့ရာမျိုးတွေမှာလာပြီးတော့ဒါကျွန်တော်တို့လာပြီးတော့ထိတွေ့လာမှာဖြစ်တော့ကြာမို့ကျွန်တော်တို့ရဲ့ဒီကျန်းမာရေးကဏ္ဍကြီးမှာလေအတော်ကုန်ကြဦးမှာဗျာเนาะဆိုတော့အဓိကကဘာလဲနောက်ခုဖြစ်တာကဘာလဲဆိုတော့အဓိကကတော့site တော့ site လာတယ်ဗျာတော့တိနံနေထွက်လာမယ်အစာကြီးထွက်လာမယ်အဲ့ဟာတွေကလည်းပါတင်းတော့အားရင်ပါဘူးကျွန်တော်တို့တော်တော်များသတိထားမိလိမ့်မယ်ကျွန်တော်တို့ဒီအစာတောက်တွေဆိုရင်အရင်ခက်ကလောက်ကျွန်တော်တို့ကအရသာတိတ်မရှိတော့ဗျာကျွန်တော်တို့စားနေတဲ့ပဲပြုတ်ပါစတော်ပဲဆိုလို့ရှိရင်လည်းငယ်တော့ကစားတာဘယ်လိုခေါ်မလဲအရသာရှိပြီမယ်အခုနောက်ပိုင်းလာတဲ့ဘယ်ရပဲဝင်ဝင်ပေါ့ဗျာထားပြောကျင်တာကတော့ဒီအဲ့ဒီစတော်ပဲရတိတ်အရသာမရှိတော့ဘူးဗျာเนาะတော့ကျွန်တော်ရိုးရရမှာလည်းကျွန်တော်နေတာနှစ်တော်တော်ကြာပြီငယ်ရေရဆိုပါတော့ဆိုတော့ဒီမှာလည်းအလိုပဲအရာကြီးတော့ကြီးလာတယ်เนาะအသီးတွေဒါပေမဲ့လည်းကျွန်တော်စားတဲ့အခါမှာအနက်တွေပျောက်နေဥပမာဓာတ်တလွန်တီးဟာမျိုးကျွန်တော်ချက်စားကြည့်တယ်သူတို့မှာဓာတ်တလွန်တီးနဲ့အနက်မတူတာကိုတွေ့ရတယ်ဗျာเนาะဆိုတော့သဘောပြည့်ကျင်တာကတော့သူတို့မှာရှိနေတဲ့ဒီဟာတွေပေါ့เนาะဒီ quality တွေကျလာတာကိုတွေ့ရတယ်ဒါတော့ကျွန်တော်က nutrition နဲ့မဟုတ်တဲ့အတွက်ကြောင့်မဟုတ်လို့ဘယ်လောက်ထိ nutrition ကျလို့ပြောလို့တော့မရဘူးเนาะတေချာတော့ကျွန်တော်မှာပါလာတဲ့ဟာတွေကျလာတော့တေချာတယ်ဒါနှစ်3020 30မှာကျွန်တော်တို့ဘာဖြစ်ကြမလဲပေါ့နော်ပေးကြတာတခုကတော့တကယ်လို့ဓာတ်တွေကိုကျွန်တော်တို့မလုတ်ခဲ့ဘူးဒါကိုကျွန်တော်တို့ကဒီမဆောက်ရှောက်ဘူးဆိုလို့ရှိရင်တော့ဥလိုစိုက်နေတာကတော့ဒီမီလီယံဟက်တာပေါ့စနစ်မီလီယံဟက်တာလောက်စိုက်နေတာပေါ့နော်စိုက်နေတာပေါ့နော်တခါတော့33မီလီယံဟက်တာတော့ရှိတာပေါ့နော်ဒါကိုကျွန်တော်တို့ကပမာမိတော့မယ်ဆိုလို့ရှိရင်တော့ဟိုဧကပေါင်းတန်း30လောက်စိုက်နေတာအဲ့ site တဲ့ဟာတကယ်လို့ကျွန်တော်တို့မလုတ်ခဲ့ဘူးဆိုရင်ကျွန်တော်လာမဲ့လူတွေအတွက်တော့နောက်လာမဲ့လူတွေကျွန်တော်ကျွေးနိုင်မယ်တော့ကျွန်တော်မထင်ဘူးဗျာတော့ခက်မယ်ပေါ့နော်ကျွေးလို့ရှိရင်ကျွန်တော်တို့ကျွေးတဲ့အာဟာရရေကောင်းမှုဖြစ်မှာတော့မဟုတ်ဘူးတခါပူကြီးပူဆိုးတာတော့ကျွန်တော်တွေ့ရမယ်ဒီသဘာဝပြောင်းလဲမှုတွေတော့ပတ်ဝန်းကျင်မှာလည်းကျွန်တော်ထိခိုက်လာမှာတွေ့ရတယ်
အဲ့ဒါကြီးတဲ့ခါကျတော့ဘာကြောင့်ဖြစ်လာလဲလို့ကြီးတဲ့ခါမှာကျွန်တော်အနေနဲ့အဓိကကျွန်တော်စိုက်ပျိုးရေးနဲ့ပတ်သက်ပြီးတော့ပဲကျွန်တော်ပြောချင်တယ်လीเนาะတကယ်တော့ဒီ mismanagement ဆိုတာအများကြီးကြီးလို့ရတယ်เนาะ political mismanagement ဖြစ်တာရှိတယ်နောက်ခါကျတော့ကျွန်တော်တို့ဒီ social mismanagement ဖြစ်တာရှိတယ်အများကြီးပေါ့ဗျာကျွန်တော်အနေနဲ့ကြည့်တာတော့စိုက်ပျိုးရေးပဲကျွန်တော်ဥတည်ရတဲ့အတွက်ကြောင့်မလို့ကျွန်တော်ပြောချင်တာကတော့ကျွန်တော်ဒီစိုက်ပျိုးရေး sector မှာ mismanagement တွေဖြစ်လာဖြစ်တာတွေ့ရတယ်တဖက်ကပုံလေးကြည့်မယ်ဆိုရင်ကြည့်လိုက်လေကျွန်တော်တို့တောင်ကုန်းတွေမှာကျွန်တော်တို့တွေကတောင်ကုန်းတွေဖြစ်လို့ကျွန်တော်တို့ကဒီအဲ့လောက်ကြီးကျွန်တော်တို့လုံမာတော့လေဒီနေရာပဲခံနိုင်တော့မလဲเนาะနောက်ခါတဖက်မှာကြည့်မယ်ဆိုလို့ရှင်ကြည့်ကျွန်တော်တို့ကတခဲကြည့်တာပြည့်စစ်ပြီးရမလာဘူးเนาะကျွန်တော်လောင်စာလိုတယ်เนาะအကြောင်းမျိုးမျိုးပေါ့ဗျာเนาะကျွန်တော်တို့ကဒီမြူသေးဖုတ်ဖို့လိုတယ်ထင်းခုတ်ဖို့လိုတယ်ဆိုတော့လေကျွန်တော်တစ်တော်တွေပြုတ်တေးလာတာပေါ့เนาะအဲ့ဒါကလည်းတစ်ချက်ထဲမှာလည်းပါတယ်ဗျာเนาะဆိုတော့ဒီကျွန်တော်တို့ကဒီတစ်တော့ကိုကြည်မလားကျွန်တော်တို့ရဲ့ဒီဒီတန်ရာဇာတော့ကိုကြည်မလားမိတန်ရာဇာတော့ကိုကြည်မလားအကုန်လုံးကတော့ကျွန်တော်တို့ထိခိုက်မှာတော့အမှန်ပဲထိလဲထိခိုက်နေတာပဲလေနော်အဲ့နောက်ခါကျတော့အခုကျွန်တော်တို့ပြောပြောနေကြတဲ့ဒီ green house gas လို့ဟာမျိုးတွေဖန်လုံးဓာတ်ငွေ့လို့ဟာမျိုးတွေနောက်တစ်တော့ပြုံးကြည့်လာတာတွေနောက်ခါတော့ policy ဖြစ်တာတွေကလည်းမလွဲမသွေကျွန်တော်တို့ကဒီ mismanagement ကြောင့်ပဲเนาะကျွန်တော်တို့ဒါတွေကိုပဲကျွန်တော်တို့ကဖြစ်လာတယ်လို့ပဲကျွန်တော်တို့ကြောက်ချက်ချရမယ်လို့ကျွန်တော်ဓာတ်လည်ထားရတယ်เนาะဆိုတော့တခါကျွန်တော်ကြည့်ပြန်တော့ဟုတ်ပြီအဲ့လိုဖြစ်နေဘယ်ပြခံစားရမှာလဲပေါ့เนาะခံစားရတော့ဒီလုံးခံစားရတာပါပဲเนาะဘယ်ပင်တိုင်းကပြပြပါပြပြခံစားရတယ်အဓိကခံစားရတဲ့တခါတော့ဒီကြည်လက်ဒေတာပေါ့ကျွန်တော်ဆိုတော့ပြောခဲ့သလိုပဲအများစုရနေတော့သူတို့ကပုံပြီးခံစားရတယ်ဥပမာဖြစ်ဖြစ်အင်္ဂလိပ်မှာနေတဲ့လူတွေကအင်္ဂလိပ်ပြောဒါရဲ့သုံးရတွေကြောင့်မို့သူတို့ကကျွန်တော်တို့ဆိုင်ရင်ဒါကိုပိုခံစားရလိမ့်မယ်အရာဝီပြင်းလာနေတဲ့လူကအရာဝီမျိုးကိုသုံးရတွေကြောင့်မလို့ဒီမြေမတန့်ဘူးဒီရေမတန့်ဘူးဆိုရင်သူတို့ကပုံပြီးတော့ခံစားရလိမ့်မယ်ပေါ့နော်ဒါတွေကတွေ့နေရတယ်အဓိကကတော့ကျွန်တော်တို့ food security ပေါ့နော်ကျွန်တော်ဆက်မပြောဘူး food security ဆိုတာဘာလဲဆိုတာတော့ကျွန်တော်အကုန်လုံးတည်ထားပြီးသားဖြစ်တယ်เนาะပေကြတော့ sustainability ပေါ့ကျွန်တော်ပြောခဲ့သလိုပဲတည်နှံနေကြည့်ကျွန်တော်အဓိကစိုက်တဲ့ဒီစပားကိုပဲကြည့်မလားเนาะကျွန်တော်တို့ကဒီတခြားစိုက်တဲ့တည်နှံအောင်ကြည့်ထွန်းလုံးနေကြလာတယ်ကြတော့ဒီကောင်းရဲ့ sustainability ပေါ့เนาะကျွန်တော်တို့ဘယ်လိုများနောက်တစ်ချိန်မှာဖြစ်ကြမလဲပေါ့เนาะအေးဒါရင်မဲလားကြာကျွန်တော်တို့ကဒီစီးပွားရေးအဖြစ်လည်းအဆင်မပြေဘူးလူမျိုးရလည်းအဆင်ပြေတော့ကျွန်တော်တို့က environmental problem အများကြီးဖြစ်တယ်ကြည့်လိုက်အောက်မှာပုံလေးဆိုပြီးကျွန်တော်အဲ့ရောက်တဲ့ဘွားတော့ရထားတဲ့ပုံလေးเนาะတခါတည်းဟိုဖော်မလဲအရင်ညစ်ပန်းအစုတ်ပြနေတာပေါ့เนาะအဲ့ဒါတွေကလည်းကျွန်တော်တို့ရဲ့ဒီစိုက်ပျိုးရေးကဏ္ဍကြောင့်ဖြစ်တာလို့ပဲကျွန်တော်တို့သိထားတယ်ပေါ့เนาะဆိုတော့တေချာတော့လူအတော်များများကဒီပြဿနာတွေကိုရင်ဆိုင်နေရတယ်ဒါတွေကကျွန်တော်တို့ရဲ့ challenging တွေပဲလို့ပြောကျင်တယ်เนาะနောက်တစ်ခါပြကျင်တာကတော့အဓိကဖြစ်ကျင်တာကလည်းဒီစိုက်ပျိုးတိုင်းခံရတော့စိုက်ပျိုးထုတ်လွှတ်တဲ့လူတွေပေါ့เนาะဒါတွေကအရင်ရေးကြည့်တယ်ပေါ့ရေးကြည့်ဆိုတာကဟိုကြည့်ကြည့်လိုက်လေဘာလို့ဆိုတော့ဒီလူတွေရဲ့ဒီ productivity ပေါ့နော်အဲ့ဒီဟာတွေကိုကျွန်တော်မြင်လာမှဒီလူတွေအဆင်ပြေမှာနောက်ခါကျတော့အဓိကအရေးကြီးတာတော့ assessing market ပေါ့လူတွေကထင်နေတာကတော့ထွက်နှုံးတိုးဝင်မလားမဟုတ်ဘူးကျွန်တော်တို့ဘာလဲဆိုလို့ရှိရင် fair market ရဖို့လိုတယ်နော်ဟိုဈေးကွက်ပေါ့နော်ဒါဒီဘက်ကိုဆက်ဆက်နိုင်ဖို့လဲလိုတယ်ဒါကလည်းတောင်သူကတချို့တောင်သူအနေအများဖြင့်တော့မလုံနိုင်ပါဘူးเนาะတောင်သူကြီးနေတာတမျိုးပေါ့အဲ့တော့လုံနိုင်တဲ့လူများအဓိကကတော့ကျွန်တော်တို့ဒီလုံနိုင်တဲ့ဒီ NGO များလုံနိုင်တဲ့ဂပ်အစိုးရအဖွဲ့အစည်းများလုံနိုင်တာတွေကတော့ကျွန်တော်တို့သူတို့လုံပေးရလိမ့်မယ်ဒါတွေကတော့ကျွန်တော်ထင်တယ်ကြီးကြီးလမ်းမယ်ဆိုလို့ရှိရင်နိုင်ငံရေးနဲ့ဆိုင်သွားတယ်ပေါ့เนาะကျတော့ market ဖွင့်ဖို့မဖွင့်ဘူးကတော့ပြောချင်တာကတော့ကျွန်တော်တောချင်တာကတော့ဒီလေသမားတွေငွေအတွက်ကတော့တေချာပေါ့ကျွန်တော် fair price ရဖို့လိုတယ်နော်အဲ့ဒါရမှာလေသူတို့ငွေကောင်းမှာမို့လို့ရှိလို့ရှင်တော့သူတို့ငွေကောင်းရင်သူသွင်းရစုလည်းဝယ်မထက်နိုင်ဘူးတေချာကတော့တစ်ဖက်မှာကြည့်ပြန်တော့လေကျွန်တော်တို့ဒီပညာပေးဖို့လိုတယ်ကြည့်ကြည့်လိုက်ဆိုတော့ကျွန်တော်တို့တေချာတော့ကျွန်တော်တို့60ရာခိုင်နှုန်းသောဒီလုတ်ွက်ငွေလက်သမားတွေရလောလောဆယ်မှာတော့ဒီသူတို့ဖန်နှုန်းနေကြနေတာနော်ဈေးကွက်မရတာနော်ဒါတွေကသူတို့လောလောဆယ်ခံစားနေရတော့သူတို့ရဲ့ဒီ food security နဲ့ဒီသူတို့ရဲ့ဒီစည်ရွေးတင်မှုများတော့ဆက်သွားနေဦးမယ်လို့ကျွန်တော်ထင်နေတာပဲနော်ဒါတခုကြည့်မယ်ဆိုရင်လည်းဓာရီဖြစ်လာတာတခုကအေးဟုတ်ပြီဓာရီဖြစ်ဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ကြည့်မယ်ဆိုရင်မြေတွေကိုကျွန်တော်တို့ဖွင့်တဲ့အခါမှာဒီမြေကြီးတွေကိုကျွန်တော်တို့ကလှတ်ထားတာတွေဖွင့်ထားတာတွေမီးရှို့ပစ်တာတွေဓာရီရတယ်ကျွန်တော်လုပ်နေသေးတာဒါကျွန်တော်တို့မှအကြောင်းရှိပါတယ်เนาะဘ
အလို့ကျွန်တော်မြေကိုမီးရှို့ရတယ်တောင်သူမှာအကြောင်းရှိတိုးတော်လဲပဲဒီမြေကိုမီးရှို့တာတို့နောက်ပြီးတော့ရှင်မလို့အပ်ပဲနဲ့ဒါကျွန်တော်တို့ဒီမြေဖွင့်ထားတာတို့ကတော့မလို့ဘူးမလို့တင်ဘူးလို့ကျွန်တော်တို့ကပြောချင်တယ်လေအဲ့တော့သူတို့မလို့အောင်သူတို့ဖြစ်အောင်ကျွန်တော်တို့ဘာဆက်လုပ်ပေးဖို့လိုတယ်ဘာရင်းလောက်ကြမှာလဲဆိုတော့တော့ကျွန်တော်နောက်မှဆက်ပြောမယ်ဆိုတော့နောက်တစ်ခုကိုကြည့်မယ်ဆိုလို့ရှင်လဲဒီကြည့်လိုက်လေနော်နောက်ပြီးကျွန်တော်တို့ဘလို့လုံနေဘလို့စားနေလဲဒီမှာကြည့်လဲကျွန်တော်တို့ကပြောလို့ပဲကျွန်တော်ထင်းတုံးကြီးတွေ့ရလိမ့်မယ်ကျွန်တော်တို့တော့ခုတ်လာတာဟုတ်လားကျွန်တော်တို့မှာမိမှမရှိတာဟောနော်ကျွန်တော်တို့မှာမိမရှိတဲ့ခါကျတော့လဲဒီထင်းခုတ်ရတာပေါ့လေဒါကလဲတပိုင်းတကန်လာပေါ့ထားပါတော့အမှထင်းခုတ်တာတွေဖြစ်လာတယ်နောက်ခါကျရင်ဒီမှာကြည့်အဲ့ဒါမုံပြင်းနေရလာတာတခါလဲကျွန်တော်တို့မှာကြည့်ညစ်ပန်းနေတာပဲတခါလဲဟိုကြည့် pollution ဖြစ်နေတာတွေပေါ့နော် plastic ကတမျိုးနော်နော်တမျိုးအဲ့လို pollution ကျွန်တော်တို့ဒီရောက်တော့ပြတ်တာတမျိုးဒါတွေအကုန်လုံးကအရာအနေပြီးတော့ပဲကျွန်တော်တို့ကကျွန်တော်တို့ရဲ့ဝန်စာတွေရှာကြတယ်เนาะကျွန်တော်တို့ဝင်ငွေတွေရှာကြတယ်ဒါတွေအကုန်လုံးကကျွန်တော်တို့ရဲ့ဟိုပေါ့เนาะစမ်းမာရေးကျွန်တော်တို့ရဲ့လူနေမှုဘဝတွေမှာထိခိုက်တာတော့ပေးကြတယ်เนาะဒါတွေမဲ့လာကျွန်တော်တို့ဖြစ်လာလို့ရှိရင်ကျွန်တော်တို့မှာပြင်းတဲ့ဆက်တဲ့ဖြစ်လာမဲ့ဆက်ဆက်နေတဲ့နေရာတွေတော့ကျင်တာတော့ဗျာကျွန်တော်တို့ဒီတစ်ကဘာလုံးထိခိုက်နေမှာပေါ့เนาะဆိုတော့သိကြတော့ကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ site based system ကို transform လုပ်ဖို့လိုလာပြီเนาะလိုလိုတဲ့အခါမှာဘယ်လို transform လုပ်ကြမှာလဲဘယ်သွားမှာလဲဆိုတော့ကျွန်တော်တို့ဟာဒီအရာကိုကျွန်တော်ပြောချင်တာပေးကြတာတော့ကျွန်တော်တို့ဗမာနိုင်ငံမှာရှိတဲ့လက်ရှိစိုက်ပျိုးနေတဲ့စိုက်ပျိုးစနစ်အများစုဒီစိုက်ကဲလို့ပြုခဲ့လို့ပဲလက်ရှိရှိနေတဲ့ကျွန်တော်တို့လူတွေကိုကျွေးနိုင်ပြုနိုင်တာတော့ပေးကြတယ်အဲ့ဒါတော့အဲ့ဒါကိုကျွန်တော်ညင်းလို့မရဘူးတိုးတော်လည်းပဲလက်ရှိရှိနေတဲ့စိုက်နေတဲ့စနစ်နဲ့ဆက်သွားမယ်ဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ဥမာဆိုပါတော့ကျွန်တော်တို့ပို့သုံးလာရရှိမယ်ဒီ agro chemical တွေရော့သုံးလာရရှိမယ်နောက်ဒါတွေအကုန်လုံးကနောက်ပိုင်းကျရင်ကျွန်တော်တို့ကမြေရင်ပြက်တာတွေရေတွေမှာညင်ညူးလာတာတွေနော် water pollution air pollution စသဖြင့်ပေါ့နော်သဘောထိခိုက်မှုတွေတတော်ပြုတ်ထိဖြစ်လာမှာတေးကြတယ်ဒါကြောင့်မို့လို့ကျွန်တော်တို့ကတေးကြပေါ့ကျွန်တော်တို့ရဲ့ site ပြုတ်ရေးဟာစနစ်ကြီးကိုတော့ transfer လုပ်ဖို့လိုတယ်အဲ့လိုတဲ့နေရာမှာတခုတော့နီလန်းကတော့ regenerated agriculture practice ဖြစ်တယ်ဆိုတာကိုပြောခြင်းနဲ့ပြန်လဲရှင်းသာဆွမ်းအဖြစ်စနစ်ဒီတခုများတင့်တော်လीမလားပေါ့เนาะဆိုတော့အဲ့လိုပြောတဲ့ခါမှာဟုတ်ပြီအဲ့တော့မင်းတို့ပြောနေတဲ့ဒီ regenerate ပြောနေပါဟုတ်ပါပြီဒါတွေကဘာဘာများဖြစ်လို့လဲပေါ့ဘာလုပ်နေတာလဲเนาะဘာများကောင်းနေလို့လဲပို့ကြည့်တဲ့ခါမှာတေးကြတော့အဲ့စနစ်လေးဟာဒီကျွန်တော်တို့ပြောနေတဲ့အဓိကမြေပေါ့เนาะမြေမှာကျွန်တော်ပို့ပြီးတော့ကောင်းလာမြေရဲ့ဒီ healthy swipe ဖြစ်လာတော့ကျွန်တော်တွေ့ရတယ်เนาะအဲ့ဒါကျွန်တော်ဘေးမှာပုံလေးပြထားတာကျွန်တော် share ပြမှာလုပ်ခဲ့တဲ့ဟာလေးတွေအဓိကကျွန်တော်တို့ဒီ block complex erosion ဖြစ်တဲ့ဟာလေးတွေကိုကျွန်တော်တို့ကဒီ block complex forest grassy site ပြီးတယ်ကျွန်တော်တို့ကဒီ basin ကုန် site ပြီးတယ်စသဖြင့်အဲ့ဒါဆိုရင်တော်တော်လေးကျွန်တော်တို့က swipe erosion ကာကွယ်တာတွေ့ရတယ်เนาะအဲ့ဒါအင်ပဒန်မှဟိုပါပေါ့เนาะဒီ swipe erosion ကာကွယ်တော့ဒီသီးနှံ threat တိုးလာတယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့ site ထားတဲ့ဒီ forest coral တွေကလည်းကျွန်တော်တို့မွေးထားတဲ့ဒီနွားတို့ကျွဲတို့ကျွေးလို့ရတယ်เนาะနောက်ခါကျတော့အဲ့ဒီဘဲစင်ကိုထွက်လာတယ်เนาะအဲ့ရဆိုရဲဘဲဆိုလို့ဒီကျွန်တော်တို့ပို့ပြီးတော့ဒီကျွန်တော်တို့အတွက်အာဟာရဖြစ်တဲ့ဟာမျိုးပေါ့เนาะဒီ high protein ရလာတာကြီးဖြစ်လာတယ်နောက်ခါကျတော့ပြကျင်နောက်တစ်ပုံပြထားတဲ့ဟာကတော့ကျွန်တော်တို့ဒီပေါ့เนาะကျွန်တော်တို့နှိစေသိနေသတိမထားမိတာပေါ့เนาะအဲ့ဒီကျွန်တော်တို့ဒီမြေရောက်ကောင်းဆိုင်တဲ့ခါမှာလည်းတကယ် mono cross site တာတော့ကျွန်တော် swipe cover cross site ထားတယ်ဆိုအားအပြင်ဆိုလို့ရှိရင်လဲ swipe ကိုကျွန်တော်တို့ကတောင်းအတိုင်းကိုကျွန်တော်တို့ကရှင်းပြောလို့ရှိရင်ကာကွယ်ထားပြီးတော့ကြောင်းပေါ့ဒီအဲ့မှာ site ထားတဲ့ pinto penis ပေါ့အဲ့ကောင်ကိုလဲကျွန်တော်တိစ္ဆာကကျွေးလို့ရတယ်စသဖြင့်ပေါ့နော်ကျွန်တော်တို့ကအဲ့ဓာဒီပေါ့အဲ့ဓာဒီဖြစ်ခဲ့တဲ့ကြောင်းလဲသဘာဝအတွက်လဲအကျိုးရှိတယ်စီးပွားအတွက်လဲအဆင်ပြေတာကိုတွေ့ရတယ်နော်နောက်တစ်ခုကြည့်မယ်ဆိုလို့ရှိရင်လဲနောက်တစ်ခုကလဲကြည့်ကြည့်လိုက်လေကျွန်တော်တို့အထင်မတင်ထားတဲ့ဟာပေါ့နော်ကျွန်တော်တို့သိနေတာကတော့ဟိုမပဲလို့ pacing ကုန်လို့ထင်ကြပြီမဲ့တစ်ခါကြတော့ပဲသိပြလို့ဟာမျိုးလေးနော်အဲ့ပဲလင်းပြလို့ဟာမျိုးလေးရာလဲတင်မှာကျွန်တော်တို့တချို့တော့ပြည်သူတွေအတွက်အင်မတန်မှအရသာရှိတယ်နော်တန်ဖိုးရှိတယ်ပရိုတင်းပေးတဲ့သီးနှံလေးဖြစ်နေတာကိုတွေ့ရတယ်ပြောကျင်တော့ပဲတွေရာမျိုးစုံပေါ့ကျွန်တော်တို့တိုင်ဆောင်ပဲတို့ပဲငုတ်တို့တို့စသဖြင့်အဲ့ပဲတွေရာလဲကျွန်တော်တို့တချို့တော့လူစုတွေအတွက်နော်အဲ့ဘက်ကိုအင်မတန်မှအကျိုးရှိတာတွေ့ရတယ်နော်ကျွန်တော်အများကြီးစဉ်းစားဖို့လိုတာကိုကျွန်တော်ပြောတာပါနောက်ခါကျကျွန်တော်တွေ့တဲ့အချိန်ပဲကျွန်တော်တို့ကဒီမှာကွန်တိုဆိုက်တဲ့ခါမှာကျွန်တော်တို့ကဒီဘလူးကွန်လက်ဒီ forest hedge row site ထားမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကမြေကိုတားဆီးပြပစ်တယ်လို့အဲ့ဒီကောင်ကို cut and carry system သုံးမယ်ဆိုလို့ရှိရင်လည်းကျွန်တော်တိတ်ဆောင်ကျွေးလို့ရတယ်ဆိုတော့အဓိကကတော့ကျွန်တော်ပြောချင်တာအခုနပြောတဲ့ဒီရှင်သန်စွမ်းအား
ပြန်လဲရှင်းတဲ့အားဖြင့်တဲ့စက်ပြူရေးဆိုတာကအဓိကတော့ကျွန်တော်မျိုးကိုမပြတ်စည်းစေတဲ့နေရာမဟုတ်ဘူးရေကိုတက်တာစေတဲ့မဟုတ်ဘူးတကယ်တော့ကျွန်တော်မျိုးကိုလည်းကောင်းစေတယ်နော်ရေကိုလည်းချွေတာစေတယ်နော်အဓိကအဲ့ဒါကိုနောက်ကကျတော့ပြောချင်တာအဓိကတော့သူကတော့မျိုးကိုအဓိကပေါ့လေအဓိကမျိုးဆိုကျွန်တော်အရင်ကတော့မျိုးဆိုဒီမှာမျိုးရေလေအကုန်ပါသွားတာပေါ့နော်ပတ်ဝန်းကျင်မှာလည်းအဓိကအရေးကြီးတာကိုသူလုပ်ပေးလို့ရတယ်ပေါ့နော်နောက်ခုကြည့်မယ်ဆိုတော့လည်းအဲ့ဒီပြန်လဲရှင်းတဲ့အားဖြည့်တဲ့စိုက်ပျိုးရေးဟာသူ dynamic ဖြစ်တာကိုတွေ့ရတယ်။နောက်ကျွန်တော်တို့ကတစ်ခက်တည်းကြည့်လို့မရဘူး။ကျွန်တော်တို့ကဒီ holistic approach ပေါ့နော်။အဲ့ဒါအနေကြီးရပက်ပေါင်းစုံပါပေါ့နော်။ shutdown ပေါင်းစုံနဲ့ကြည့်ဖို့တွေ့တယ်။နားလည်ဖို့လွယ်တာ integrate လုပ်ဖို့လိုတယ်။အဲ့ဒါမှကျွန်တော်တို့ပို့ပြီးတေချာတယ်ပို့ပြီးလက်ခံနိုင်တယ်အဲ့နေရာမှာရှိတဲ့လူတွေအတွက်ပို့အဆင်ပြေတဲ့ဒီတစ်ခုဖြစ်လာမှာလေ။နော်အဓိကဘာပြောချင်တာလဲဆိုတော့ conservation tillage တွေလိုရတယ်။အဲ့လိုပြောလေလို့ကျွန်တော် zero tillage ကိုပြောနေတာမဟုတ်ဘူး။တချို့နေရာမှာ0 tillage လုပ်လို့ရတယ်တချို့နေရာမှာ minimum tillage လုပ်လို့ရတယ်ကျွန်တော်တို့ဘာကြောင့်မျိုးကိုတစ်လောက်ရတယ်ဆိုတော့ကျွန်တော်အဓိပ္ပာယ်ရှိတယ်လိုအပ်နေမှာလိုအပ်တယ်လို့လုပ်မယ်မလိုအပ်ရင်မလိုတယ်လို့ကျွန်တော်ကာကွယ်မယ်ဒါမျိုးတွေကျွန်တော်ပြောတာပါနောက်ခါကျတော့ integration ပေါ့เนาะကျွန်တော်တို့ဒီအမှ trisan life sort trader ဆိုတော့နွားစင်ပြေနေတာနွားပေါ့စိတ်စင်ပြေတာစိတ်ပေါ့เนาะကျွန်တော်ပြောချင်တာကကျွန်တော်တို့ဆိုရင်တစ်ခါ market တာရှိတယ်ကျွန်တော်တို့ကကျွန်တော်ကမ္ဘောဒီးယားမှာကျွန်တော်တို့ကဒီ web project ကိုကျွန်တော်တို့ကတော့ရတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်နားလည်နေတာကတော့အင်္ဂလိပ်နိုင်ငံဖြစ်တဲ့ Yuria နေပြီး CB company ကအင်မတန်မှပဲဒီ web တွေကိုဒီ Cambodia အောင်ပို့တယ်။ Cambodia အစိုးရပြောတယ်ငါတို့ web တွေမဝင်ကောင်းမလားကျွန်တော်တို့ကလည်း okay ဒီပညာရှင်က okay ဆိုတော့လုပ်ကြတယ်။လုပ်တဲ့နေရာဒီကျွန်တော်အခုလုပ်နေတဲ့ကပုံချံဆိုတဲ့နေရာဖြစ်တယ်။အများပြင်းသိမယ်ဆိုလို့ရှင်တော့ကပုံချံကတော့တဘုဒ္ဓဘာသာနိုင်ငံကဝယ်မွေးလည်းဘာမှမဖြစ်ဘူးထင်ခဲ့ပြီမြဲတကယ်တမ်းလုပ်ကြည့်တဲ့ခါကျတော့အဲ့နေရာဒီကန်နူးကနေခုချင်းထိမွတ်စလင်အများစုနေတဲ့နေရာဖြစ်ပါတယ်ဆိုတော့အဲ့ဒီနေရာမှာ socially acceptable မဖြစ်ဘူးလေဝယ်မွေးတဲ့ခါကျတော့ကျွန်တော်တို့ဒီမွတ်စလင်အနေနဲ့ဒါဝယ်မွေးဖို့အဆင်မပြေဘူးဆိုတော့အဲ့လိုဖြစ်ရကြမှုကျွန်တော်တို့နေရာလေးဒါတွေကိုလည်းကျွန်တော်စဉ်းစားဖို့လိုတယ်ဆိုပြောချင်တာပါဆိုတော့ပြောချင်တာကတော့ဒီနောက်ခါကျတော့တေချာတော့ကျွန်တော် live shot integration လုပ်ဖို့လိုတယ်လုပ်တဲ့ခါမှာလည်းနွားနဲ့လုပ်မလားကျွဲနဲ့လုပ်မလားเนาะကျွန်တော်ကြက်နဲ့လုပ်မလားစသဖြင့်ပေါ့เนาะတေချာတဲ့ဒီသူတို့ထွက်တဲ့ဟာတွေအကုန်လုံးကလည်းတစ်ခုနဲ့တစ်ခု link လုပ်ဖို့လိုတယ်လေเนาะအဲ့ဒါမှလည်းကျွန်တော်တို့ပို့ထုတ်နိုင်မယ်ပြီးလို့ရှိရင်လည်းလက်သမားတွေအတွက်လည်းပို့ပြီးဝင်ငွေတစ်ခုရနိုင်မယ်ပထမတော့ food security နောက်တစ်ခုကတော့ကျွန်တော်တို့ကပို့ပြီးတော့ပြစ်ချင်တာကတော့အဓိကတော့လက်သမားရဲ့ဒီဝင်ငွေပေါ့နော်သူဝင်ငွေရမှသာလင်းလက်သမားသူကလေးကိုကြောက်ပို့နိုင်မယ်သူလိုအပ်တဲ့စေကူနိုင်မယ်သူလိုအပ်တဲ့တခြားတွေဝယ်နိုင်မယ်ချမ်းနိုင်မယ်အိမ်သစ်ဆောင်နိုင်မယ်ဆိုတဲ့ဟာမျိုးတွေပေါ့နော်သူရဲ့ဒီလက်ရကိုမှပြန်ပြီးတော့ဒီသွင်းရစုတွေပြန်သွင်းနိုင်မယ်ဆိုတာဖြစ်လာတာဖြစ်တယ်အပေါ်ပုံလေးဆိုလဲအဲ့တိုင်းပဲကျွန်တော်တို့ထင်ခဲ့တဲ့ဟာလေးဆိုရင်လဲဒီလက်သမားကဒီကျွန်တော်တို့ခေါ်မလဲဒီ head show မှာဒီ site လာတဲ့ဒီကျွန်တော်တို့ရဲ့ဒီနွားစားမြက်ပေါ့နော်အဲ့ဒါကိုသူကရိတ်တယ်ပြီးသူတရိတ်ဆောင်ကျွေးတယ်ဆိုတဲ့ဟာပေါ့နော်ဆိုတော့သူတို့တဲ့အကျိုးရှိတာကိုတွေ့ရတယ်ဆိုတော့ဒီနောက်တစ်ခုကျွန်တော်ပြောချင်တာကတော့ဒီဟုတ်ပြီအခုဒါပြောတာတော့နိုင်ဝက်တတော်ရှိသွားပြီထင်တယ်ဆိုတော့ကျွန်တော်ပြောချင်တာကတော့ဒီ take home message ကိုကျွန်တော်တို့ဘာပြောချင်တာလဲပေါ့နော်ဆိုတော့တေးကြတော့ကျွန်တော်တို့ရဲ့လက်ရှိသုံးနေတဲ့ဗမာပြည်မှာလက်ရှိအများစုသုံးနေတဲ့ cyber စနစ်တီးနော်အဓိကကဘာလဲဆိုလို့ရှိရင်တော့ရေတွေနော်ကျွန်တော်တို့ဒီကမြေတွေရေတွေတော့ကျွန်တော်တို့ကျွန်တော် agro chemical ပေါ့နော်ဓာတ်မြို့သားတချို့သူပြောတယ်မလားဓာတ်မြို့သားထင်မှာဖြစ်မှာပေါက်ဆက်တွေသုံးမှာအဆင်ပြေမှာစသဖြင့်ကျွန်တော်လိုဘာထက်ပိုသုံးနေတာတွေတွေ့ရတယ်ပေါ့နော်တချို့ကိစ္စမှာလည်းလိုဘာထက် short သုံးတာတွေ့ရတယ်ဘလို့ဖြစ်ဖြစ်နှစ်ခုဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့တေးကြတော့ကျွန်တော်တို့ရဲ့ရေတွေမြေတွေလေတွေမှာ pollution ဖြစ်နေတာကိုကျွန်တော်တွေ့ရတယ်ဆိုတော့လည်းကျွန်တော်စိုးစိုးပြောခဲ့တဲ့အတိုင်းပဲပေါ့နော်ဆိုတော့နောက်ခုရှိတာကျွန်တော် diversity ပျောက်နေတာပေါ့နော်အဲ့ဒါလေးပျောက်လာတော့တွေ့ကြတယ်ဆိုတော့ကျွန်တော်တို့အဓိကသိထားဖို့လိုတာပေါ့နော်ကျွန်တော်တို့ဒီမြေဒီရေဒီလေဟာကျွန်တော်တို့တဲ့အရေးကြီးတယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒါကိုကျွန်တော်တို့သတိထားမိဖို့လိုတယ်နော်အထူးသဖြင့်ကျွန်တော်တို့တက်တဲ့နားလေတဲ့လူတွေတကယ်ကျွန်တော်တို့စိုက်ပျိုးကဏ္ဍမှာဝင်ရောက်ပါဝင်ဆောင်ရွက်နေတဲ့လက်သမားတွေနော်တို့ရဲ့အဖွဲ့အစည်းတွေအင်ပလန်မှဒါကိုကျွန်တော်နားလေဖို့လိုတယ်ပေါ့နော်နောက်ခါကျတော့ကျွန်တော်ပြောနေတဲ့ဒီပြန်လဲရှင်သန်အားဖြည့်သောစိုက်ပျိုးရေးပေါ့နော် regenerate agriculture ကိုကျွန်တော်အနေနဲ့ဘယ်လိုလောလောဆယ်လဲအတိအကျအထူးပဲပြန်ထားတော့မရှိဘူးအဲ့တော့ကျွန်တော်အနေနဲ့ပမာလို့အဲ့လိုပဲပြန်လိုက်တယ်ပေါ့နော်ပြန်လဲရှင်သန်အားဖြည့်သောစိုက်ပျိုးရေးလို့ပြန်လိုက်ပြဆိုပေမယ့်ပေးကြတာတော့ဒီကောင်က holistic approach ဖြစ်တယ်နော်ကျွန်တော်တို့အကုန်ပေါ့ခါကြတော့ရှိရင်လည်း integrated approach ဖြစ်တယ်ဒါကိုကျွန်တော်တို့သိရဒါဖြစ်ပြီးတော့ကျွန်တော်တို့က
သူတို့ကတော်တော်များတော့မြေပဲကျွန်တော်ဥတည်တယ်ကျွန်တော်အနေနဲ့တော့မြေတွေမဟုတ်ဘူးရေရောလေရောဘိုင်ယိုစိုက်ဘာစတီရောကိုလုပ်တဲ့ခါမှာဒီကောင်ကအရေးကြီးတယ်တို့ကျွန်တော်ပြောချင်တယ်เนาะဆိုတော့နောက်ခါကျတော့ဒီအဲ့ဒီကျွန်တော်တို့ဒီဥပြောနေတဲ့ regenerative agriculture region ဟာတကယ်တော့ကျွန်တော်တို့လက်ရှိဖြစ်နေတဲ့ဒီမြေတွေတစ်တော်တွေရေကိုမဖြည့်ဆည်းတော့နေမဟုတ်ဘူးเนาะတကယ်တော့ကျွန်တော်တို့မှာရှိနေတဲ့ ecosystem တစ်ခုလုံးပေါ့เนาะ ecosystem approach ပေါ့အဲ့တခုမှာရှိ service တွေပို့အဲ့ ecosystem တစ်ခုမှာပါလာတဲ့ဟာတွေကိုဒီကောင်ပို့ပြီးတော့အားကောင်းစေတယ်เนาะအဲ့ဒါအကြောင်းဖြစ်နေတယ်เนาะပို့ကောင်းလာတယ်ကျွန်တော်တို့ဒါကိုသိဖို့လိုတယ်ဒါမှမဟုတ်အကြောင်းမဟုတ်လို့ကျွန်တော်တို့အနေနဲ့ကျွန်တော်ပြောရမယ်ဆိုလို့ရှိရင်သိကြတာကတော့ကျွန်တော်တို့တကယ်တာကျွန်တော်တို့ဒီ regenerate agriculture ကိုစနစ်တကျသုံးနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဥမာနိုင်ငံရဲ့နောက်ချင်းမှာเนาะကျွန်တော်လက်ရှိဘောပေါ့เนาะကျွန်တော်တို့ရဲ့ဒီ food security အဓိကကတော့နောက်တစ်ခုကြိုးကျင်တာကတော့ nutritional security เนาะအဲ့ဒီနှစ်ခုမှာကျွန်တော်တော်တော်လေးဒီကောင်အကျိုးရှိမယ်ဒီပြင်ကိုကျွန်တော်တို့ကပါကျွန်တော်တို့ရဲ့မာပြည်ရဲ့လာမဲ့အနာဂတ်အတွက်စီးပွားအပြင်ကြည့်မယ်ဆိုလဲဘယ်လိုခေါ်မလဲအဆင်ပြေတယ်နောက်ပြီး ecologically ပေါ့เนาะကေရဗီဒန်နဲ့ဆိုင်တာကိုကြည့်မယ်ဆိုလို့ရှိရင်ဒီကောင်အဆင်ပြေတာကိုကျွန်တော်တို့တွေ့ရတယ်ကျွန်တော်ဘာလို့အဲ့လိုပြောလောလောဆယ်ချင်မှာတော့မာပြီးရကျွန်တော်ထင်ပါတယ်နောက်ပိုင်း9နှစ်10နှစ်20 30အထိလဲတနည်းမဟုတ်တနည်းအားဖြင့်ဗမာနိုင်ငံကြီးဒီစိုက်ပျိုးပုံမှာမိခိုးမှာကိုဖြစ်တဲ့တကြောင်မဟုတ်လို့ဒီ regenerative agriculture တော့အဲ့မှာအရေးကြီးတယ်လို့ကျွန်တော်ပြောချင်တယ်เนาะနောက်ကျွန်တော်နောက်ဆုံးပြောချင်တဲ့တစ်ခုကတော့ဟုတ်ပြီအဲ့ဒါတွေပြောလို့ဓာတ်တွေကိုဘယ်လိုလဲလောက်ကြမှာလို့မေးတဲ့ခါမှာအဓိကကျွန်တော်လိုတာကတော့ human resource ပေါ့အဲ့လိုလို့တဲ့အခါမှာအဓိကတော့ကျွန်တော်တို့စိုက်ပျိုးရေးတက္ကသိုလ်စိုက်ပျိုးရေးသုတေသနမှာလုပ်နေတဲ့လူတွေကျွန်တော်တို့ဒီကျေလက်ဒေတာမှာเนาะဥဆောင်ဥရဲ့ပြုတဲ့လူတွေကကျွန်တော်တို့အများကြီးရေးကြည့်တယ်နောက်ခါကျတော့ technical capacity ဖြစ်တဲ့တကယ်ကိုလုံနေတာเนาะကျွန်တော်တို့ကဒါတော်လေးလုံးလို့မရဘူးလေเนาะအကုန်ဘောင်းစုံပေါ့လူစုံလူတွေပေါ့เนาะဘယ်လိုခေါ်မလဲ soil scientist လည်းလုံမယ်เนาะ water management practitioner လည်းလုံမယ်နော် nutritional လည်းလုံမယ် economics လည်းလုံမယ်နော် social science ဆိုတဲ့ချင်းပေါ့ဗျာကျွန်တော်တို့ထားရအကုန်လိုတာပေါ့နော်အဲ့လူတွေအကုန်ပါပါတဲ့ဟာကြတော့လိုတယ်အဲ့ဒါကလည်းကျွန်တော်တို့အဓိကဘာမှလိုလဲဆိုတော့အဲ့လူတွေအကုန်လုံးဒီကျွန်တော်တို့ရဲ့ဒီကျေလက် data ရယ်နော်ကျွန်တော်တို့ရဲ့ဒီ site build ရေး community level ပေါ့နော်အဲ့ level မှာကျွန်တော်အဓိကလိုနေတာနော်ဘာလို့ဆိုတော့ကျွန်တော်သိရတာကျွန်တော်တို့ဒီကျွန်တော်လုပ်ခဲ့တဲ့ဒီ shutdown ချနိုင်ငံတွေမှာတချို့ဆိုရင်ဥပမာပြင်ကျွန်တော်တို့ကမ္ဘောဒီးယားမှာဆိုရင်ဖနော်ပင်မှာရှိတဲ့လူတွေကဖနော်ပင်တော့ပဲတည်ခဲ့ကြเนาะနည်းနည်းဦးဝေးဆိုလို့ရှိရင်တော့ကီလို200 300လောက်ဝေးတယ်အဲ့ဒီကပ်ပုံးကျွန်တော်တို့နည်းနည်းလေးတို့သိမ့်မတည်တော့ဘူးတော်တော်ဝေးနေပြီကျွန်တော်ယူရီးယားဒီတိုင်းပဲအခုကျွန်တော်နေတဲ့ North East Thailand မှာဆိုရင်ဘက်ကောက်တို့တော်တော်များသိမ့်မတည်ကြဘူးဗျာเนาะအထင်ကရဖြစ်တဲ့နေရာတော့တွားဘူးလာဘူးတယ်ပေါ့เนาะကျွန်တော်တို့ဒီလိုခံစားနေကြတယ်ဘယ်လိုဖြစ်နေကြတယ်ဘာတွေဖြစ်နေလဲဆိုတာကိုတို့အတိအကျနည်းနေကြတယ်ပေါ့เนาะဆိုတော့ဒါတော့ကျွန်တော်ပြောချင်တာဘာပြည်တွက်ကလည်းကျွန်တော်တို့ဒါလေးကိုကျွန်တော်တို့အရေးကြီးပါတယ်เนาะ human resource ပေါ့เนาะအထူးသဖြင့်ကျွန်တော်လူငယ်တွေပေါ့လူငယ်တွေအတွက်ကျွန်တော်တို့ကပို့ပြီးတော့ကျွန်တော်တို့ဒါချခဲ့ရမှာလीเนาะအဲ့ဒါလေးတော့ကျွန်တော် take home message လေးပေးချင်ပါတယ်နောက်ဆုံးပြောချင်တာကတော့တကယ်တော့လည်းနောက်ဆုံးတော့လည်းမဟုတ်ပါဘူးတကယ်တော့တကယ်တော့ပထမဆုံးဖြစ်တယ်ပို့လည်းအရေးကြီးတယ်ပေါ့เนาะအဓိကအရေးကြီးတာကတော့ကျွန်တော်တို့ကဒီလူကငယ်တောင်သူတွေကိုเนาะကျွန်တော်တို့ကအဓိကပံ့ပိုးရမယ်ဆိုတာအရေးကြီးတယ်เนาะကျွန်တော်များကြည့်တဲ့ခါကျွန်တော်နိုင်ငံကြီးကြီးတဲ့ခါမှာနိုင်ငံတော်များများမှာလဲကျွန်တော်တို့ကဒီကုမ္ပဏီကြီးတွေเนาะတောင်သူကြီးတွေစသဖြင့်ပေါ့ဗျာเนาะအဲ့ဒါမျိုးပဲဦးစားပေးတာတွေ့ရတယ်တကယ်တော့ကျွန်တော်တို့ဒီနိုင်ငံမျိုးမှာဟိုဗီယက်နမ်ဒီမကမ္ဘောဒီးယားကျွန်တော်အင်ဒိုနီးရှားစသဖြင့်ပေါ့เนาะဒီကျွန်တော်တို့ထိုင်းကအစားပေါ့เนาะအဲ့ဒီမှာဆိုလို့အဓိကရေးချို့ရေးကြည့်တာကတော့ကျွန်တော်ဒီ small scale farmer တွေကိုကျွန်တော်တို့ကတကယ်တော့အပိပို့လိုတာเนาะကူညီဖို့လိုတာเนาะအဓိကတော့ double solution သူတို့ရပဲလုံနိုင်တာလေနော်အဓိကကတော့အဲ့ဒါလုံနိုင်ကျွန်တော်တို့မှနိုင်ငံမှာလည်းသူတို့ဦးစားပေးမယ်ဆိုရင်ကျွန်တော်တို့တွေရဲ့ဖြစ်လာမယ့်အနာဂတ်အတွက်နော်ကျွန်တော်တို့ရဲ့ဒီရေခါမှုဖူလုံရေးအတွက်တို့နော်ကျွန်တော်တို့နိုင်ငံရဲ့စည်းစမ်းပြုတဲ့မှုတွေအတွက်ကိုသူတို့တွေဟာအင်မတန်မှပဲကျွန်တော်တို့ကူညီနိုင်မယ်လို့လည်းထင်တယ်ကျွန်တော်တို့ကလည်းသူတို့ကူညီပေးရမယ်လို့လည်းကျွန်တော်ယုံကြည်တယ်အဲ့ဒါလေးနဲ့ပဲကျွန်တော်ရဲ့ဒီဟာလေးကိုအဆုံးသတ်ခွင့်ပေးပါနော်အော်မေးလို့ရပါတယ်ကျွန်တော်လည်းကျွန်တော်သိသလောက်နားလည်သလောက်เนาะကျွန်တော်ဟိုသိထားသလောက်လေးပြန်ပြောပေးပါမယ်เนาะဆိုတော့နောက်ဆုံးနေ့နေ့တော့ကျွန်တော်ဒီအဓိကတော့ဒီ sustainable adjust center တော့ Jesus United မှာနေเนาะဆိုတော့ဟုတ်ကဲ့ဆရာမကျွန်တော်ဟာလေးကတော့ဒီလောက်ပါပဲ
ကျေးဇူးတင်ပါတယ်ဆရာမိမငယ်ဆိုင်ပြီးကနာပေါ့နော် regenerative agriculture နဲ့ပတ်သက်ပြီးတော့မှအားအကျေတဝင်းဘက်ပေါင်းဆောင်နေပြီးတော့မှဆွေးနွေးပြီးတဲ့ဆရာကိုကျေးဇူးများတင်ပါတယ်ရှင်ဟိုဒီဆွေးနွေးပွဲကိုတက်ရောက်လာကြတဲ့ပရိသတ်များအနေနဲ့မိကိုများမေးလို့ရရှိပါကကျွန်တော်တို့ဒီ Facebook page ကပဲဖြစ်ဖြစ် Zoom meet Zoom link ကပဲဖြစ်ဖြစ်ပါဝင်ဆွေးနွေးနိုင်မှာကြောင့်အသိပေးရပါတယ်ရှင်เสียเมโกเล่ตะคูละตะละเลยจม่ามีพยาธิရှင်โอเคครับมีครับมีซีลัวไตซาဟုတ်ကဲ့မြေစီလာတိုက်စားပြုံးတိမှုကိုဘယ်လိုကကွယ်ရမလဲဆိုပြီးတော့မှဒီ Facebook page ကနေပြီးတော့မှမေးလာပါလေရှင်အဲ့ဒါလေးကျေးဇူးပြုပြီးတော့ဖြည့်ပြပေးပါရှင်ဟုတ်ကဲ့ခင်ဗျာကျွန်တော်မြေစီလာတိုက်စားတယ်ဆိုတာကသူကဖြစ်နိုင်တာအဓိကတော့ကျွန်တော်တို့ကရေပေါ့နော်ကျွန်တော်တို့ကဒီရေချောင်းဖြစ်နိုင်တယ်ကျွန်တော်လေချောင်းလည်းဖြစ်နိုင်တယ်ပေါ့ကျွန်တော်အဓိကစဉ်းစားရတော့အများဖြစ်ရတော့ရေချောင်းဖြစ်တဲ့ဒီ erosion ပေါ့အဲ့ဒီမှာဆိုလို့ရှိရင်တော့သူ့မှာဒီကောက်ွယ်နီးတွေကတော့မျိုးရှိပါတယ်။တော့ဒါပေမဲ့တချို့ကောက်ွယ်နီးတွေကတော့ဒီလက်သမားအတွက်အဆင်ပြေချင်မှပြေမယ်ပေါ့။ဒီမှာကျွန်တော်တို့ဒီ performance terrorist လောက်တာတို့ contoband ဖော်တာတို့ဒါကျွန်တော်တို့အခုနားလည်တာကတော့ strip ဒီ performance ဒီ agriculture တို့ဒါတွေကတော့ကျွန်တော်တို့လုပ်လို့ရတယ်။အဓိကကျွန်တော်နားလည်တာကတော့ feature တာကတော့ဒီ erosion ဖြစ်တာကိုတော့ join လုပ်ဖို့ဆိုရင်တားဖို့ဆိုရင်ကျွန်တော်တို့ကလုံးဝ break လောက်ရတာလေ။လုံးဝကဲအဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့တတ်နိုင်လို့ရှိရင်ကျွန်တော်ကွန်ဒိုဘမ်းမဲ့ဖြစ်ဖြစ်ကျွန်တော်တတ်နိုင်လို့ရှိရင်ကျွန်တော်တို့ဟာဒီ hash rule လို့ခေါ်တာအဲ့ဒါလေးကိုကျွန်တော် site စီချင်းတယ် site တဲ့ခါမှာလဲကျွန်တော်အနေနဲ့တွေ့ကြုံကတော့အပင်လေးထဲမှာကြည့်မယ်ဆိုရင်မြက်ပင်ဟာပို့ပြီးတော့အဆင်ပြေတာကိုတွေ့ရတယ်မြက်ပေါ့နော်ကျွန်တော် strip ပေါ့ဟိုဘာမှလို့ပြောလို့ရှိရင်တော့ဒီနှစ်ပေသုံးပေလောက်ခွာဆိုင်လဲလို့ရှိရင်သူကပို့ပြီးတော့ true တဲ့လေးပေါ့ဒါမဲ့တစ်ခုရှိတာအခုကကျွန်တော်ပြောတော့ဘာသူ့မှာမကောင်းတဲ့အချက်လေးတွေရှိတယ်တစ်ခုကဘာလဲဆိုတော့မြက်ကိုစိုက်ထားပြီးအချို့မြက်ကလည်းပေါင်းဖြစ်သွားကြတာရှိတယ်တခါမြက်ကိုစိုက်ထားပြီးတော့ကျွန်တော်တို့ကဒီကျွတ်တာ not like မသုံးနိုင်ဘူးဆိုလို့ရှိရင်လည်းအလကားဖြစ်နေတာကိုတွေ့ရဒါမဲ့ကျွန်တော်တို့ကအဲ့ဒါလေးဖြစ်အောင်ပေါ့နော်ကျွန်တော်တို့ကပုံမှန်လေးရိတ်ပေးမယ်အခုကျွန်တော်တို့ရိုးထဲမှာထွက်တဲ့အဲ့ဒီ paspalan udon paspalan ဆိုတာရှိတယ်အဲ့ဒီမြန်မျိုးဆိုတော့ကောင်းနေအဲ့ဒါလေးဆိုကျွန်တော်အချိန်ပြည့်လေးပေါ့နော်ကျွန်တော်စက်တင်ဘာခင်ဗျာပြေးမယ်ဆိုလို့ရှိရင်လည်းဒီကောင်ပေါ့မဖြစ်သွားဘူးတော့လူတွေအများပြုံးနေကြတယ်ဒီ vertebrate grass ဆိုတာလည်းရှိတယ်အဲ့ဒါနဲ့တန်းဆိုင်တာဒါပေမဲ့ကျွန်တော်အနေမှာ vertebrate grass ကယူရီးယားမှာတော့ယူရီးယားဒီဘရင်ကြီးရဲ့ project မှာအောင်မြင်တော့ဟိုကိုလို့ပြောလို့ရအောင်တွေ့ရပြင်မယ်ကျွန်တော်တို့အများစုပြည်သူအများစုနဲ့ကျွန်တော်တခြားနိုင်ငံတွေမှာမအောင်မြင်တာမတွေ့ရဘူးဘာကြောင့်လဲဆိုတော့ဒီကောင်ရဲ့ vertebrate grass ရဲ့ value ဟာတိစံကျွေးလို့မရဘူးကျွေးလို့မရတော့ဒီကောင်အဆင်ပြေဘူးเนาะဆိုတော့ပြောလို့သိပ်မှန်များပြောမယ်ဆိုတော့3မီတာမြင့်သွားတာဒီအမြင့်ဒီပြောလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကဒီ farmer friendly မဖြစ်တဲ့အကြောင်း adoption မရှိဘူးအာဖရိကမှာဆိုလို့ရှိရင်လေဒီကောက်မှာရှိတဲ့အမြင့်ကကျွန်တော်တို့ကဒီအနတ်ထုတ်ပေးတယ်အဲ့ဒါကြောင့်မို့ချို့တွေကဒီဟာကိုကျွန်တော်တူးတဲ့အတွက်ကြောင့်မို့လို့တချို့ဒီတစ်ချိန်ကမှာဆိုလို့ရှိရင်အဲ့ဒီကောက်တွေကပို့ပြီးတော့မှကျွန်တော် gully erosion ပေါ့နော်ကျွန်တော် erosion တိတ်မတိတိကျကျအောင်ပြောပါဦးဒီ gully erosion ကိုတွေ့ရတော့တချို့ဟာတွေကတချို့ဒေသတွေအဆင်ပြေပြေနဲ့ကျွန်တော်ကြည့်သူတဲ့အဆင်မပြေဘူးကျွန်တော်တွေ့ရတဲ့ဟာကတော့ VNM မှာဆိုလို့ရှိရင်အခုကကျွန်တော်ပြောတဲ့ဒီပါချောတွဲတာလေးအဆင်ပြေတယ်เนาะအဲ့ဒါဆိုလို့ရှိရင်လည်းဒီကောင်ကတခါကျတော့ဒီ swipe card ပေါ့ swipe card ထားတဲ့ခါမှာလည်းကျွန်တော်ဘာဆိုင်ကြလဲပေါ့เนาะကျွန်တော်စသုံးအပြသွားတဲ့ဟာမှာဆိုရင် VNM မှာပဲကျွန်တော် highlight မှာဆိုရင်ကျွန်တော်တို့ဒီ blue com လေး coffee bear site တော့ငေးကောင်ဆိုက်တာအဲ့ဒီမှာကျွန်တော်တို့က pinto peanuts ပေါ့နော်အဲ့ကောင်ကိုကျွန်တော်တို့ကမြေဖုံးပြင်ဆိုက်ထားတော့ဒီကောင်လေးကတော်တော်အဆင်ပြေတယ်ဒါပေမဲ့ရာသီဥတုကတော်နည်းနည်းလေးအေးတယ်ဆိုတော့အဲ့ဒါမျိုးတော့ကွာရာသီဥနဲ့ဆိုင်နဲ့ဆိုင်တာပေါ့နော်ကျွန်တော်တို့ကဘယ်ရဖို့အဆင်ပြေလဲပေါ့နော်တော့ကတူမှာကျွန်တော်သုံးနိုင်ကကြတော့ကျွန်တော် naturally ပဲကျွန်တော်တို့ဆိုက်တာရှိတယ်တော့ trifoliaria ဆိုတဲ့ဒီပဲပင်မျိုးလေးကျွန်တော်တို့ဆိုက်တာတွေ့ရတယ်အဲ့ဒါဆိုလို့ရှိရင်လည်း naturally နှစ်နှစ်သုံးနှစ်ကြာတဲ့ခါသူက terrace လာဖြစ်တာကိုတွေ့ရတယ်ဆိုတော့အဲ့ဒါမျိုးဆိုတော့ကျွန်တော်တို့ကနီးမျိုးစုံနဲ့ကျွန်တော်တို့ကဒီမြေကိုဒီက erosion ကာကွယ်လို့ရတယ်ဆိုတော့အဓိကတော့ protection မလို့ချင်ပါကျွန်တော် prevention ပေါ့နော်ဘာလို့ဖို့လိုလဲဆိုတော့အဲ့ဒါကိုလည်းကျွန်တော်စဉ်းစားဖို့လိုတယ်စောင်းလွယ်ခါမှာလည်းမလို့အပ်ပင်လည်းကျွန်တော်တို့ကမြေကိုချစ်မလို့ဖို့လိုတယ်ပေါ့နော်
ဟိုမလို့အပ်ပဲနဲ့ကျွန်တော်တို့မျိုးမထုံပါနဲ့เนาะပြီးလို့ရှိလို့ရှိရင်တော့ကျွန်တော်တို့မြေလှမ်းမယ်ဆိုလို့ရှိရင် damage လှမ်းထားမယ်အစားကိုကျွန်တော်တို့က improve tillage ပေါ့เนาะဒီ perfect improve perfect လို့ပေါ့เนาะဒီဟာမျိုးကိုကျွန်တော်ထားခဲ့မယ်ဆိုလို့ရှိရင်ကျွန်တော်အဲ့ဒီမြေပါ ground cover ရှိတဲ့ကြောင့်မလို့ကျွန်တော်တို့ပို့ပြီးတော့ erosion မှာတက်တာမယ်ဆိုတဲ့နည်းလေးရှိပါတယ်ဆိုတော့အဲ့ဒါမျိုး erosion တက်လို့အတိအကျများနောက်မှလေ့လာခြင်းနဲ့သိခြင်းနဲ့ဆိုတော့ကျွန်တော်ရှိကိုဒီမြေတာပဲပြင်ကျွန်တော်ထပ်ပြီးကျွန်တော်ပံ့ပိုးပေးပါမယ်ဟုတ်ကဲ့ပါဆရာကျေးဇူးပါရှင်ဆရာအဆင်ပြေလားတော့မသိဘူးအဆင်ပြေပါလေဆရာဆရာဒီမှာမမမို့နောက်ထပ်မေးထားရလေးရှိသေးတယ်ဟုတ်ဟုတ်ကဲ့ပါဆရာအာဆရာနေမျိုးကမေးထားပါတယ်generated agriculture ကိုအိန္ဒိယနိုင်ငံတွေရဲ့စိုက်ပျိုးရေးဆိုင်ရာမူဝါဒတွေမှာအတိအလင်းထည့်သွင်းထားပါသလားဆရာ။ဟုတ်ကဲ့ပါ။အဲတေကြာတာကတော့ကျွန်တော်တို့အခုတော်တော်များလေကျွန်တော်တို့သူမြင်ကျွန်တော်တို့ဒီ Vietnam, Indonesia, China ကျွန်တော်တို့ဂျိုရီးယားမှာတော့ဒီကောင်ကထည့်သွင်းလာတော့တွေ့ရတယ်။အဓိကအဖြစ်ဘယ်မှာတွေ့ရလဲဆိုတော့ကျွန်တော်တို့ consumer တွေပေါ့နော်။ဒီကျွန်တော်တို့ဘယ်လိုခါကျွန်တော်တို့ customer ပြောမှာပေါ့ဒီတခြားနိုင်ငံကအနောက်နိုင်ငံတွေမှာလည်းအဲ့ဒါအတိအကျလောက်လာတွေ့ရအဲ့ဒါဥရောပနိုင်ငံလို့ပြောရမှာပေါ့အနောက်နိုင်ငံများပေါ့เนาะကျွန်တော်တို့ဒီအဲ့ဒီမှာကျတော့ Switzerland, Sweden တို့ဒီအဲ့ဒီနိုင်ငံတွေမှာဆိုလို့ရှိရင်အတိအကျဖော်ပြထားတာတွေ့ရတယ်ဥမာပြင်ပြင်တချို့ကျွန်တော်တို့ဒီမှာကျွန်တော်ဒါကိုကျွန်တော် region ကိုကျွန်တော်ခေါ်တော့တူတူခေါ်ခေါ် region ပေါ့ region မလုပ်ဘူးဆိုလို့ရှိရင်တချို့ company ကကျွန်တော် chip စီကိုမွေတော့ဘူးလို့ပြောလာတာကိုတွေ့ရတယ်ဥမာပြင် Nestle လို့ company ကြီးသူက Switzerland မှာထိုင်နေသူကပြောနေပြီခုဟုတ်လားမင်းတို့လုပ်တဲ့ဟာတွေက sustainable မဖြစ်ဘူး region မပါဘူးဆိုရင်သူကတော့သူကတော့ဒီ greenhouse gas ပေါ့နော် greenhouse gas နဲ့ဒီ carbon footprint ကိုမင်းတို့မလုံနိုင်ဘူးမလျှော့နိုင်ဘူးဆိုလို့ရှိရင်မင်းတို့ share ကဝယ်ရမှာမဟုတ်တော့ဘူးဆိုတော့ကျွန်တော်တို့ဂျိုးထားမှာဆိုအတော့အကျယ်ရိုက်နေတာသူ့ဘုံရင်းပြောမယ်ဆိုလို့ရှိရင်တော့ဆိုတော့အဲ့ဒါမျိုးတွေဖြစ်လာကြမှာဒီကောင်တွေကဒီနိုင်ငံတွေမှာဒီကောင်ကိုမထည့်မနေရကျွန်တော်ထည့်လာတာကိုတွေ့ရတယ်ဒါပေမဲ့ဘယ်လောက်ထိလုံနိုင်လဲဆိုတာကတော့ကျွန်တော်တို့ကအခုမေးခွန်းစရာတွေဖြစ်နေသေးတယ်ဟုတ်အနောက်နိုင်ငံတွေမှာပိုလုံနိုင်တယ်ကျွန်တော်တို့ဒီနိုင်ငံတွေမှာထင်သလောက်မလုံနိုင်ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်လေသမားတွေရဲ့အခြေအနေအစိုးရရဲ့အခြေအနေနောက်ကျွန်တော်တို့ရဲ့တတ်နိုင်တဲ့သွန်ရစုတွေအခြေအနေမူတည်ပြီးကျွန်တော်တို့ကမလုံနိုင်သေးဘူး။ကျွန်တော်ကိုယ်တိုင်နေမဲ့အခုဒီမှာအဲ့ဒီကိစ္စကိုအဓိကလုပ်နေပါတယ်။ Okay, ကျေးဇူးပါဆရာ။ဟုတ်ပါရှင့်။ဟုတ်ကျွန်တော်မြင်လိုက်ချင်တာမာဒီမောင်လုတ်ပြီးလုတ်တယ်လို့ကြားလာလုတ်မယ်လို့စဉ်းစားကြတာလုတ်ရင်ရောကောင်းမယ်လို့များထင်ကြတာအခုတက်လာတဲ့လူတွေအကုန်လုံးမြင်ကြည့်ချင်တာပါဖြေတော့မကြသေးပါဘူးဆရာโอเคโอเคซิมาทาทาบ่ได้ครับโอเคရှင်ซิอ่ะดีมาตะหยอกก็มีท่าล่ะสิบาได้โกเยနိုင်ငံပါมิลีลาเดต้าอโชเจียริมาเด้ญีออกยีชาป้าล่ะบาได้ซิอ่ะเด้ยีชีตีตัดไซบิโอโกแค่แค่ล่ะနိုင်ล่ะบาได้จูပြီးတော့มาเปลี่ยนเส้นตื่นตะเลยสุดาเลยมีท่าบาได้ซิอ่ะโอเคโหเตจาเราတော့ကျွန်တော်တို့อ่ะยีอ่ะยีជីတာโอရေးကြည့်တယ်ဆိုတော့အထူးလည်းပြောဆိုတာမလိုဘူးလေတက်ကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီစိုက်ပျိုးရေးဟာကျွန်တော်တို့သုံးနေရတဲ့အများစုကိုကျွန်တော်တို့စိုက်ပျိုးရေးမှာလည်းသုံးတာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်ဗာပြောချင်တာလေမြောက်ရေရှားပါလာလို့ရှိရင်ကျွန်တော်တို့ဗာဒီကျွန်တော်တို့ခေါ်တာ water management ပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့အသေးစားစဉ်းစားဖို့လိုလာတယ်အဓိကကတော့ကျွန်တော်တို့ကမိုးနေသည့်ဖြစ်စေညာသည့်ဖြစ်စေပေါ့နော်အဲ့ဒီဟာမှာဖြစ်စေကျွန်တော်တို့က rain harvesting technique အမျိုးမျိုးရှိတယ်ပေါ့နော်ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့တချို့နေရာတွေမှာကျွန်တော်တို့ဒီကျွန်တော်လုပ်ခဲ့တဲ့ဒီအရှိတောင်အာရှမှာဒီနိုင်ငံတွေမှာဆိုရင်မိုးခေါင်ရေရှားတာပြောကြတာအင်တာရောများမှာကျွန်တော်ရေသရောင်းမရှိဘူးရေလည်းမခံဘူးဆိုတော့ကျွန်တော်ပြောတာတပုံးမဲ့ရရဟိုနှစ်ပုံးမဲ့ရရကျွန်တော်တို့ကတတ်နိုင်သလောက်ဒီဟာလေးကိုစဉ်းစားထားမယ်ပေါ့เนาะဒါကကျွန်တော် rain harvesting ပေါ့เนาะပြီးလို့ရှိရင်ဒီကောင်းမှာတစ်ခုရှိတာ evaporation transpiration တစ်ခုရှိတာဟုတ်เนาะအဓိက evaporation ပြောချင်တာပေါ့အဲ့ဒါလေးကိုမရမဟုတ်မဖြစ်အောင်ပြီးလို့ရှိရင်လည်းဒီကောင်းကိုကျွန်တော်တို့က
ဘယ်လိုခေါ်မလဲကြီးကိုမညင်ကြီးအောင်လှုပ်မယ်ဆိုလို့ရှိရင်ရောင်းလို့ပေါ့နေလာမှာတွေ့ရတယ်နောက်ခါမြောင်းမြေပတ်သက်လို့ကျွန်တော်စိုက်တဲ့ပြိုးတဲ့သီးနှံတွေပေါ်မူတည်တယ်ကျွန်တော်စိုက်တဲ့ပြိုးတဲ့သီးနှံတွေကအမြဲတမ်းမှဘယ်လိုခေါ်မလဲရည်ရည်တုံးမှုနေတဲ့ပေါ့နော်ကျွန်တော်လောဘမကြီးဖို့လဲလိုတယ်လေနော်ဘခုချို့သီးနှံတွေကြတော့ဒီ form ရေဟိုဟိုကြီးတော့ညံလို့ရှိရင်တို့ကရေးလို့ရညံမှာပဲလေဥပမာဖြစ်ယူကလစ်လိုဟာမျိုးပေါ့အဲ့တော့ရေအောင်မြေပူဆုပ်မှာပေါ့ဆိုတော့ဒါတွေကလည်းရှိနေတော့ကျွန်တော်လောဘမကြီးမှုလဲလိုတယ်လေနော်ဆိုတော့ကျွန်တော်စိုက်တဲ့ရွေးတဲ့ခါမှာသီးနှံတွေကိုဟိုပေါ့နော်ရေသိမ့်မလိုတဲ့သီးနှံဥပမာပြင်ထောက်ပတ်လိုဟာမျိုးစိုက်ရင်တေချာပေါက်ရေးလို့တယ်ဗျာအခုကြည့်ကြည့်လိုက်တော့ကြည့်လို့ရှိရင်ကျွန်တော်ဆွစ်ဇာလန်နိုင်ငံမှာဆိုရင်ကြောနေတဲ့ချို့ဆိုလို့ရှိရင်เนาะဒီကောင်ကိုထုတ်ပတ်ဒီကိုစားတာဟုတ်တယ်ဟိုအရာအပြင်လည်းကောင်းတယ်ဘာညာကောင်းတယ်တိုးတော်လည်းပဲ environmentally အပြင်တချို့နေရာမှာ sustainable ဖြစ်ဖို့ဟိုပီရိုနိုင်ငံမျိုးကြည့်ပါဆိုတော့ဒီစသဖြင့်ကျွန်တော်တို့ဖြစ်လာခဲ့တော့ဒါ consumer ပေါ့เนาะသူတို့ရဲ့ customer တွေရဲ့အတွေးခေါ်တွေပြောင်းလာတာကိုတွေ့ရတော့ကျွန်တော်တို့ကတကယ်ကြောကြံတာကတော့ခုနအရာပဲကျွန်တော်တို့စိုက်မဲ့သီးနှံတွေကိုတတ်နိုင်သလောက်เนาะဟိုရေမတုံးတဲ့ဒီနံကိုရိုက်ဆိုင်ဖို့လိုလာတယ်။ဥမာ small grain ဟိုဟာတွေပေါ့ဒီကကျွန်တော်တို့ပြောင်းဆိုင်မယ်စားကျွန်တော်တို့ကအတည်မလားလူဆိုင်မလားเนาะဒါမှမဟုတ်ရှိလို့ရှိရင်လည်းကျွန်တော်တို့ကဒီနွားစားပြောင်းဆိုင်မလား sorghum ပေါ့เนาะစသဖြင့်ကျွန်တော်စဉ်းစားရမှာအများကြီးဒါတွေအားလည်းခုနကျွန်တော်ပြောသေးပေါ့စီးပွားရေးနဲ့အဆင်ပြေလားလူလက်ခံလားဒါတွေအားလည်းစဉ်းစားမယ်ပိုင်းပေကြတာတော့ကျွန်တော်ရေလျှော့ခြင်းเนาะကျွန်တော်တို့က rain ဒီပေါ့ rain harvesting ကိုစဉ်းစားရမယ်ပြီးလို့ရှင်ကျွန်တော်တို့ကဘာစင်လာစိုက်တဲ့သီးနှံတွေကိုရေလိုအပ်ချက်နေတဲ့သီးနှံတွေကိုစဉ်းစားရမယ်။ရေသွင်းခဲ့တယ်ရေသုံးခဲ့တယ်ဆိုလို့ရှင်ရေသုံးတဲ့စနစ်တွေပေါ့နော်။ကျွန်တော်တို့ကျွတ်ဆိုကျွန်တော်တို့ရေတော့ငယ်တော့မှကျွန်တော်တွေ့နေတယ်။အဲ့တော့ဒီကိုသွင်းတာကျွန်တော် buffer irrigation ပေါ့ပေါ့။အဲ့လိုခါရဲကျွန်တော်သွင်းပလိုက်တာ။အဲ့ဒါနဲ့ဆိုင်ကျွန်တော်တို့ကတခြားနည်းတွေကျွန်တော်သွင်းလို့မရဘူးလား။ဥပမာ drip လို့ဟာမျိုးပေါ့နော်။နော်အဲ့ဒါမျိုးပေါ့နော်စဉ်းစားလို့ရတယ်ဟာ။ဒါပေမဲ့တစ်ချိန်နဲ့လိုတာကတော့သူ့ရဲ့လိုအပ်တဲ့facility ပေါ့နော်ဘယ်ရရမလဲအဲ့ဒါတွေကတော့ကျွန်တော်လုံမှာပေါ့လေတေချာတာတော့ကျွန်တော်တို့သုံးတဲ့ရေသွင်းနေစနစ်တွေကပို့ပြီးတော့ရေချွေတန်းကြီးဖြစ်မကောင်းဘူးလားနောက်ခါကျတော့ကျွန်တော်ပါလေကျွန်တော် swiker ပေါ့ပေါ့နော် swiker ပါဆိုဒီမှာမြေဖုံးမင်တစ်ခုတည်းမဟုတ်ဘူးနော်ကျွန်တော်တစ်တော်ရှိခဲ့ရမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီပို့ပြီးတော့တက်တာလာမယ်ရေဖမ်းလာတွေဖြစ်လာမယ်နော်ဆိုဒါမျိုးတွေကိုနဲ့ကျွန်တော်တို့ကထိန်းသူလို့ရပါတယ်နော်တနည်းတော့ပေါ့ဗောနီးပေါင်းစုံပေါ့ဗျာနော်အဲ့ဒါနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့မီအောက်ရေရှားပါမှုကိုကျွန်တော်တို့ရှောင်လဲလို့ရလိမ့်မယ်ဒါအခုလို့ကျွန်တော်တို့ရောင်းမြေထက်ခဲတာကိုကျွန်တော်သတိထားမိတယ်ဆိုတဲ့ကွာဒါကျွန်တော်တို့အတွက်တကယ် awareness ကအင်မလန်မှအရေးကြီးတာတစ်ခုပဲအဲ့ဒါတစ်ခုရရင်ကျွန်တော်တော်တော်လောက်တော့ရပြီသိတာဖြစ်နေတာကျွန်တော်တို့ဘာလုံးဝမသိတဲ့ဟာမှာဒုက္ခရောက်တာလေနော်အဲ့ဒါကြောင့်မလို့ကျွန်တော်ပြောချင်တာကတော့အဲ့လိုအသိလေးရှိတာကျွန်တော်တို့တက်သည့်ပညာရှင်များကျွန်တော်တို့မသိလဲသိတဲ့သူများကိုခေါ်ပြီးဘိုင်းလောက်ကြမယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ပါရှင်မြေအောက်ရေရတာကတော့ကျွန်တော်တို့အခုဒီပြင်မနာဒေတာတွေမှာဆိုတချို့ရက်ွက်တွေဆိုရင်၃ရေလောက်မှလေရှာရှာပပရက်ွက်ပေါ်မှာမူတည်ပြီးနေရာပေါ်မှာမူတည်ပြီးတော့မှအဲ့လိုရေပြတ်တာဖြစ်လာပြီဆရာအခုနွေရာဒီမရောက်ခင်မှာပဲစနေပါပြီဆရာအဲ့လိုဟုတ်โอเคครับสวัสดีครับมาเสียอาม่าอีกตะคู่ก็ไซต์เปียปิ้วได้ဆိုလို့ရှိရင်တော့မြေထဲမှာထိနိုင်မှုဆိုရင် water holding capacity တက်ဆိုလို့ရှိရင်တော့အခုကကျွန်တော်ပြောနေတဲ့ soil organic matter မြင့်လာမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကတော့ဒီ soil structure ကောင်းလာမယ်ဆိုလို့ရှိရင်ဒါတွေကတော့စိုက်ပျိုးရေးအတွက်ပေါ့เนาะဆိုလို့ရှိရင်တော့ဒီကွာမြေထဲမှာရှိတဲ့ရေကိုကျွန်တော်ပို့ပြီးတော့ထိနိုင်မှာဖြစ်တယ်ပေါ့เนาะဒါလည်းတက္ကနာပေါ့ဆိုတော့ကျွန်တော်တို့မျိုးစုံကျွန်တော်တို့စဉ်းစားပြေးလို့ရတယ်အဲဒါအရင်ရေးကြည့်တဲ့အချက်ပဲเนาะဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်အခုဆိုညည်စီလွားနဲ့ရေမှာကွန်တမနေးရှင်းနဲ့ပတ်သက်တာလေးတွေမေးထားပါတယ်ဆရာရေနဲ့ညည်စီလွားမှာအာဆင်နစ်ဖော့စဖိတ်ကဲစတဲ့စတာတွေများလာတယ်လို့ကြားပါတယ်ဆရာအဲတချို့ဒေတာတွေမှာဆိုရင်တောက်သုံးရေမှာတော့ပမာဏများနေတာသိရပါတယ်ဒါပေမဲ့ကြဲကြဲပြန့်ပြန့်မတန်းတားနိုင်ကြသေးဘူးထင်ပါတယ်တိုင်းတားရေလုပ်ငန်းကအခက်ခဲပါသလားဆရာမိမိဒေတာအတွက်ဒေတာကန်တွေကအလွယ်တကူတပိုင်းတနိုင်တိုင်းတာရာမျိုးလုံးလို့ရမယ်နီလန်းလေးတွေကိုသိကြပါတယ်ဆရာဟုတ်ကဲ့ကျွန်တော်နားလည်တာကတော့တချို့ဒီတေချာတော့ကျွန်တော်ပြခဲ့ကျွန်တော်ဥပပြခဲ့တာကတော့ကျွန်တော်เนาะအင်္ဂလိပ်ကန်လို့ဟာမျိုးမှာအဆင်းနဲ့မြင့်လာရေမှာမြင့်လာတာပေါ့ဒီပြင်မှာတချို့ဘာဖြစ်လဲဆိုတော့ဟိုကခဲများလာတာတွေဖြစ်နိုင်တယ်တချို့နေရာတွေမှာကျွန်တော်တို့တော့တဲ့ဓာတ်မြေဩဇာကြောင့်လည်းဖြစ်နိုင်တယ်ဟာကျွန်တော်တို့လုံနေတဲ့ဥမာမေးနီးစက်ရနီးစက်တွေမှာကျွန်တော်တော့နေတဲ့ဥမာရွှေကျူးတဲ့နေရာတွေเนาะမရှိဖလဲနေရာတွေမှာလည်းဒါကြောင့်ကျွန်တော်တို့အပေါ်လာတဲ့ရစ္စည်းတွေလာကြောင်းလည်းဒါဖြစ်နိုင်တယ်ဆိုတော့နေရာတွေတော့အများကြီးပေါ့เนาะဒါကျွန်တော်အနေနဲ့ဘယ်နေရာမှာဘလောက်ပါဖြစ်နေဆိုတော့အတိအကျတော့ကျွန်တော်မသိဘူး
ตลอดเลยเว้ยฉันเอาคุปยาเลยหาเราฉันเอาตุเรศนาชาลุยาเลยหาจ่าทาราบ่เนาะเตจาเราอยากให้มาเลยเพิ่มมาเว้ยฉันเราที่ดูอ่ะพี่ฉันเราเจอในเดบุตีเราหม่องเราบ่เนาะปัจจังเลยสรเอาบิงลาดิชมาที่จะเพิ่มตาโอ้เนาะแล้วฉันเราตีราเรายูเรียมาเลยเพิ่มตาเว้ยดิตองไม้มาสรเตจาบักก็เราจะน้องเบ้บาเบ้ฉันเราเนี่ยบะมาดีเยก่อตองเบ้มาเลยตื่นไหลเบ้มาเลยโหขึ้นไหนนี่สิล่ะบ่เลยถ้าฉันเราว่าเตชาฉันเราต้านตาทาราดิမရှိသေးတော့ကျွန်တော်အနေနဲ့အတိအကျပြောဖို့တော့ခက်တယ်ဘယ်နေရာမှာလဲဆိုတာဟုတ်တော့ဒါပေမဲ့သိကြတော့ကျွန်တော်ရှိမှာ R&D ဆိုတဲ့ Research for Development in Term အားနဲ့အသိသိသေးတာပေါ့နော်အဲ့ဒါလေးကိုလည်းကျွန်တော်တို့ကတွန်းအားပေးလို့ရှိရင်ဒါလေးတွေရှိပါတယ်ဘယ်လိုကျွန်တော်တို့ကနီးတွေနဲ့ရှားလေးချုပ်ထားရလွယ်လွယ်ကူကူနဲ့ကျွန်တော်ဒီရှားလို့ရတဲ့နီးလမ်းတွေရှိပါတယ်ဒါပေမဲ့ကျွန်တော်တို့ပြောချင်တာကတော့ဒါတော့ Arsenic ရှိပြီဟေးနော်ဒါတော့သိရမလားဘယ်လိုခေါ်မလဲခဲတပ်များနေပြီခဲတပ်နေနေဆက်သက်ဖြင့်เนี่ยมาละกูတော့ကျွန်တော်တို့တိုင်းတာရဲ့နီးအရွယ်တကူနီးလေးတွေရှိပါတယ်အတိအကျကျွန်တော်မသိတာဒီမြေကြီးမှာတော့အတိအကျဘယ်လောက်ရှိလဲဒီရေထဲမှာတော့အတိအကျပါဝင်နေလဲဆိုတာမျိုးဆိုလို့ရှိရင်တော့ကျွန်တော်တို့က lab နဲ့ပဲစမ်းလို့ရပါလိမ့်မယ်ကျွန်တော်တို့ swab sample ယူရမယ် water sample ယူရမယ် lab ကိုပို့ရမယ်ကျွန်တော် lab မှာကျွန်တော်တို့ဒါအသေးချာကျွန်တော်တို့စနစ်တွေရှိပါတယ်အဲ့ဒါအနေနဲ့ကျွန်တော်တိုင်းလာခဲ့မယ်ဆိုရင်တော့ကျွန်တော်အတိအကျကျွန်တော်တို့ပြောလို့ရပါတယ်ကျွန်တော်အဲ့ဒါလေးပဲကျွန်တော်ဖြေချလို့ရပါโอเคเจซุติมาแล้วเสี่ยจม่าจาพูดอ่ะป้อเนาะเสี่ยแค้หลูမျိုး heavy metal หาမျိုးริโอมิ้นขวายั่วหลูอปินเนี่ยลิสุบท้าနိုင်เนหลูไอ้ตุติตนาမျိုးริชื่อเดหลูပြောပါတယ်จม่ารู้จ้างมาแล้วเสี่ยเตี่ยวก็ไอ้ยูเรียตะกะโตมาลุกขึ้นมาเสี่ยไอ้ล่ะริโอเสี่ยไอ้หลูမျိုးจาพูล่ะไอ้ล่ะริอ่ะลุกเต็นล่ะป้อเนาะเสี่ยโอเคเสี่ยมาရှိပါတယ်ကျွန်တော်ခေါ်တော့ photo remediation လို့ခေါ်ပါတယ်တချို့သိနာနေရဆိုလို့ရှိရင်တချို့က lab ပို့လာပေါ့ခဲကိုပို့ဆုပ်တယ်တချို့သိနာကတော့ nickel ပို့ဆုပ်တယ်အဲ့ဒါမျိုးတော့ကွာညင်ကွာမယ်တချို့သိနာတွေမှာအဲ့ဒါမျိုးဆုပ်ပါတယ်ဒါပေမဲ့ခက်တာကျွန်တော်တို့ကဘာလဲဆိုတော့အခုနဆုပ်ထားတယ်ဥမာမြင်းခွာရက်ကိုကျွန်တော်ကလူမစားမျိုးတော့လူတယ်လीเนาะလူစားမိတယ်ဆိုလို့ရှိရင်ဒီကောင်ကအင်မတန်မှပဲဒီကောင်ကဥမာပြည့်ကစွဲရလို့ခံပြီးပေါ့ဗျာကျွန်တော်ပြည့်ရန်ကုန်နားမှာစစ်တဲ့ချုပ်ကစွဲနေဆိုလို့ရှိရင်မိရီမီတော်ညံ့ညံ့ပမာစိုက်ကြတော့ဟုတ်เนาะတို့ကျွန်တော်ဘလော့ဆုတ်ထားကျွန်တော်မသိဘူးပေါ့เนาะကျွန်တော်အသိတာကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်ယူရီးယားမှာနေတဲ့ဆီယမ်မာတို့သတိထားရင်ထိထားလိမ့်မယ်ကျွန်တော်တို့ကဖက်ကချစ်လို့ခေါ်တယ်ယူရီးယားလို့လေကျွန်တော်တို့ကဘယ်လိုခေါ်မလဲဖက်ကချစ်ဆိုတော့ထိကယုံရေးထိကယုံပြောမှာပေါ့ကျွန်တော်ယူရမှာတော်စားတယ်ဆိုတော့ကျွန်တော်အဲ့ဒါကိုကျွန်တော်စမ်းကြည့်တဲ့အခါမှာရီတီကီယိုမှာချွတ်တီတာမှာအဲ့ဒါလေး heavy metal ပေါ့เนาะကျွန်တော်တို့အများကြီးမြင်နေတာကိုကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒါကိုကျွန်တော်စားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အဆင်ပြေမှာမဟုတ်ဘူးလေเนาะဆိုတော့ကျွန်တော်တို့အဲ့လိုမျိုးစားဖို့တက်ဆိုက်တယ်ဆိုလို့ရှိရင်တော့မြေကောင်းလေးမြေတန့်လေးရေတန့်လေးမှာစိုက်လို့ရှိရင်တော့အဆင်ပြေမယ်ခုနဆရာမမမပြောတဲ့ဟာပဲပေါ့ကျွန်တော်တို့အဓိကမြင့်ခွာရက်ကိုလည်းစားမယ်ဆိုလို့ရှိရင်တော့အဲ့ဒါမှာစေဖို့လိုလိမ့်မယ်တကယ်တော့ကျွန်တော်တို့ကဒီ photo remediation တသက်ပဲဆိုလို့ရှိရင်တော့ကျွန်တော်တိနာများရှိပါတယ်အခုကျွန်တော်လုပ်နေတဲ့ plot pin ဆိုလို့ရှိရင် heavy metal တော်များကိုစုပ်တယ်လေနော်ဟုတ်စုပ်တယ်ဆိုတော့ heavy metal ပေါ့ဒါပေမဲ့ကျွန်တော်ကစားတော့ဖို့အတွက်လုပ်တယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့စဉ်းစားရမယ်ပေါ့နော်ဒါပေမဲ့တခြားအတွက်ဆိုလို့ရှိရင်တော့ဟိုမလိုပါဘူးနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာတော့လို့ရတယ်တိနာနေတိနာရအပင်ကြီးအများရှိတယ်ပေါ့နော်ဒါတွေကလည်းကျွန်တော်တို့တော်တော်များများဟိုပေါ့နော်ဟိုအစဟိုလှုပ်လို့ရတဲ့ဟာလေးရှိပါတယ်ဟုတ်ကဲ့ပါဆရာဟိုမတ်မိုးခိုင်ပြီးတဲ့စာလေးတစ်ခုတွေ့လို့ပါတယ်ဆရာမြန်မာနိုင်ငံနဲ့ကမ္ဘောဒီးယားနှိုင်းယှဉ်လို့ဆက်ပြီးပတ်သက်ပြီးဆိုတာလေးပြောချင်တာလေးလေးဟာအဲ့ဒါလေးဒီဟုတ်ကဲ့ပါဆရာဟိုမတ်တင်ကိုမရေးကျွန်တော်ကျေးဇူးအများကြီးတင်တယ်ကျွန်တော်ဒီရပဲပြောလိုက်ပါမယ်ဟိုကမ္ဘောဒီးယားနဲ့ဘာကွာလဲဆိုတော့ကမ္ဘောဒီးယားဟာကျွန်တော်တို့ရှင်လိုက်ရင်มีอนิทาจริงๆเราก็ไดเวลไม่ผิดปูปอเนาะตัวอ่ะโหปอเราနိုင်ငံแท้เตยลูยปูตูถัดเตยบางနိုင်ငံมาตองโกนี่ฉองเนี่ยตรุมาอิมแพลนเน่เตยตัวเราเนี่ยดีบล็อกคอมเลยโหวีเนเน่เสร็จแต่เนี่ยรอบเบ้ตัวตองโกนเดต้าชื่อเจเนหามาတော့เราก็ลืมผิดเตยပြောจริงรู้ရှင်เนาะแฟลกแลนด์ม้าเลยปอเนาะบมาบีได้สารู้ရှင်บมาบีมาปูပြီးတော့แฟลกแลนด์เน่เตยလို့ပြောလို့ရတယ်ปอเนาะဆိုတော့နောက်ခါကျတော့တာရာတခုကတော့သူတို့ဟာမဲခေါင်မြစ်ကရသမြအကုန်တော့သူတို့ရထားတယ်ဗောမီးကအများချုပ်ချုပ်ပြောမယ်ဆိုလို့ရှိရင်တော့ဆိုတော့သူကပါပြောအချမ်းမြင့်ပြောမယ်ဆိုလို့ရှိရင်တော့သူတပြည်လုံးမှာရှိတဲ့ fertility ဟာသူတို့မာဂျီဒီမှစတင်ဆိုင်ရင်သူကပို့ပြီးတော့ဟိုအဆင်ပြေနေတာကိုတွေ့ရတယ်ပေါ့နော်ဟိုနောက်တစ်ခုရှိတာကလည်းဟိုတမိုင်းရပြန်ကြည့်မယ်ဆိုရင်မာနဲ့ကမ္ဘောဒီးယားကကွာလာတယ်တော့မထင်တော်တော်လဲနိုင်ငံပြည်စင်ကြည့်မယ်ဆိုရင်ဗမာပြည်ဟာလူငယ်တဲ့အင်္ဂလိပ်ထက်ကစာကျွန်တော်အသေးချာထုတ်ခဲ့တာလေမစဘာထုတ်တယ်နောက်ပိုင်းကျတော့ကျွန်တော်တို့ကဒီထုတ်တာထုတ်တယ်မထည့်နိုင်ဖြစ်သွားတယ်
သူတို့အချိန်မှာကြတော့ဒီပေါ်ပေါ်ဖြစ်တဲ့အထိကိုကျွန်တော်ဘာမှမရှိခဲ့ဘူးဆိုတော့သူတို့ထုတ်တာမကြသေးဘူးဆိုတော့အဲ့ဒါမျိုးကိုလည်းကြွားတယ်ဆိုတော့ဟိုကျွန်တော်တို့ရှာလေးတာစရာတင်စရာတွေအများကြီးရှိပါတယ်เนาะထို့နည်းတူပဲသူတို့ကလည်းကျွန်တော်တို့ရှာတင်စရာလေးတာစရာတွေအများကြီးတင်လဲတင်နေတယ်ထင်ပါတယ်เนาะအဓိကကတော့ကျွန်တော်အဲ့ဒါတစ်ခုရပါကွာလဲဆိုတော့ခုနကကျွန်တော်ဆော့ဆော့ပြောခဲ့သလိုပေါ့သူတို့ကမ္ဘောဒီးယားမှာခြံဆိုတဲ့ဟာတွေတော့ရှိတယ်အဲ့ဒီလူမျိုးကတော့သူဘာတိုင်းအားဖြင့်ဆိုလို့ရှိရင်တော့ဘယ်လိုခေါ်မလဲမွတ်စလင်ကိုသူတို့သွားကြတယ်ဆိုပေမဲ့အကြမ်းရင်းပြောလိုက်မယ်ဆိုရင်လူ့ရဲ့အများစုကြီးဒီခမာလိုပဲပြောတယ်ကမ္ဘောဒီးယားလိုပြောတယ်ကမ္ဘောဒီးယားလိုပဲသွားအလုပ်တယ်ကျွန်တော်တို့မှာနိုင်ငံမှာတော့အဲ့လိုတော့မဟုတ်ဘူးเนาะကျောင်းနိုင်ငံမှာတော့လူမျိုးရေးအဖြစ်နဲ့ကြွားနေတာကိုတွေ့ရတော့ဒီ site နည်းစနစ်တွေကလည်းကြွားနေတာကိုတွေ့ရတယ်စားတော့ပုံတွေကြွားနေတာကိုတွေ့ရတယ်เนาะဆိုတော့ကျွန်တော်ပြောချင်တာကတော့ဒီဒါပေမဲ့ကမ္ဘောဒီးယားက1995အလောက်ထိပေါ့เนาะသူတို့ချိန်မှာကျွန်တော်တည်းကျွန်တော်တိအခြားလုံလောက်တယ်လို့မရှိဘူးစံစမားထုတ်လို့ပေါ့ဒါပေမဲ့အဲ့နောက်ပိုင်းအစားအခုနိုင်ငံမှာဆိုရင်ကမ္ဘောဒီးယားဒီစပါထုတ်ပို့မှုမှာဆိုလို့ရှိရင်အမြင့်ဆုံးကို top country လောက်ကိုဖြစ်လာတော့ဖြစ်လာတော့ပြီးတော့ကျွန်တော်လုပ်နေတဲ့ blog content ဆိုလို့ရှိရင်လည်းကမ္ဘာပေါ်မှာ Cambodian ဒီ top country ဖြစ်လာတော့တွေ့ရတယ်ဆိုတော့ဒါကတော့နောက်ခါကျအဲ့ဒါကတော့ကျွန်တော်တို့ရဲ့ site view ရဲ့နိုင်ရှင်ချက်တွေပေါ့နော်ဆိုတော့ဟိုကျွန်တော်အဲ့ဒါတော့ဆိုတော့ကျွန်တော်โอเคပါဆရာဆရာကျေးဇူးတင်ပါတယ်ရှင်ဟိုအခုကလေဒီထောပတ်ချန်ထောပတ်တောင်တို့တူမေးထားတာလေကျွန်မ share ပေးချင်လို့ပါရှင်အမ်မြင်မှုလားတော့တဲ့ single enterprise တခုနဲ့ရောမှာနှစ်ရှည်တည်နံခန့်တွေမှာ agroforestry ပြောင်းလာအောင် financing ရအောင်ဝင်ပြီးပေးတာမျိုးတွေ့ဘူးပါလေတဲ့မြန်မာကနှစ်ရှည်တည်နံခန့်တွေမှာကြတော့ regenerative practices တွေကိုကိုယ်တိုင်ဆက်လုပ်နိုင်အောင်ဘယ်လိုနည်းလမ်းမျိုးတွေများရှိပါမလဲမထောပတ်ချန်တောင်းတူဖြစ်ပါလေဆရာဆရာရှေ့မှာပြောထားတာနေတော့ချိတ်ချက်ပြီးမှာပါဒါပေမဲ့သူကမေးထားတာတော့ဘယ်လိုဆက်ပြီးတော့မှလုပ်နိုင်အောင်နည်းလမ်းမျိုးတွေရှိပါမလဲလို့မေးပေးထားပါလေရှင်โอเคเจตุอายติมาเรอินปรมะอายิจิเรหาลีบาเจนรุดีตรอมยาเปียนอุลินโอจีมะลาเจนรุดีชัมปีตองไบโอจีมะลาทอบักกาตรอลีอี้ตาราอตุยาเรดิเนาะแล้วจุนะပြောเรตะเสร็จเทมาเจนรุมาบีทอบักเตียกัมโบเดียโอเลตวานีบาเรเนาะสรุปပြောจินนาก็รอดี regenerative agriculture practice เสียโกเจนรุลุพโซโลชินเนาะเตจาราก็ดีอโซอะเวผิผิอโซอะหมดอเปซียาเวผิผิกุมเนียผิผิเจนรุอทอบปันนี่เจนรุลุเปโปลุบาเรနော်အထောက်ပံ့ဆိုတာဒီ financing တခုတည်းမဟုတ်ပါဘူး။နော်နည်းပညာရေးဒီတော့ကကြာတော့ဒီကျွန်တော်တို့ market ဖွင့်ပေးတာဆက်သဖြင့်ဒီဈေးကွက်နဲ့ဆက်ပေးတာတွေလုပ်ပေးဖို့လိုပါတယ်။အဲကျွန်တော်တို့နိုင်ငံများကတော့အဲ့ဒါမျိုးပြတ်လို့အားနည်းလို့ရှိသေးရင်တော့ကျွန်တော်တို့လုပ်ရပါလိမ့်မယ်။အဲ့ဒါကတော့ကျွန်တော်တို့ဘယ်လိုခေါ်မလဲ။သူတို့ပေးမဲ့ဟာကိုစောင့်နေထားတဲ့စာရင်ကျွန်တော်လုပ်နိုင်တဲ့ဟာလေးနဲ့ကျွန်တော်တို့စားခဲ့လို့ရှိရင်သူတို့ပေးတဲ့ခါကျတော့လေကျွန်တော်တို့ပို့ပြီးလုပ်နိုင်မှာပေါ့လေเนาะကျွန်တော်အားကိုရမယ်ကျွန်တော်လုပ်ရမယ်ကျွန်တော်နားလည်တာတော့ဟိုဒီထောပတ်တောင်သူဘဲနားကကျွန်တော်မေးလဲတော့မသိဘူးเนาะကျွန်တော်ဟိုဘုံသွားတယ်ကျွန်တော်တော့ကျွန်တော်ဒီဘက်ကကျွန်တော်တို့ဒီတစ်ချောက်ပေါ့ကျွန်တော်ပြီးတဲ့ခါမှာတော့ကျွန်တော်ပြီးဦးလိမ္မာပါမယ်ထင်တယ်ကျွန်တော်တွေ့တဲ့ဟာလေးကိုပြောမယ်ဆိုလို့ရှိရင်တော့ဒီအဓိကကျွန်တော်တို့ဒီစိုက်နေတဲ့ဒီထောပတ်ပင်လေးချာမှာကျွန်တော်တို့ဒီတိထက်တိညာလေးတွေစိုက်ပြီးတော့အဲ့တိထက်တိညာလေးတွေကိုလိုအပ်တဲ့ဓာမြောသားလေးကြွေးသူ့ဓာမြောသားအကျွမ်းကြံလေးတွေကိုထောပတ်ပင်ရရဲဆိုလို့ရှိရင်လည်းအဆင်ပြေမယ်ပေါ့ဗျာเนาะဒါမှမဟုတ်ရှင်လည်းအဲ့ထောပတ်ပင်ရဲ့ချာမှာပဲကျွန်တော်တို့တစ်ခါပြန်ပြီးတော့ဒီအသုံးဝင်မဲ့ cover crop ကိုစိုက်ပြီးဒီပြီးကျွန်တော်စိတ်ဝင်စားတော့အဓိကတော့ legume cover crop ပေါ့အဲ့ဒါကိုစိုက်ပြီးတော့ကျွန်တော်တို့ဟိုစိတ်ဝင်စားရဲဆိုလို့ရှိရင်လူမျိုးတွင်းလိုက်လို့ရှိရင်အဆင်ပြေမယ်ပေါ့နော်။ဥပမာစိတ်တော့မတွင်းနဲ့ပေါ့စိတ်တွင်းတော့စိတ်ကတော့အကုန်စားမှာပဲပေါ့နော်။အဲ့အားမျိုးဆိုလို့ရှိရင်လည်းကျွန်တော်တို့စဉ်းစားလို့ရပါတယ်နော်။တကယ်လို့များအတိအကျလေးနဲ့ဒါကိုကျွန်တော်တို့လုပ်ချင်တယ်၊ကန့်ကျင်တယ်ဆိုရင်ကျွန်တော်အနေနဲ့ဟိုတက်နိုင်တဲ့ဘက်ကကူညီပေးဖို့အဆင်သင့်ပါပဲနော်။စမ်းကြည့်လို့ရပါတယ်နော်။ဒါကိုကျွန်တော်ပြောချင်တာကတော့ဟိုတေချာတာတော့တခြားနိုင်ငံတွေမှာတော့ဗျာဒီနော်ဒီအထောက်ပံ့နေပြီးကျွန်တော်တို့စီမားဆိုတာတော့မှာပဲမကုန်ကြီးကြတာဝယ်မယ်၊စင်ကျင်းတာဝယ်မယ်နော်တော့ကျွန်တော်တို့ Nestle ရဝယ်မယ်ဆိုလို့ရှိရင်သူတို့ကုမ္ပဏီကကျွန်တော်တို့ကိုတောင်းသူတွေကိုသူတို့ထောက်ပံ့ပေးတယ်နော်ငွေကြေးအဖြစ်တော့ကောင်းဒီပညာအဖြစ်တော့လည်းကောင်းကျွန်တော်တို့ပြောချင်တယ်ဆိုတော့ကျွန်တော် drip irrigation ခြာခိုင်းတယ်ဆိုရင်ကျွန်တော် drip စရီထုတ်ပေးတယ်နော် drip တိုက်တယ်ကျွန်တော်ရောင်းပေးတယ်နော်ရောင်းပေးတဲ့ခါမှာလည်းအမျိုးအလကားပေးတာလည်းရှိတယ် short ပေးတာလည်းရှိတယ်ပေါ့နော်တော့ဒီပညာလည်းပေးတယ်အဲ့ဒါမျိုးကတော့သူတို့နိုင်ငံမှာပေါ့လေကျွန်တော်တို့ရှိမှာတော့ကျွန်တော်လုပ်ရမယ်လို့ပဲကျွန်တော်ပြောချင်ပါတယ်โอเคเจริญมีไอเทมมาเลยเสียชินโอเคโอเคပါเสียနောက်เมกวนตะคูอ่ะ
ပေါ့နော်ဆရာ crop diverse ဖြစ်လို့ဒါကစီးပွားရေးရှုထောင့်ကကြည့်လို့ရှိရင်အဆင်ပြေပါမလားဆရာအထူးသဖြင့်ပြည်ပဈေးကွက်ကိုထိုးပေါက်ခြင်းနဲ့ဆိုရင်တီးနှံအများကြီးကိုဒူရီယာနည်းနည်းချင်းစီမှာစိုက်မယ်ဆိုရင်တယူနစ်အပေါ်မှာထုတ်လုပ်မှုကုန်ကြမ်းရေးမြင့်မားနေမယ်ဆိုရင်ဈေးရှင်ပြန်ရတာတပန်းရှုံးနိုင်ပါတယ်ဒီတော့ crop diverse နဲ့ပို့ကုန်စီးပွားရေးဈေးကွက်ကြမှာenvironmentally sustainable နဲ့ economically sustainable ဖြစ်မှုမျှမျှတတဖြစ်ဖို့ဆိုရင်ဘယ်လိုလှုပ်ဆောင်ရပါမလဲတိလို့မေးထားပါတယ်ဆရာဟုတ်ကဲ့ကိုဂျန်သူအရန်ကောင်းတဲ့မိကုမှာတေးကြတာပေါ့နော်ကျွန်တော်တို့ဒီဟာတွေကိုကျွန်တော်တို့ crop diversification လုပ်လို့ရှင်တိနံနေမှာလို့ရှင်တောက်သူအနေနဲ့ဒီတိနံနေတစ်ခွက်တစ်ခုမှာကျွန်တော်တို့ဟာစိုက်တာတပြည့်ပြိုးတာဒီမျိုးဆက်လိုအပ်ချက်ရတူမှဟုတ်တဲ့ကြောင့်မင်းသားစိုက်လေးမင်းသားကျွန်တော်တို့လိုအပ်လေးလေးပဲဒီမင်းသားရှာအားမှာဖြစ်တယ်ခါကြတော့လေအဲ့ဒါကြောင့်မို့လို့ခါလေးကြရင်ကျွန်တော်တို့စဉ်းစားမှာကကျွန်တော်တို့နားလည်ဖို့လိုတယ်ကျွန်တော်တို့ကဒီ substitute သွားမှာလား commercial သွားမှာလားဒါတွေကျွန်တော်တရားနားလည်ဖို့လိုတယ်ကျွန်တော် policy မှာပေါ့เนาะဆိုတော့ကြတော့ခါကြပြန်တော့လေဘာလို့လဲဆိုလို့ရှိရင်ဒီကျွန်တော်တို့ပြောချင်တာတောင်သူတယောက်ထဲမှာတင်းတန်မျိုး10မျိုး15မျိုးဆက်ဆံလုံမှာတော့ဟုတ်ချင်မှာဟုတ်လိမ့်မယ်တချို့ကျွန်တော်တွေ့တဲ့အနောက်နိုင်ငံတွေမှာဆိုလို့ရှိရင် diverse င်းဆိုဒီမှာဒီတောင်သူတယောက်ကဒီတင်းတန်တစ်ခုစောက်တယ်ဒီတင်းရမှာနောက်တောက်တီတော့တင်းတန်တစ်ခုစိုက်တယ်ဆိုတော့ तू ကသူ့ရဲ့ဒီ farm ကိုဒီ crop ကို तू manage နောက်တောက် family လို့ဒါပေမဲ့အဲ့ဒီ area ကိုကြည့်မယ်ဆိုလို့ရှိရင် तू က diversify ဖြစ်နေတာကိုတွေ့ရတယ်အဲ့ဒီနည်းနဲ့လည်းကျွန်တော်တို့သွားလို့ရတယ်ဥပမာပြကျွန်တော်တို့ချင်းတောင်လိုဟာပြမှာဆိုပါတော့ကျွန်တော်တို့ကဒီတနေရာမှာ coffee နဲ့တခြားတိနံတွေကိုကျွန်တော်တို့တိညာတိထဆိုင်မယ်ဒါဘက်ချတ်ဟာမှာဆိုလို့ရှိရင်တော့ကျွန်တော်တခြားတိနံတွေမှာထားပါတော့လေကျွန်တော်ဦးစားတိနံမဲ့ဖြစ်ဖြစ်ပဲတိနံတိတစ်ခုကိုဆိုင်မယ်ဒီဘက်မှာတော့ကျွန်တော် cereal crop ကိုဆိုင်မယ်ကျွန်တော်တို့အဲ့လိုသွားလို့လည်းရတယ်နောက်ပို့ rotation သွားလည်းရဒါတော့ကျွန်တော်တို့မှာရှိတဲ့စနစ်ကိုပေါ့ဒီနေ့နားလည်အောင်ကြီးတတ်ဖို့တော့ကျွန်တော်တို့လိုတယ်ပေါ့နော်ဟိုအပြင်ကျွန်တော်တို့ဒီကျွန်တော်ဦးလုံးနေတဲ့နေရာမှာဆိုလို့ရှိရင်ချို့တကြီးတောင်သူတွေရှိတယ်အမှားလို့ပြောလို့ရှိရင်တော့တောင်သူတယောက်ကဧက50တရားပိုင်ကြတာပေါ့နော်အဲ့ဒီတောင်သူမျိုးဆိုလို့ရှိရင်တော့ဒီတကွက်မှာသူကပြောင်းကိုစိုက်တယ်မော်ဧက20လောက်စိုက်တယ်အသေးစားစိုက်တယ်ပြီးဒီဘက်တစ်ခုမှာတစ်ခါသူကတခြားသင်းတာပေါ့နော်ကျွန်တော်တို့ဧက20ကျစိုက်တယ်ပြီးသူက rotation သွားတယ်ဆိုတော့အားရောတောင်သူကြီးမှာလုပ်တာပေါ့နော်ဆိုတော့တချို့ဟာမှာကျတော့တောင်သူသေးမှာဆိုလို့ရှိရင်လည်းဈေးကွက်ကိုမူတည်ပြီးသွားတာမျိုးဆိုလို့ရှိရင်လည်းကျွန်တော်တို့ကအသေးချာဈေးကွက်နဲ့ဆက်ဆံနိုင်ရမယ်သူကဒီပညာသိဖို့လိုတယ်ဒါမှမဟုတ်ရှိလို့ရှိရင်လည်းကျွန်တော်တို့ကဒီတယောက်ကတစ်မျိုးဆိုင်တယောက်ကဒီတဘောကကျွန်တော်တို့ကအပြန်ပေါ်ရထွက်လာတယ်ကျွန်တော်တို့ထွက်လာတယ်ကျွန်တော်တို့ဒီချက်ကထွက်တယ်ကျွန်တော်တို့ဒီ project ချင်းတို့အညစ်အကြေးတို့ကိုကျွန်တော်တို့ကတိနံမှာသုံးလို့ရအောင်ဒါကအဲ့လိုမျိုးလှည့်သွားလို့တော့ကျွန်တော်တို့ရပါတယ်နော်တနေရာထဲမှာတကွက်ထဲမှာပဲ diversify လုပ်မယ်ဆိုတာတော့ theory အဖြစ်တော့ရတယ်ခက်တာကိုတွေ့ရလိမ့်မယ်တို့တော့လေဒီမှာကျွန်တော်တို့ဘယ်ကိုသွားကြမှာလဲပေါ့နော်ဘယ်ကိုသွားကြမှာလဲပေါ့နော်အဲ့ဒါကိုမူတည်ပြီးတော့ကျွန်တော်တို့ကစဉ်းစားဖို့တော့လိုတယ်အဲ့ဒါတော့ကျွန်တော်တို့ရှင်းပြောလို့ရှိရင် policy မှာအသေးစားစဉ်းစားဖို့လိုတယ်ပေါ့နော်အဲ့ဒါလေးပြောချင်ပါတယ်ကျွန်တော်ပြောချင်တဲ့သဘောကတော့လောလောဆယ် food security အတွက်နော်နောက်က substitute pack ဆိုလို့ရှိရင်တော့ကိုယ့်ရင်မှာဒီချက်လင်းမွေးထားရင်ဘဲလင်းမွေးထားရင်ဘဲဦးလေးရမယ်ကြဲဦးလေးရမယ်เนาะကျွန်တော်တို့ဟင်းသင်းဟွေလေးစိုက်ထားမယ်ချင်းမောင်စိုက်ထားမယ်ကစွန်းစိုက်ထားမယ်စသဖြင့်အဲ့လိုမျိုးကျွန်တော်တို့ကဆိုးလို့ကျင်တာဖြစ်ပါတယ်ဒါပေမဲ့တကယ်အကြီးအကျယ် commercial လုပ်မယ်ဆိုလို့ရှိရင်တော့အသေးချာကျွန်တော်တို့စဉ်းစားဖို့လိုပါတယ်ဟုတ်ကဲ့ကိုချန်သူအဆင်ပြေပါမလားမသိဘူးဟုတ်ပြီမပါဆရာကိုချန်သူကမေးမရလို့ဒီကနေပြီးတော့မေးပေးတာဟုတ်ကဲ့ပါဆရာ zoom ကဆိုရင်ဓာတ်ရိုက်မေးလို့မရလို့ပါဆရာဟုတ်ကဲ့ရပါတယ်ခင်ဗျဟုတ်ကဲ့ now ဆရာဒေါက်တာအောင်ကျော်မြင့်မိထားတာလေးရှိပါတယ်ဆရာအဲသူ line ကြသွားလို့တေချာမကြလိုက်တာလို့လည်းထင်ပါတယ်တဲ့ထပ်ပြီးမိကျင်တာကဆရာရှင်းပြတဲ့အထဲမှာ revitalize the soil health and the environment ဆိုတာလေးကိုဘယ်လိုအဓိပ္ပာယ်လဲဘယ်လိုဆောင်ရွက်ရမလဲဆိုတာကိုတဲ့တောင်သူတွေအပါအဝင်ပေါ့နားလည်အောင်ပေါ့ထပ်ရှင်းပေးပါဆရာပြောချင်တာကတော့အခုဟိုပေါ့နော်ကျွန်တော်တို့ဟိုထားပါတော့ကျွန်တော်တို့ရဲ့ဒီတောင်သူကွက်ပဲဖြစ်ဖြစ်ကျွန်တော်တို့နေရာတစ်ခုပဲဖြစ်ဖြစ်အဲ့ဒီမှာကျွန်တော်တို့တွေဟာတနည်းမဟုတ်တတိနဲ့ကျွန်တော်တို့ဟာဒီမြေကြီးလေးတစ်ခုကျွန်တော်တို့ဟာပျက်စီးနေတယ်ဆိုပါတော့အဓိကအပြင်လောလောဆယ်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ fertility ကျနေတဲ့နေရာမျိုးဟိုမှာအဲ့ဒါမျိုးကိုကျွန်တော်လုပ်တဲ့အခါမှာတီးနံစိုက်မယ်ဆိုရင်ကျွန်တော်တို့ကပါလေနားလည်ဖို့နေတာကျွန်တော်တို့စိုက်မယ်တီးနံဒီဘလောက်ထိ
ကျွန်တော်ထုတ်มาလဲအဓိကတော့ကျွန်တော် target ကြီးကိုကျွန်တော်တိဖို့လိုတယ်ကျွန်တော်တို့ဟိုတန်တန်ထုတ်มาတန်တန်ထုတ်มาလား2000လား3000သက်သဖြင့်အဲ့ဒါဆိုရင်ကျွန်တော်တို့ကဘာနားလည်ဖို့လိုလဲဒုတိယအချက်အဖြစ်ကျွန်တော် blog ဒီကျွန်တော်ပါတော့ nutrient demand ပေါ့ blog ထိကျွန်တော်တို့ကဒီ nutrient လိုလဲဒီဒီလိုဒီလောက် track ဖို့အတွက်ကိုအဲ့ဒါကိုကျွန်တော်တိထားတယ်ဆိုရင်ကျွန်တော်တို့ကဒီကောင်ဟာညီလေးရနေ blog ထိကျွန်တော်တို့ဒီတော့နိုင်မလဲ crop remover မှာ blog ပါတော့ကျွန်တော်စဉ်းစားလို့ရတယ်တခါပြန်ပြီးလို့ရှိရင်လည်းကျွန်တော်မြေယာဒေတာပေါ်မူတည်ပြီးကျွန်တော် loss ဘယ်လောက်ရှိနိုင်မလဲဆိုကျွန်တော်တွက်လို့ရသေးတယ်အဲ့လိုတည်သွားတဲ့ခါမှာဆိုလို့ရှိရင်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်တော့ဒီသီးနှံကိုဒီမြေမှာဒီလိုစိုက်တယ်ဆိုလို့ရှိရင်တော့ငါတို့ဒီလောက်ထည့်ပေးရမယ်ဒါပေမဲ့ဖြစ်တာကဒီလောက်ထည့်ပေးဖို့လည်းဖြစ်မှာမဟုတ်ဒီထက်နည်းနည်းပိုရင်လည်းပိုသွားလိမ့်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဘယ်လိုခေါ်မလဲကျွန်တော်မြေကတတ်မှတ်ထားတဲ့ဟာတွေကျွန်တော်ညော့နေသူပြင်ကျွန်တော်တို့ဘာကိုပြောချင်တာလဲဆိုတော့အဓိကအလကားရတဲ့နည်းလေးတွေးလို့ရတယ်လीနော်ဒါပေမဲ့အလကားရတဲ့ဆိုရင်လည်းကျွန်တော်အလကားပြလိုက်ပြီနဲ့အလကားတော့မဟုတ်အချိန်လေးတော့ပေးရလေဥပမာပြင်ကျွန်တော်ကဒီပဲမျိုးစုံဝင်အပင်နဲ့ကျွန်တော်တို့ကဝင်ပြီးတော့ကျွန်တော်ပြီးတားပေးတာဒီဘယ်လိုပြောမယ်ဆိုတော့ green menu တွေဟာမျိုးလေးတွေအဲ့ဒါမျိုးဆိုလို့ရှိရင်တော့ဒီကောင်ကဒီလေတွေကလည်းတို့ကျွန်တော် free pan နေပေါ့နော် free pan နေအတွက်ကြောင့်မို့လို့ကျွန်တော်တို့မြေမှာဒီကောင်ကိုပြန်ထည့်ပေးမယ်ဆိုလို့ရှိရင်တော့ဒီကောင်မြေကဘာပြီးတော့ဒီ nutrient တက်ပို့တက်လာမယ်ဆိုရင်အဲ့ဒါမျိုးပေါ့မြေကိုပြန်ပြီးတော့နည်းနည်းလေးအားပြန်ရှိလာတာပေါ့နော်နောက်ကကျွန်တော်တွေ့ရလိမ့်မယ်ကျွန်တော်တို့ကမြေတော်ညံ့တဲ့နေရာမှာကျွန်တော်တို့ဒီဟိုကပေါ့နော်နွားချီတို့ကျွန်တော်တို့ချက်ချီတို့ထည့်တာတော့မှာပဲချက်ချင်းပြန်တက်မလာတော့တွေ့ရတယ်။ဘာကြောင့်လဲဆိုတော့အဲ့မြေထဲမှာချီတဲ့ micro တွေကလည်းသူ့မှာလိုအပ်တဲ့ energy လိုတယ်။သူ့မှာလိုအပ်တဲ့ကြီးထောက်ဖို့အားလိုတော့သူကအရင်စားတာလေ။အပင်မြန်ငယ်သူအရင်စားတဲ့ခါကျတော့အပင်ကမစားနိုင်သူအရင်စားတဲ့ခါကျအပင်ကမတက်နိုင်တုတ်နေတာ။ဘာတွေ့ရလဲဆိုတော့တစ်ချိန်ကျရင်အဲ့ဒီအပင်ကအဲ့အကောင်လေးတွေကတေသွားတယ်။ကြောက်ဖတ် decompose ဖြစ်တယ်။အဲ့ဒီခါကျလို့ရှိရင်တော့ဒီကောင်ကပြန် release လုပ်တယ်။အဲ့ခါအပင်ပြန်တွေ့ရပြတော့တော်တော်များများမှာတော့နောက်ရသည်နောက်နှစ်ဒီမှာကောင်းလာတော့တွေ့ရတယ်ပေါ့เนาะဆိုတော့ကျွန်တော်တို့ကအဓိကတော့ကျွန်တော်ပြောတဲ့ဟာအလကားတော့မဟုတ်ကျွန်တော်အချိန်ရရလိမ့်မယ်ကျွန်တော်တခုတော့ကျွန်တော်လုံးလို့ရှိရင်ကျွန်တော်ရဲ့ဒီမြေလေးကဟိုရှိတာအထက်အချိန်နဲ့မျှတက်လာမှာကျွန်တော်ဖြစ်တယ်တစ်ချိန်တည်းမှာပဲကျွန်တော်တို့ကလက်ရှိရှိနေတဲ့ဟာလေးကိုမကြသွားအောင်ကျွန်တော်ကဘလို့ကျွန်တော်ကကြမလဲပေါ့ပြီးလို့ရှိဆိုဘလို့တားမလဲတော့ဒီ dolium flame ဝင်ချင်မပြောင်းဘလို့လုံးမလဲစတဲ့အပြင်လုံးမယ်ဆိုရင်ကျွန်တော်မြေလေးကအနည်းနဲ့အများဆိုလို့ပေါ့နော်မြေလေးပိုတန်လာတယ်တော့ကျွန်တော်ဥစ္စာနာဆိုနှစ်နှစ်လောက်ရှိသွားပြီဒီမှာဆိုလို့ရှိရင်တော်တော်ဆုတ်ဆုတ်ပြည့်ရရှိတဲ့ဒီတဲမြေလေးကိုကျွန်တော်တို့လုတ်ထားတဲ့ခါမှာဒီမြေလေးကအဓိကကျွန်တော် swine organic matter ဖြည့်တာပေါ့နော်အဲ့ဒီခါမှာဆိုရင်တော်လေးတကောင်တက်လာတာကိုတွေ့ရတယ်ဒါပေမဲ့ကျွန်တော်ကတော်တော်များကိုအပြင်းအယူမဖြစ်ဘူး။ကျွန်တော်တို့ကျွန်မဆိုင်ထားတဲ့ကောက်ရိုးတွေရှိတယ်။တော့ကျွန်တော်အဲ့ဒါကိုဖြစ်မယ်ဆိုရင်တို့ရဲ့ parking ဖြစ်တဲ့နေရာကတော့ကျွန်တော်ကဒီ on farm မှာပဲဒါကျွန်တော်ဘလို့ကျွန်တော်ပြန်ပြီးထုတ်ဖို့ကျွန်တော်စဉ်းစားတာလေ။ဟိုကျွန်တော်တို့တော်တော်များသုံးတဲ့ဟာတော့ဒီမှာသုံးတဲ့ဟာတော့ sandham လို့ခေါ်တဲ့ကျွန်တော်တို့ formulae ပိုက်ဆံရှော့လား။အဲပိုက်ဆံရှော့ကိုကျွန်တော်သုံးတော့ပြဒါပေမဲ့သူအချိန်ရှိတယ်၊သူ့နေရာရှိတယ်၊အချိန်ရှိတယ်ပေါ့နော်။ဆိုတော့အဲ့ဒါမျိုးလေးတွေကျွန်တော်တို့သုံးတာကိုကျွန်တော်တို့လုပ်တာရှိတယ်။တော့ကျွန်တော် legume cover crop ပေါ့နော်။ဆိုတော့အဲ့ဒါကိုကျွန်တော်တောင်းလာတာကိုရှိတယ်ဆိုတော့ကျွန်တော်အနေနဲ့ထင်တယ်ကျွန်တော်မိုင်းမှာဆိုလို့ရှိနေရှိပါတယ်ကျွန်တော်တို့ရှိရင်ဒီ rice bean ပေါ့နော်အဲ့ဒီဒီဟာမျိုးတွေဆိုလို့ရှိရင်တော်တော်အဆင်ပြေမယ်လို့ကျွန်တော်ထင်တယ်လေဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာ zoom account ကနေတိုက်ရိုက်မေးလို့မရလို့ပေါ့နော်ဆရာအာဒီမှာမေးထားပါတယ်အဲစိတ်9ဆိုတဲ့ account ပိုင်ရှင်ကမေးထားပါတယ် how can myanmar agriculture community distribute regenerative agriculture knowledge to local farmers ya ဆရာဦးစိုးတင်ပါဟုတ်ပါတယ်ဒီဟာဘလို့ distribute လုပ်မယ်ဆိုတာတော့တေချာတော့ကျွန်တော်ရဲ့ဒီဟာလေးတစ်ခုကတော့ကျွန်တော်ကအဓိကဘာကိုစိတ်ဝင်စားလဲဆိုရင်ကျွန်တော်တို့ကခေါ်တာကတော့ FPR လို့ခေါ်တယ်ကျွန်တော်တို့ farmer participatory research and extension ပေါ့เนาะဆိုတော့အဓိကတော့ဗာလဲဆိုတော့ကျွန်တော်တို့ဘယ်လောက်ပဲကြောနေဘယ်လောက်ပဲလုပ်နေလုပ်နေအဓိကကျွန်တော် community ကြီးမပါလာဘူးမလုပ်ဘူးဆိုလို့ရှင်ဘာမှဖြစ်လာမှာမဟုတ်ဘူးဆိုတော့ကျွန်တော်လူနဲ့ခါမှာတောင်သူတွေကိုပတ်ဝန်းစီတဲ့ကျွန်တော်တို့ပေါ့လေသမား focus ပေါ့เนาะဆိုတော့အဲ့ဒါလေးကျွန်တော်လုပ်ပါတယ်ဆိုတော့ကျွန်တော်တို့တွေဟာဟိုတကယ်လုပ်ပြီဆိုရင်သူတို့ရှင်ဆင်ရပါလိမ့်မယ်သူတို့ဒီတွဲလောက်ရမယ်နော်ဆိုအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့သူတို့လိုပဲကျွန်တော်တွေးရလိမ့်မယ်သူတို့တွေပြောရလိမ့်မယ်ဆိုရင်တော့ကျွန်တော်ထင်တယ်ခက်မှာတော့မဟုတ်ဘူးဘာလို့ဆိုတော့ကျွန်တော်တော်မှပဲဒီမှာလုပ်နေတာသူတို့လောက်ယူရီးယားမတက်ဘူးလေယူရီးယားမပတ်တက်ဘူးဒါပေမဲ့လည်းဟိုခေါမလဲနှလုံးသားပဲစကားပြောတော့အလုပ်တော့ဖြစ်နေတာပဲပေါ့နော်ဆိုတော့
တော့ကျွန်တော်ထင်ကျွန်တော်ပြည်မှာကျွန်တော်တို့ရခိုင်မဲကြီးကြီးရှမ်းမဲကြီးကြီးကျွန်တော်ထင်ပါတယ်ကျွန်တော်တို့လုပ်မယ်ဆိုမှာပဲကြီးလုပ်မယ်ဆိုရင်အင်မတန်မှလွယ်ပါတေချာတာတော့ကျွန်တော်တို့ဒီသူတို့ရှိကိုတွားကိုတွားရမယ်သူတို့နဲ့အတူတွဲကိုတွဲလောက်ရလိမ့်မယ်ဆိုရဲအဲ့ဒါလေးတော့ကျွန်တော်ရှိပါလိမ့်မယ်ဟုတ်ကဲ့ပါဆရာကိုင်းထဲမှာတေချာတွားလုပ်လို့ရှင်အဲချက်ချင်းတော့မလုပ်ပင်နဲ့ကျွန်တော်တို့နမူနာကောင်းနေပြနိုင်နေဆိုရင်သူတို့လိုက်လုပ်ပါတယ်ဆရာ result business ဆိုတော့ဟုတ်ကဲ့ပါကျွန်တော်တို့လုပ်နေပါလေဆရာကျေးဇူးတင်ပါတယ်အချိန်လေးတော့ဆရာမယူရတော့ပေါ့ဆရာမအချိန်လေးတော့ယူပါဟုတ်ပါဘာကြောင့်လဲဆိုတော့ခါကြတယ်သူတို့ပြောလိမ့်မယ်အခုဆိုရင်ဆရာမတို့ဟိုကျွန်တော်တို့အသက်လေးနည်းနည်းရလာလို့ပေါ့နော်ကျွန်ငယ်တော့အများဆိုလို့ရှိရင်သူတို့ပြောကြတယ်မင်းတို့ကွာငါတို့ဒီဘယ်လိုခေါ်မလဲစိုက်တာပြောတာမင်းတစ်ထက်မကားတော့မင်းတို့ထက်ဟိုပြသူတို့ကစသဖြင့်သူတို့မှလည်းပြန်ပြီးတော့ဟိုတုံ့ပြန်တာတွေရှိတယ်ပေါ့နော်ဒါကိုကျွန်တော်နားလည်ဖို့လည်းလိုတယ်ပေါ့နော်ကျွန်တော်တို့ကအဓိကဒေသမတေချာတော့ဒေသမတွေဟာသူ့အတွက်အကျိုးရှိရဆိုရင်အင်ပန်းမှလုတ်တယ်ကြကျွန်တော် VNM မှာလုပ်တဲ့ဟာလေးတော့ပြောပြဦးမယ်เนาะ VNM မှာလည်းကျွန်တော်တို့ရှင်နေတူမတူကျွန်တော်မသိဘူး VNM မှာလည်းထိန်းချုပ်မှုအများကြီးရှိတယ် VNM အစောကလူငယ်တဲ့15နှစ်20ကကျွန်တော်လုပ်တဲ့ခါမှာဆိုတော့သူပြင်ကျွန်တော်ဝင်ကြီးကပြောတယ်သူတို့ရှိမှဆိုရင်နိုင်ငံသားကသူတို့လက်သမားတွေတွဲလို့မယ်ဆိုရင်ချင်းချင်းတွဲလို့မရဘူးအဆင်တွေအများကြီးပဲအင်မတန်ခက်တယ်ဆိုတော့ကျွန်တော်ကပြောလိုက်တယ်ဟုတ်ပြီကျွန်တော်ကကျွန်တော်ရုပ်ကလည်းဟိုတရုတ်လိုလို VNM လိုတော့တမျိုးတည်းပဲလို့တရုတ်လိုပြောလို့တော့မရဘူးသူတို့မကြိုက်ဘူးအဲ့တော့ကျွန်တော်ကပြောတယ်အားတော့မင်းတို့ VNM အတူတူပဲမျက်နာဟုတ်လားဆိုတော့တခုပဲငါ့ကိုခွင့်ပေးငါ့ကိုလုပ်တဲ့ခါမှာငါအဲ့လိုတွေဒီဟိုတွေမယူခြင်းဘူးဘယ်လိုခေါ်မလဲ permission တွေ authorization တွေမယူခြင်းဘူးဒါရဲ့ငါတိုက်ရိုက်လုပ်မှာပါတခုပဲရှိတယ်ငါတေချာတော့ငါမင်းတို့နဲ့ politics မပြောဘူးဟိုသူတို့အဲ့ဒါကြောက်တယ်လေဆိုတော့မပြောဘူးဆိုတော့အဲ့ဒါနဲ့ကျွန်တော်စလုပ်တယ် VNM မှာပေါ့နော်လုပ်တဲ့ခါမှာကြတော့ဘာလို့တွေ့ရလဲဆိုတော့ VNM အစိုးရကိုပို့တဲ့central မှာပို့တဲ့ data တွေဒီကျွန်တော်တို့ပြင်နေရပို့တာအမှအကုန်လုံးကအင်တာကြီးပဲဆိုတော့ VNM ဆိုတာဒီတိနာကိုဒီလိုမျိုးတွေ့ကျင်တယ်ဆိုတော့တခါလေသူက project နဲ့တက်နေတာတခါလေအတူတူပဲအတော့ကြည့်လိုက်အောက်မှာနေတခြားစီဖြစ်နေဆိုတော့တွေ့ရတယ်ဆိုတော့သူတို့ပြင်ကျွန်တော်လုပ်တဲ့ plot ပြင်နေတိနာမှာဆိုလို့ရှိရင် VNM ဆိုတာအရင် inventory မှာမကြိုက်တာမကြိုက်တာမှမကြိုက်တာမင်းတို့လုပ်လို့မြေပြတ်တယ်လို့မင်းတို့လုပ်လို့ site ဆာစားကြမရှိတော့ဘူးလို့နော်ဘလို့ငါတို့စပါး site တော့မလဲမင်းတို့လုပ်အဲ့လိုမျိုးပြောပြမယ်လေကျွန်တော်သွားလုပ်တဲ့ဒီ central highland မှာလေသမားတိုင်းကအဲ့ဒါအပင်းဆိုင်တာဆိုတော့လေသမားအကျိုးရှိနေတာလေဆိုတော့သဘောပညာကတော့အဓိကတော့လေသမားဒီသူ့အတွက်တကယ်တော့အကျိုးရှိမယ်ဆိုရင်ဟိုကျွန်တော်အားပေးပြီးမပေးပေးလှုပ်လို့မလှုပ်လို့နော်သူတို့တွေဒီသူတို့ဘက်ကသူတို့ထက်နေတော့လှုပ်တာကိုကျွန်တော်တွေ့ရတယ်အဓိကကကျွန်တော်တို့ဘာလဲဆိုတော့ကျွန်တော်အသိရဟာလေးတွေကိုကျွန်တော်မျှပေးဖို့ရကျွန်တော်က bridge ပေါ့နော်တခြားဟာနဲ့သွားဖို့အဓိကတော့ market ပဲဆိုတော့အဲ့ဒါကိုဆက်ဆက်ပေးဖို့ရဆိုလို့ရှိရင်တော့ကျွန်တော်ထင်တယ်ဟိုตวนเลยล่ะบาเวอะกุเฉยมาတော့ VNN ก็တော့ဟို throw form လဲကျွန်တော်ထင်တယ်ရိုးထက်တော့น่าจอနေမလားမသိဘူးဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့နောက်တစ်ခုကိုကျွန်တော်တွေ့လာတာဟိုဥအောင်ဆိုတာမေးထားတာပေါ့เนาะဗေဒီတာမှာဥစားပြီးလုံးတင်တယ်လဲလို့မေးထားတာပေါ့ဆိုတော့ဟိုကျွန်တော်ပြောကျင်တာကတော့ကျွန်တော် slide ထဲမှာကြည့်မယ်ဆိုရင်ဟိုတွေ့မယ်ထင်တယ်ကျွန်တော်ချင်းပြာစားလိုက်တာဟုတ်ဒီကုံသွားတယ်ဆိုတော့ဒီလုံးမှာဟိုအညာမှာလဲလောက်ရမှာပဲเนาะကျွန်တော်တောင်ကုန်းဒေသမှာလောက်ရမှာပဲဒီဘလို့ခေါ်မလဲကိုင်းဦးထက်မှာလောက်ရမှာပဲလို့ကျွန်တော်အချမ်းမြအပြင်တော်လို့ရတယ်တော်တော်လေးပဲကျွန်တော်ပြောချင်တာကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကအဓိကအရေးကြီးတာတော့တောင်ကုန်းဒေသအရေးကြီးတယ်ဗျာမကျင်းလို့ရမျိုးအရေးကြီးလဲရခိုင်လို့ဟာရခိုင်ဆိုတာတောင်ကုန်းဒေသကိုပြောတာလေရခိုင်ရုံမအောင်ပြောတာပြီးလို့ရှိရင်ကျွန်တော်ရှားရုံမအရေးကြီးလိမ့်မယ်ဘာကြောင့်လဲဆိုတော့သူတို့မှာထိမ်းမှာကျွန်တော်တို့မီဒီယာမှာလာပြီးတော့ဒီเนาะကျွန်တော်တို့ရဲ့မြစ်တွေချောင်းတွေမှာကောတာတွေမကောတာတွေဖြစ်တယ်။ဒါယူရီးယားမှာလည်းအဲ့လားပဲ။ကျွန်တော်ငငယ်ကဘွားမှာဆိုလို့ရှိရင်ကျွန်တော်တို့မြောက်ပိုင်းကိုစားလို့တယ်။လူတော်များကပြောကြတယ်ဘာကြောင့်မြောက်ပိုင်းလုတ်ပါလဲ။ငါတို့လုတ်ပါလား။ယူရီးယားစင်ထရယ်ကိုလုတ်ပါလား။ယူရီးယားတောင်ပိုင်းကိုလုတ်ပါလားဆိုပေမဲ့ယူရီးယားအစိုးရကဒီအနောက်ဘက်ကမြောက်ပိုင်းမှာအရင်ဥတည်ပြီးလုတ်တာအဲ့ကိစ္စတွေကိုเนาะကျွန်တော်တစ်တော်တွေထိနေအခုချိန်ယူရီးယားပြန်ကြည့်တဲ့ခါမှာယူရီးယားတွေမှာတစ်တော်တွေမှာပြည့်နေလားမြောက်ပိုင်းဆိုလို့ရှိရင်ညအနောက်ဘက်သွားတယ်မင်းအောင်ဆောင်သွားမလားချိမိုင်သွားမလားချိနိုင်သွားမလားပြည့်နေတယ်ဆိုတော့အရင်တစ်ခေတ်ကမရှိဘူးသူတို့လည်းကျွန်တော်တို့လိုပဲအတူတူပဲဆိုတော့သဘောပြောချင်တာကတော့ဟိုအချမ်းချင်းပြောလို့ရှိရင်ဒီဘီလုံးလုဆရာကြီးရှိတာပဲလေဒါဘယ်မှာဦးစားပေးလို့မလဲစဉ်းစားတဲ့အခါမှာကျွန်တော်အနေနဲ့ကတော့ကို့ data မှာကို့ရွာလေးမှာကြည့်မယ်ဆိုရင်ကြည့်လို့ရှိရင်ကို့ channel ထဲမှာဆိုတော့အမြင့်ပိုင်းအောင်စားလို့လေနော်ဆိုတော့ဘာသာဘီလုံးကြောမယ်ဆိုလို့ရှိရင်တော့အဓိကတောင်တန်း data ပေါ့ချင်းလို့မယ်ရခိုင်ရုံးမလို့မယ်ရှမ်းကျွန်တော်တို့ရှမ်းရုံးမှာလိုလိမ့်မယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာ။ကျွန်တော်နည်းနည်းပြောလို့ရမလားခင်ဗျ။ဟုတ်တယ်ဟုတ်တယ်။ဟုတ်ကဲ့ဟုတ်ကဲ့
เออจนอุตินัยดาสุตินัยมาจนอดอกเตอร์เตมาวีเนี่ยยินดีบาเรဆိုတော့ကျွန်တော်ဟိုတနေ့ကဒေါက်တာတင်မောင်ရေးရပေါ့နော်အခုဒီ sustainable agriculture အတွက်ဒီ regenerative agriculture ကိုပြောမှာပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ပြောချင်တာမျှဝေချင်တာရှိရင်လဲပါဝင်ပြီးတော့တက်ရောက်ပေးပါဆိုတော့ကျွန်တော်စိတ်ဝင်စားပါတယ်စိုက်ပျိုးရေးကတော့ကျွန်တော်အဖေကသူ့ဘဝမြုံနှံပြီးတော့လုပ်ခဲ့တဲ့ခုနကဒီအလုပ်တစ်ခုပေါ့နော်အဲ့တော့ဖေးစီကအများကြီးကြားခဲ့ရတာပါအဲ့တော့အဖေပြောတဲ့အားကဗမာပြည်ကစိုက်ပျိုးရေးတိုင်းပြည်ไซปิวีโตเต็มมาล่ะเรียนประมาณพี่เนี่ยซีวายอ่ะโตเต็มมั้ยรอบตะคูก็တော့คุณน่ะก็ดีหลูอเมียสุปอเนาะบัวโตเต็มโพอ่ะไซปิวีลงนี่แหละหลูอเมียสุสรเอาตูรบัวตะเกยโตเต็มอ๋องสุดแล้วอภิสกาก็ต้มมาเลยเออตะเกยโตเต็มอ๋องบลูลงไปมะเลยสุดแล้วหาโอ้ฉันก็ตลอดใส่ဝင်ซะบาเลยเอออ่ะอภิเสียคณะๆจ้าแกอ่ะบาเลยเอออะคุณฉันนี่ล่ะญี่ปุ่นมานี่ล่ะบาญี่ปุ่นมานี่พี่รอฉันอะคุณไซปิวีโหบาปาวินพี่รอปอเนาะญี่ปุ่นนี้เนี่ยปัดแต่နိုင်เนี่ยเฉยนี่ยောက်ลาบาเลยကျွန်တော်အရင်ကတော့တိုကျိုမှာအကြာကြီး20ကျော်နေခဲ့တာပါအဲဒီတော့စိုက်ပျိုးရေးနဲ့ပတ်သက်ပြီးတော့ဘာမှတိတ်ပြီးတော့မပတ်သက်နိုင်ပါဘူးအခုကျတော့ကျွန်တော်ဂျပန်နိုင်ငံတောင်ပိုင်းရှီကိုကူကျွန်းပေါ့နော်ရှီကိုကူကျွန်းဆိုတော့ဂျပန်ကျွန်းကြီး၄ကျွန်းအနက်ကဒီအသေးဆုံးကျွန်းပေါ့လေအဲ့ဒါအဲ့၄ကျွန်းအနက်ကအသေးဆုံးကျွန်းမှာကျွန်တော်သွားပြီးတော့အခုလုပ်နေတာကတော့ဂျပန်ရဲ့အခုဒီ human resource လိုအပ်ချက်တွေအများကြီးရှိပါတယ်အဲ့တော့ဂန္ဓာမျိုးစုံမှာပါပဲအဲ့တော့မြန်မာပြည်ကနေပြီးတော့အခုဒီလူငယ်လေးပေါ့လေအထူးသဖြင့် trainee stay ရောနောက်တစ်ခုကတော့ join ချင်လို့သားအနေနဲ့ရောခေါ်ပါတယ်အဲ့ဒါသူတို့ကျွန်တော်စကက်ပြန်တယ်အဲ့ဒါပြီးတော့သူတို့ ਨੇ ဒီအလုပ်တွေ company တွေဈာမှာဖြစ်တဲ့ပြဿနာတွေဖြေရှင်းနေပေါ့လေအဲ့ဒါပြီးတော့ trainee stay ကိုစောက်ရှောက်တယ်ပေါ့နော်အဲ့တော့နေရောက်နေတော့ကားလျော်ဆိုတော့ပဲကျွန်တော်စိုက်ပျိုးရေးလုပ်ချင်တာအခုကျွန်တော်နေတဲ့နေရာမှာအခုစိုက်ပျိုးရေးနဲ့ပတ်သက်ပြီးလုပ်နေတဲ့လူတွေနဲ့ပေါ့နော်အဆက်အသွယ်အများကြီးရပြီးတော့အခုစိုက်ပျိုးရေးမှာပါကျွန်တော်ပါဝင်ပြီးတော့ဆောင်ရွက်နေပါတယ်အဲ့တော့အဲ့ဒီကနေပြီးတော့အခုဒီ sustainable agriculture ပေါ့နော်ကျွန်တော်တော်တော်စိတ်ဝင်စားပါတယ်အခု regenerative agriculture ဆိုတဲ့စကားလုံးကတော့ဒါစကားလုံးနေမျိုးမျိုးတုံးနေပေါ့နော်အဲ့ဒါပြီးတော့ဆရာဦးသိန်းစုလုပ်နေတာတို့ဆရာဦးတင်ညွန့်လုပ်နေတာတို့အဲ့မျိုးတွေလည်းကျွန်တော်ကြည့်ပါတယ်အဲ့ဒါပြီးတော့မမိုးမိုးတို့လုပ်နေတဲ့အမျိုးတွေရောပေါ့နော်အဲ့တော့ကြည့်တော့အခုဒီ regenerative agriculture မှာဟိုဂျပန်နေနဲ့တော်တော်ကွာတယ်ဆိုပေမဲ့ share လုပ်လို့ရတဲ့ဟာပေါ့နော်အခုကျွန်တော်ဂျပန်လယ်သမားတွေနဲ့ရောကူပါတွေလုပ်လဲဆိုရင်စပါးဆိုင်တဲ့လယ်သမားနဲ့လည်းတော်တော်ရင်းနှီးတယ်သူနဲ့လည်းအတူဆောင်ရွက်တယ်အဲ့ဒါပြီးတော့ဟင်းသီးရွက်ဆိုင်တဲ့လယ်သမားတွေနဲ့လည်းရင်းနှီးတယ်အဲ့ဒါပြီးတော့လိန်မော်ချန်နေကျွန်တော်ရှိတဲ့နေရာကဂျပန်နိုင်ငံလိန်မော်ကြီးအကောင်းဆုံးနဲ့အများဆုံးထွက်တဲ့နေရာပါအဲ့တော့လိန်မော်ချန်နေမှာတော့အခုမြန်မာလူငယ်တွေနဲ့အတူလိန်မော်ကြီးခုမဲ့လူမရှိဘူးအဲ့လိုဖြစ်နေတဲ့အတွက်လိမ္မာဒီခုရတွေကိုလည်းပါဝင်ဆောင်ရွက်ပေးနေတယ်ပေါ့နော်စိုက်ပျိုးရေးနဲ့ပတ်သက်ပြီးတော့အများကြီးအဲ့လိုမျိုးပတ်သက်မှုတွေဖြစ်လာတာပေါ့နော်အဲ့တော့အဲ့ဒီကနေပြီးတော့အခုကျွန်တော်ပါလုပ်နေလဲဆိုတော့ဂျပန်နိုင်ငံရဲ့စိုက်ပျိုးရေးကသူတို့က sustainable agriculture ဖြစ်ဖို့အတွက်ကသူတို့အတွက်လုံဆုံးက human resource ဖြစ်သွားပြီအဲ့တော့ဂျပန်နိုင်ငံရဲ့အခုစိုက်ပျိုးရေးလုပ်တဲ့လူတွေရဲ့ average ခုနကအသက်ကိုပြောပါဆိုလို့ရှိရင်အဲ့ဒါအခု68နှစ်ဖြစ်သွားပြီပေါ့နော်68နှစ်ဆိုတော့သူတို့ကတော်တော်လေးဒီကိစ္စကိုတုံ့လှုပ်တဲ့ sustainable အတွက်နောက်ထပ်9နှစ်ဆိုရင်83ဖြစ်တော့မှာလူငယ်တွေကအဲ့ဒီစိုက်ပျိုးရေးလုပ်တဲ့လူကအရန်ရာခိုင်နှုန်းနည်းတယ်အဲ့ဒါပြီးတော့နောက်ထပ်10နှစ်ဆိုရင်ဒါ88နှစ်ဆိုတော်တော်မလုံနိုင်တော့အဲ့ဒီအတွက် human resource ကသူတို့အတွက်အရေးကြီးဆုံးဆိုတော့ကျွန်တော်ကအဲ့ဒါကိုတတ်နိုင်သမျှမြန်မာတွေနဲ့ပေါ့နော်အထူးသဖြင့်မြန်မာပြည်ကစိုက်ပျိုးရေးတကယ်လုပ်ချင်တဲ့လူတွေနဲ့အခုကျွန်တော်ဟိုပံ့ပိုးပေးဖို့ပေါ့နော် support လုပ်ပေးဖို့ဆိုတော့ကျွန်တော်လုပ်နေပါတယ်အဲ့ဒီအတွက်ကျွန်တော်မကြခင်ထိုင်းသွားပါမယ်အဲ့ဒါပြီးတော့ဒေါက်တာတင်မောင်ရင်းနဲ့လည်းထိုင်းသွားပြီးနောက်တစ်ပတ်ထဲမှာဆိုရင်တွေ့ပါမယ်အဲ့တော့အခုဒီမှာကျွန်တော် share နိုင်တာကဘာလဲဆိုတော့ခုကြီးလိုက်တော့ပေါ့နော်ဟိုဗမာပြည်နဲ့ကွာတဲ့အချက်ကဒီလက်တွေ့ကျင်သုံးတာတိတ်ခက်ခဲ့တာမဟုတ်ဘူးဂျပန်နေအခုဒီသူတို့ရဲ့ site ခင်းထဲမှာဘုတ်ကရှိပေါ့ထွက်လာတဲ့ဟင်းသီးရွက်ကနေပြီးတော့ဟလာအရွက်တွေပယ်တဲ့ဟာတွေပေါ့နော်အဲ့ဓာတွေကိုကျွန်တော်တို့အခုကျွန်တော်အိမ်သားမှာရောပေါ့နော်အဲဘုတ်ကရှိကိုသူတို့ကတော်တော်လောက်ကြတယ်ဓာတွေကိုပြန်ပြီးတော့အခုသဘာဝမျိုးစားဖြစ်အောင်ပေါ့နော်အဲ့ဓာကဗမာပြည်မှာတော်တော်နဲတယ်နော် awareness ကနဲနေရဆိုတော့တွေ့ရတယ်ရှမ်းပြည်သွားတော့ကလည်းအဲ့လိုပဲဟလာအတူတူပြောမယ်ဆိုလို့ရှိရင်မုံလာကင်းနေတို့ကော်ပီတုတ်ကင်းနေတို့ပေါ့နော်အဲ့လိုမျိုးတွေမှာဆိုရင်ဒါအရွက်တွေပယ်တာတွေအများကြီးပဲအဲ့ဓာကိုဂျပန်နေကကြတော့တေချာအခုဒီဓာတ်မြေဟိုမြေဩဇာဖြစ်အောင်ဓာတ်မြေဩဇာကိုတိတ်မတော့ရပဲနဲ့မြေဩဇာဖြစ်အောင်ဆိုတော့သူက awareness ကအကုန်ရှိပြီသားအဲ့တော့အခင်းတိုင်းလုံလုံမှာအဲ့ဒီပုတ်ကရှိလောက်တာကိုတွေ့ရတယ်နောက်တစ်ခုကအနတ်ဆိုးတွေနည်းနည်းထွက်တယ်ထွက်တဲ့ဟာကိုလည်းသူတို့ကဖြည့်ရှင်းနိုင်အောင်သူတို့လုပ်တယ်ထို့နေရာတွေဆိုနည်းနည်းနမ်းပါတယ်စိုက်ပျိုးရေးလုပ်တဲ့နေရာတွေမှာပေါ့နော်အဲ့တော့အဲ့ဒါဘာပြောချင်လဲဆိုတော့အခုဒီ regenerative agriculture မှာအခုလိုပဲထွက်လာတဲ့ပေါ့နော်စိုက်ပျိုးရေးထွက်လာတဲ့ဟာတွေကိုပမာပြမီးရှို့တာတို့ပေါ့နော်တေချာမလောက်တာတို့အဲ့ဒါလွယ်လွယ်လေးပဲအဲ့ဒါကဂျပန်နေလို့ပေါ့နော်လုပ်လို့ရ
าวมาแล้วลูอ้าวอ้ายต้องมาเลยอะไรเล่าเดนี่อามาบ่เนาะเออสัตว์ดิต้องน่ะแล้วแม่เนี่ยดาวิเมตรุอนี่เนี่ยลูอ้าต้องเนาะไอ้เคสอ่ะโหบุกาชิโลหาမျိုးကိုဘာမှမလုံနိုင်အောင်ဆိုတော့ကျွန်တော်မြင်တယ်နောက်တစ်ခုကဘာတစ်ချက်တွေ့ရလဲဆိုတော့ဘမပြည်မှာအခုစပားဆိုင်ရင်နှစ်သီးစားတော့သုံးသီးစားတော့အလွန်ပြောတယ်အဲ့ဒါဂျပန်မှာမခက်စားပါဘူးเนาะဂျပန်မှာအေးတဲ့နေရာဆိုရင်တတိစားပါပဲဒါပေမဲ့အဲ့ဒီတတိစားကိုအများကြီးထွက်အောင်သူတို့စိတ်ဝင်စားပါတယ်အဲ့လိုစိုက်ပါတယ်အဲ့တော့ဗမာပြည်မှာသူနှစ်သီးစားတွေသုံးသီးစားတွေပြောတာကျွန်တော်ဂျပန်တွေကိုမေးကြည့်တော့အဲ့မင်းတို့ဗမာပြည်ကတော့အခုရာသီဥတုရာစိုက်လို့ရတဲ့နေရာတွေအများကြီးရှိမယ်ပေါ့နော်ငါတို့စီမှာတော့အေးတော့အထူးသဖြင့်မြောက်ပိုင်းနှင်းကြတဲ့နေရာဆိုရင်တတိပဲစိုက်လို့ရပါတယ်အဲ့တော့တခြားနှင်းမကြတဲ့နေရာမှာလည်းသူတို့တတိကိုပဲစိတ်ဝင်စားပါတယ်အဲ့ဒီဇမားတစ်ခါစိုက်ပြီးလို့ရှိရင်နောက်ထပ်ကဟင်းသီးရဲစိုက်မလားပေါ့စိုက်လို့ရတဲ့နေရာတွေဇမားပြန်စိုက်ဖို့သူတို့မစဉ်းစားပါဘူးအဲ့တော့ကျွန်တော်ဗာပြောချင်တယ်ဆိုတော့ဗမာပြည်မှာဒီနှစ်သီးစားစိုက်တယ်ဆိုတဲ့ကိစ္စမြေဘလောက်ပြင်နိုင်လို့လဲဂျပန်နိုင်ငံလိုနေရာမှာတောင်မှသူတို့မြေပြင်နိုင်မှုအတွက်အချိန်ယူပါတယ်အဲ့တော့ဗာပြောချင်တာလဲဆိုတော့တသီးကိုကောင်းကောင်းအထွက်နှုံးသေးချထွက်အောင်စိုက်ရင်အခုလိုထွက်နှုံးမကောင်းတဲ့နှစ်သီးစိုက်တာတဲ့စိုက်ရင်ကုန်ကျစရိတ်လည်းအများကြီးတက်တာသွားမယ်ပေါ့နော်အဲ့ဒါကျွန်တော်မြင်ပါတယ်အဲ့တော့ဗမာပြည်မှာအရင်ခုနကမဆာလတ်လက်ထက်ကအဟောင်းနီးတွေအဲ့ဒါပြီးတော့စစ်အစိုးရလက်ထက်မှာရောက်တဲ့အဟောင်းနီးတွေပေါ့နော်အဲ့တော့အဲ့ဒီအဟောင်းနီးတွေကိုတော့ဆက်မသုံးတော့ဘဲနဲ့အခုတိုင်းပြည်အစ်တတီစောက်တဲ့အခါမှာတကယ်ကိုပဲ sustainable agriculture ဖြစ်မဲ့နည်းလမ်းတွေအကုန်လုံးပေါ့နော်ဒါကတော့ regenerative agriculture အပါအဝင်အဲ့ဒါမျိုးလုပ်ဖို့စဉ်းစားနေကြပါတယ်အခုအိန္ဒိယတိုင်းပြည်တွေမှာလုပ်နေတာလည်းရှိတယ်နောက်တစ်ခုကတော့အခုဂျပန်လိုပေါ့လေနောက်တစ်ခုကတခြားတိုးတက်တဲ့တိုင်းပြည်တွေပေါ့ထိုင်ဝမ်ကိုလည်းကြည့်နေတယ်လို့ထင်တယ်အဲ့တော့အဲ့ဒီတိုးတက်တဲ့ကိုရီးယားကိုလည်းကြည့်နေတယ်လို့ထင်ပါတယ်အဲ့တော့တိုးတက်တဲ့တိုင်းပြည်တွေရဲ့ကောင်းတဲ့နည်းလမ်းတွေကိုကျွန်တော်တို့တတ်နိုင်တဲ့နေရာယူမယ်ပေါ့နော်အဲ့ပြီးတော့ကျွန်တော်အခုလုပ်နေတာကဗမာပြည်ပြောင်းခဲ့ရင်ဗမာပြည် agriculture အတွက်ပေါ့နော်ဂျပန်က cooperation ရဖို့ကျွန်တော်အများကြီးစူးစမ်းနေပါတယ်အဲ့အဲ့ဒီအချိန်မှာတော့အခုဗမာပြည်ကပေါ့နော်အခုစိုက်ပျိုးရေးနဲ့ပတ်သက်တဲ့ community ပေါ့နော်ဒါနေပြီးအများကြီးပူးပေါင်းဆောင်ရွက်မှုရလိမ့်မယ်လို့လည်းမျှော်လင့်ပါတယ်အဲ့ဒါပြီးတော့အခုဗမာပြည်မှာစိုက်ပြီးဂျပန်နိုင်ငံကိုပြန်ရောင်းလို့ရမယ့်သီးနှံမျိုးတွေပေါ့နော်အဲ့ဒါတွေလည်းအများကြီးရှိပါတယ်တကယ်ကအခုကတော့တည်တဲ့အတိုင်းပဲထိုင်းတို့ဖိလစ်ပိုင်တို့ပေါ့နော်အဲ့ဒါအင်ဒိုနီးရှားတို့အခုကမလေးရှားပါမယ်ပေါ့အဲ့လိုတိုင်းပြည်ရဲ့စိုက်ရောင်းနေတော့ကိုတိုင်းပြည်ကရရဲ့တန်းနဲ့အခုကမရောင်းနိုင်ဘူးပေါ့နော်အဲ့လိုဈေးကွက်ရအောင်လဲလုပ်ဖို့ဆိုတာတွေအများကြီးကျွန်တော်စဉ်းစားနေတာတွေရှိပါတယ်အဲ့တော့အဲ့ဒီဟာမှာအခု sustainable agriculture ဖြစ်ဖို့အတွက်ပေါ့နော်ဗမာပြည်မှာကျွန်တော်တို့အခုဒီယူသိမ်းယူလိုက်တာတွေလဲကျွန်တော်မျှနိုင်တာမျှပေးစီနေနောက်တစ်ခုကတော့ဒေါက်တာတင်မောင်ဟေးလို့ပညာရှင်နေနဲ့အခုလိုပူးပေါင်းဆောင်ရွက်တာလဲကျွန်တော်ဝမ်းသာတယ်နောက်တစ်ချက်ကတော့ဒီလိုအမပူပြီးတော့လူတွေပူးပေါင်းပါဝင်လာစေခြင်းနဲ့ဒီနေ့တက်တဲ့လူအရေးအတွက်ကိုကြည့်ရင်စိုးရောမစိုးဘူးဒါပေမဲ့အားရစရာမကောင်းသေးဘူးအဲ့ဒီလိုစိတ်ဝင်စားမှုပေါ့နော်ပြောချင်တာကစိတ်ဝင်စားမှုကိုဒီလိုပွဲမျိုးကိုနောက်ထပ်ပေါ့နော်ဟဲ့လားအချိန်ချင်းပေါ့အချိန်ချင်းလှုပ်ပေးမှသာလေခုခေတ်ကတော့ဒီလိုအင်တာနက်ခေတ်ဖြစ်သွားပြီအဲ့တော့လေသမားတွေမှာလည်းဒီ mobile phone ရှိတယ်အဲ့ဒါပြီးတော့ internet ကတော့ဗမာပြည်မှာအခုအချိန်မှာတော့ဈေးကြီးသေးတယ်နောက်ပိုင်းဆိုရင်တော့ဈေးအများကြီးချိုလာမယ်အဲ့တော့အဲ့လိုမျိုးဖြစ်လာရင်ဒီလို Zoom ကနေပြီးတော့ knowledge sharing လုပ်တဲ့ program မျိုးပေါ့နော်တခြားစဉ်းစားပြီးတော့အဲ့ဒါကို video လေးတွေကျွန်တော်ကရိုက်ချင်တယ်အဲ့တော့အခုဂျပန်မှာအခုလုံးတဲ့ဟာလေးတွေကျွန်တော်ဗီဒီယိုလေးတွေရိုက်ထားတာတွေရှိပါတယ်။အနောက်ပိုင်းလည်းကျွန်တော်ဗီဒီယိုလေးတွေစိတ်ဝင်စားစရာကောင်းပြီးဗမာပြည်အတွက်အသုံးချမယ့်ဟာမျိုးလေးတွေကျွန်တော်ဗီဒီယိုရိုက်ထားပါမယ်။အဲ့တော့အဲ့လိုမျိုးလေးတွေနဲ့ share ပေးရင် internet ပေါ်မှာတင်ပေးရင်လူတိုင်းကြည့်လို့ရမယ်ပေါ့နော်။အဲ့တော့ဒါ sharing လုပ်တဲ့နည်းပေါ့နော်။ကျွန်တော် media မှာအကြ ాయి အလုပ်လုပ်ခဲ့တော့အဲ့လိုမျိုးကျွန်တော်ဖြစ်ချင်ပါတယ်။အဲ့တော့အားလုံးပဲစိတ်ဝင်စားစရာကောင်းတဲ့နည်းလမ်းကိုဒီလိုမျိုးပေါ့နော်။ဒီ PowerPoint အနေနဲ့ပြတဲ့ဟာလည်းကောင်းပါတယ်။နောက်တစ်ခုကတော့လယ်သမားတွေ local farmers တွေနားလည်တဲ့ပုံစံနဲ့ဖြစ်အောင်တင်ပြနိုင်စေချင်ပါတယ်။အဲ့တော့ local farmers တွေအချိန်မရွေးကြည့်လို့ရအောင်လည်းတင်ထားနိုင်စေချင်ပါတယ်။အဲ့ဒါတွေကိုလှုပ်ဆောင်နိုင်လို့ရှိရင်တော့ပို့ပြီးတော့ local farmers တွေစီပေါ့နော်ခုနကကျွန်တော်မေးတယ်မေးခွန်းအဲ့ဒါပါဟိုရောက်သွားမယ်လို့ကျွန်တော်မျှော်လင့်နေ။အဲ့တော့အဲ့ဒါအမြန်ဆုံးရောက်နိုင်တဲ့နီလန်းပေါ့အခုလက်ရှိအခြေအနေနဲ့အမြန်ဆုံးရောက်နိုင်တဲ့လီလန်းတွေလည်းအရေးကြီးတယ်။တိုင်းပြည်ကပြောင်းလာတဲ့အခါမှာလည်းပို့ပြီးတော့ကောင်းတဲ့နီလန်းအနေနဲ့လှုပ်ဆောင်နိုင်မှုဆိုတာအရေးကြီးတယ်လို့ကျွန်တော်ထင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။အခုကအချိန်အားလည်းလင့်နေပြီဆိုတော့ဟုတ်ကဲ့ဗျာ။လူလေးတွေရှိတယ်ထင်တယ်။ဟုတ်ကဲ့ပါ။ကျေးဇူးအများကြီးတင်ပါတယ်။သူတို့ရဲ့ဦးစားပေးပြီးဖြည့်ပေးစေချင်ပါတယ်ကျွန်တော်ကစိုက်ပျိုးရေးပညာရှင်မဟုတ်တော့ဘောနော်စိုက်ပျိုးရေးနဲ့ပတ်သက်တဲ့ဟာကိုတတ်နိုင်တဲ့လောက်ပဲကျွန်တော်ဘက်ကဟိုပြောနိုင်တာပါအဲ့တော့အခုသင်စိတ်ဝင်စားတဲ့စိုက်ပျိုးရေးပညာနဲ့ပတ်သက်တာတွေပို့ပြီးတော့ဖြည့်ချပေးစေချင်ပါတယ်ဗျကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်အခုဆိုရင်ကျမတို့ရဲ့ဒီ live trend ထားတဲ့
နော်ဟိုဆွေးနွေးပွဲလေးကလည်းအချိန်ကလင်းသွားပြီဖြစ်တဲ့အတွက်ကြောင့်မို့လို့ဒီနေ့ပွဲမှာအားရပါရဆွေးနွေးပေးကြတဲ့များအားလုံးကိုရောဆရာဒေါက်တာတမောင်အေးကိုကျွန်တော်တို့ Sustainable Agriculture Center အဖွဲ့အစည်းအနေပြီးတော့မှကျေးဇူးများတင်ပါတယ်လို့ပြောကြချင်ပါတယ်ရှင်။တချို့မိကုန်းလေးတွေမဖြေလိုက်နိုင်တာလေးတွေအတွက်လည်းပဲဒီ page ကနေပြီးတော့မှပြန်လည်းဖြေချပေးပါမယ်ဆိုတဲ့အကြောင်းပြောကြရင်းနဲ့ဒီကုန်းချုပ်ပါတယ်ရှင်။ဆရာကျေးဇူးများတင်ပါတယ်ဆရာရှင်။ဆရာမတော်မမဟုတ်ကဲ့ပါဆရာဆရာရဲ့အတွေ့အကြုံအများကြီးကိုစိတ်ဝင်စားဆရာအာပြောကြပေးခဲ့တယ် share လုပ်ခဲ့တဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ဆရာအဲနောက်လည်းပဲကျမတို့ SAC မှာတင်တော်တဲ့ခေါင်းစဉ်လေးတွေနဲ့ဆရာလိုအတွေ့အကြုံရှိတဲ့အဲဤပညာတွေဆရာရဲ့အတွေ့အကြုံတွေကိုပြန်ပြီးတော့ဝေမျှပေးပါလို့ကြည့်ပြောရင်လည်းညီကုန်းချုပ်ပါတယ်ဆရာကျေးဇူးပါရှင်ကျေးဇူးတင်ပါတယ်ဟိုဆရာမတွေအကုန်လုံးတမိုက်စောစောလှမ်းတွေ့လိုက်တာလေဟိုမှာ hydroponic ပါလာတော့အဲ့ဒါလေးကိုတော့ကျွန်တော်မစင်းကလေးမှာကျွန်တော်ဖြည့်သွားပေးပါမယ်ဟုတ်ကဲ့ပါ hydroponic က land use မှာ reduce ဖြစ်မလားတေချာတာတော့တေချာတယ်ဒီကောင်ကညီမပါတဲ့စနစ်ဆိုတော့လေဒီကောင်ကဘယ်လိုခေါ်မလဲဒီညီမလိုပဲစိုက်လို့ရတဲ့စနစ်ပေါ့ဒါပေမဲ့နိုင်ငံမှာတော့ဒီကောင် hydroponic ကိုတနည်းကျကျသုံးနေကြပါပြီအဓိကကျွန်တော်တို့ဒီတူတူပြင်ကျွန်တော်တို့ဆက်လက်ဆိုင်တဲ့နေရာတွေမှာခင်းသီးမြှိုက်ဆိုင်တဲ့နေရာတွေမှာကျွန်တော်တို့ဒီအနောက်နိုင်ငံတွေမဟုတ်ကျွန်တော်တို့ဒီအဓိကကျွန်တော်တို့ဗီယက်နမ်ထိုင်းနောက်တော့ကျွန်တော်တို့ဒီစင်ကာပူမှာလည်းဒါကိုကျွန်တော်အကြီးကျယ်ဆိုင်နေပါတယ်ဒါပေမဲ့နားလည်ဖို့လိုတာတခုကတော့သူ့ကျွန်တော်တို့ဘလို့ကျွန်တော်တို့လောက်ကြမလဲလုံနီးလေးတွေနဲ့သူ့မှာတုံးတဲ့ဒီကျွန်တော်တို့ကြိုက်တော်ရှိမကြိုက်တော်ရှိသူ့မှာတုံးလာတဲ့ဒီ nutrient chemical တွေကိုကျွန်တော်ဘယ်လိုတုံးရမလဲဆိုတော့နားလည်ဖို့လိုပါတယ်เนาะအဲ့ဒါလေးနဲ့ပဲကျွန်တော်အဆုံးသတ်ပါရစေဆိုတော့ဆရာဆရာမများနဲ့ညီကိုမမက်ခွန်လို့ကျေးဇူးအများကြီးတင်ပါတယ်အခုလို sustainable agriculture လုပ်ပြီးတဲ့အတွက်ကြောင့်မို့လို့လေကျွန်တော်အနေနဲ့တက်နိုင်တဲ့ဘက်ကဆိုလို့ရှိရင်နောက်ပိုင်းလဲကုညီပေးဖို့တဲ့အများကြီးကျွန်တော်ဟုတ်ဝင်လာတယ်ကျွန်တော်ကြိုဆိုနေပါတယ်เนาะဆိုတော့ကျေးဇူးအများကြီးတင်ပါတယ်အကုန်လုံးပါပဲကျေးဇူးတင်ပါတယ်သူမြေဆရာဦးအောင်ကျော်မြေလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာဦးကျော်ဦးအောင်ကျော်မြေကစားပါနဲ့ပတ်သက်ပြီးတော့လည်းတစ်ခါလောက်ပြောပြပါဆရာအဲ့ရပါတယ်အဲ့ဒီကတော့ကျွန်တော်နည်းနည်းနားလေတယ်နည်းနည်းနားလေတော့ကျွန်တော်ပြောပြလို့ရပါတယ်เนาะဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဒီလောက်ရှိလည်းပြောပါเนาะဟုတ်ကဲ့ပါဆရာတနေ့ဘက်ကကျွန်တော်အကူအညီပေးဖို့အစီအစဉ်မှာပဲနော်မမေးလိုက်ရတဲ့မိကုံးလေးတွေဆရာရှိပို့ပေးပါမယ်ဆရာကျေးဇူးပါဟုတ်ကဲ့ရပါတယ်ကျွန်တော်ဖြည့်ပေးပါမယ်တနေ့တော့ကျွန်တော်ဟုတ်ကဲ့တော့ဘာလို့ဆိုကျွန်တော်တို့ပြောမယ့်ဟာတွေအရှိဖြစ်နေတော့လေအခုလိုအချိန်လေးတနေ့ကိုဒီမှာပြောရတော့ဘယ်လိုခေါ်မလဲနောက်ကကြတော့ဟိုမေးတဲ့မိကုံးနေတွေဒါလည်းလူတွေကလည်းဟိုမသိကျင်တာတွေညာပြောကျင်တာတွေညာနေတော့လေနော်မလုဆရာတော့တေချာတော့လုဆရာတွေအများကြီးပါပဲဟုတ်ကဲ့ကျေးဇူးပါဆရာโอเคเจตุบาเวကျွန်တော်ချလိုက်ပါတော့မယ်เนาะဟုတ်ကဲ့ပါရှင်